အားလုံးပဲမင်္ဂလာပါခင်ဗျာ Audiobook by Online Channel ကနေကြိုဆိုပါရစေမင်္ဂလာပါဒီကနေ့မှာတော့ဆရာကြီးတို့ရေးသားတဲ့စာဆိုတဲ့ဟာတာဝတ္ထုလေးတစ်ပုဒ်ကိုဖတ်ပြမှာဖြစ်ပါရခင်ဗျာမဖြစ်လို့သာလုံရအတုံးတဲမလာပြီဘူးဖိုးပေါ်ညှော်နှံ့တဲ့မှမတတ်တာဟင်းဖြစ်ရတယ်ယောက်ျားမဆုံးအဲ့ဒီကြပြလေးကကျုပ်တို့အနောက်တပင်လှရွာရဲ့စာဆိုရှင်ဦးချက်ဖောင်းလက်တန်းရေးခဲ့တာပါအတန်သွာတာလူရွလို့လည်းအလွန်ကောင်းအတိပယ်ကလည်းအလွန်ပြည့်စုံလှပါတယ်ပြောရအောင်မင်းဗျာဦးချက်ဖောင်းအကြောင်းသူကစာဆိုကဝိတိတ်ဖြစ်ချင်တာဒါကြောင့်စာဆိုရင်လည်းအကုန်လုံးနီနီကြည်ကြည်ညင်းညက်ဖတ်ထားတာပါဠိပတ်တာနဲ့ပြောမလားဂန္ဝင်စာပေပဲလှဲ့အောင်မလားဒါမှမဟုတ်ခေပေါ်စာပေနဲ့ပဲညင်းအောင်မလားသူကုံတည်တယ်ဦးချက်ဖောင်းကုံတည်တယ်ဒါတော့သူကပြောသေးတယ်လူရံကုန်ရှင်မျိုးတော်ရောက်တော့ကပါဠိတရာတကြိုးတွေအကုန်ပြန်ထုတ်တာနဲ့ကျုံတို့ပါဠိစာတော်ဝင်ပြင်ခဲ့တည်တဲ့ကြွားကလူတွေကတော့မြို့နဲ့ဆက်သွယ်မရှိတော့မသိပါဒါပေမယ့်သူပြောတာကိုတော့ယုံကြတယ်နောက်ပြီးသူကစာဆိုဖြစ်ချင်တာဆိုတော့စာတို့ဗေစာလေးတွေရေးပြီးရံကုန်မှာရှိတဲ့မဂ္ဂဇင်းကြံနေတိုက်တွေကိုလူကြုံနိုင်ပို့ပေးတတ်ကြဗျအဲဒါပေမဲ့သူစာတွေကိုမဂ္ဂဇင်းကြံနေတိုက်တွေမှာတခါမှဖော်ပြမခံရဘူးဒါတော့ဘာကြောင့်ရမသိဘူးသူစာမကောင်းလို့လားဆိုတော့မဟုတ်ဘူးဗျစာကတိတ်ကောင်းတာကျုပ်တို့တော်တော်များဖတ်ဘူးလေအရေးသားလေးခန့်ခန့်နဲ့ဖတ်ရတာတိတ်စီးရဆရာကြီးရွှေဦးတော်လို့လိုမျိုးပေါ့ပြောရအောင်မယ်သူကဆရာကြီးရွှေဦးတော်ကိုတိတ်လေးစားတာဆရာကြီးရွှေဦးတော်ကခုရှိရင်ဆရာကြီးရွှေဦးတော်ရှိတဲ့နေရာကိုသွားပြီးလက်စုံကိုဥတိုက်ကြော့ချင်တာတဲ့အဲဒီလောက်ထိလေးစားတာစာပေရေးသားကလည်းကောင်းနေမီကလည်းလှတဲ့ကျုပ်တို့ရွာကဆရာကြီးဖောင်းရဲ့စာတွေမဂ္ဂဇင်းဂျာနယ်တွေလည်းအခုချိန်ထိမပါသေးတာကျုပ်တို့တည်ပြီးစိတ်မကောင်းမြို့ပေါ်ကအဒီတာမင်းများကလည်းအရေးသားကောင်းရင်ကလောင်တဲ့ကလောင်ဟောင်းခွဲမနေနဲ့လေဘူးဖြည်းဖြည်းလေးတော့ထပ်ပြီးတင်တာပေါ့ဒါမှနမင်ကြီးလာရင်ဒါတို့တိုက်ကတင်တဲ့ဇာရေးဆရာဘာညာဆိုပြီးဂုံလို့ရတယ်အခုများဆရာသမားတို့လက်ထံမှာဆရာကြီးဖောင်းနေတဲ့ဇာတ်ပုဒ်တွေ့ရင်ထပ်ပြီးလိုက်ပါလားကျုပ်တို့အနောက်တစ်ပင်လှရွာမှာဒီလိုစာဆိုကဝိပညာရှိတွေရှိတယ်လို့ကြွားချင်လို့တကယ်နောက်ပြီးဦးချက်ဖောင်းကပကြီးရေးလဲကောင်းမြတ်ရွာကတတိရေမကူရတော့မိတတိပြုလို့ဆိုတဲ့စာရီအလုံးသူလည်းဟာကြီးပဲနောက်ပြီးသူကစိတ်ပိုင်ပါတယ်လို့ပုံလေးပါလေးအဖို့ဆွဲပြီးတပြတ်နောက်ပြီးသူကပြောတယ်ရံကုန်မြို့ကိုရောက်တော့ကမဂ္ဂဇင်းမှာတေးဥဖော်ပုံလားအယုတ်ဖော်ပုံလားဘာလဲတော့မသိဘူးဝေးရခဲ့သေးတယ်အခုဘာလို့မရေးလဲဆိုတော့သူကရှင်းပြတယ်ဗျမဂ္ဂဇင်းအက်ဒီတာကငါ့ကိုပန်းညံထဲမှာမိမတယောက်ကလေးနှုတ်တိုက်နေတဲ့ပုံကိုရေးခိုင်းတယ်ကွာအင်းအဲ့ဒါနဲ့အဲ့ဒါနဲ့ငါလဲရေးတာပေါ့ပန်းညံထဲမှာဆိုတော့ပန်းတွေကိုရောင်စုံလှလှပပဖြစ်အောင်ရေးတယ်စိန်ချဲပန်းစုအနီရောင်နေကြပန်းစုအဝါရောင်ငါရေးတာများစိုးနေတာပဲပန်းတွေကလည်းစုံတော့မိမိနေနဲ့ကွာအဲအဲ့ဒီအလယ်မှာမှကလီနိုတိုက်နေတဲ့အမျိုးသမီးပုံမူငါမိမမိအေမဆုံးခင်ကပုံမူရေးထားတာမိအေပုံကလည်းတည်တယ်မဟုတ်လားမျိုးလုံးတွေကဂိနာအပြင်းနဲ့ပေါ့ကွာပန်းတွေကိုမကြည့်ပဲကလေးကိုကြည့်နေတာသူပြောပြရုံနဲ့မျိုးလုံးနဲ့အယုတ်တွေကွက်ကွက်ကွင်ကွင်ညီလာတာဟုတ်တယ်အရန်ကိုလွန်မောပွက်ကောင်းတဲ့ညီဝင်မျိုးအဲဒီတာမျိုးများကလည်းမာနမထားပဲပုံကောင်းရင်မဂ္ဂဇင်းနဲ့ထက်ပေးလိုက်လေကျုပ်တို့ကကြွားချင်လို့ပါဆိုကြွားချင်တာကလည်းတခြားမဟုတ်ပါဘူးအရှိတပင်လှရွာကကောင်းနေဘူးပါပြောရအောင်မယ်အရှိတပင်လှဆိုလို့ကျုပ်တို့စီမှာအရှိတပင်လှနဲ့အနောက်တပင်လှဆိုတဲ့ရွာနေရွာရှိတယ်။ရင်ကတော့တပင်လှကတရွာလေးပါ။ဒါမဲ့ရွာရဲ့အလဲကဖြက်စီနေတဲ့ရံလူချောင်းကြောင့်နေရွာကကွဲမမသိကွဲသွားရတာ။နောက်ပြီးအဓိကကွဲသွားရခြင်းအကြောင်းရင်းကအရှိတပင်လှရွာမှာဘုံချောင်းရှိနေပြီးအနောက်တပင်လှရွာကတင်းကြိုင်ကုန်ရှိနေတာပါပဲ။ဒါကိုပဲအရှိတပင်လှရွာကလူတွေကငါတို့ကဖျားနဲ့တရားနဲ့နေတာ။မင်းတို့လိုဖုံးဆုံးမြေမှာကဖြစ်ကင်းညလူလာဖြစ်တာမဟုတ်ဘူးစသဖြင့်ပြောကြတာကျွတ်တို့အနောက်တစ်ပင်လာဘာသာရေးဆိုဆွဆွေကိုခုံရောကြာတော့ကျွတ်တို့လည်းတီးမခံနိုင်တော့ဘူးမင်းတို့ဘလို့ဖျားကြီးတရားကြီးမှနေနေ
သင်ငါတို့အနောက်တစ်ပင်လှရွာမှာပဲမြေပြုတ်ရတာပဲဘယ်သူမှဖင်ကောင်းကျယ်ပြီးနေရှင်လို့နေလို့မရအောင်စသဖြင့်ပေါ့နှစ်ဖက်ရွာသားဆိုရင်အဲ့ဒီလိုပဲစကားများကြတာကလားအစိုးဆုံးကသူတို့ရွာကကပ္ပယာဥပ္ပယာကြီးပဲဗျဒီလူကြီးကဆရာတော်ကိုမိတဲ့ပြုပြီးတိတ်လူပါဝါတာအောက်မှာသူကလည်းဇာတုဘေးစားလေးလိုရေးတဲ့ဗျသူကသူစာဆိုရှင်ဆိုပြီးဂုံသိမ့်မောက်လာနောက်ပြီးသူကကပ္ပယာဆိုတော့တရာတကြူကတော့ကမောင်းပိုင်တယ်ဗျနောက်လူငွေလေးရှိတော့ခစ်စာပေလေးတွေဝယ်ဖတ်နိုင်တာပေါ့သူကြရကခစ်ပေါ့ဇာကြီးဆရာမလေးလူကြီးဗျဟိုကပြပြနေနေရင်တိတ်တဘောကြတာတိတယ်မို့လားရေတံကိုတော့အခွင့်အွှင်းလို့ပါလို့လိုက်ရနေတဲ့အထဲအဲဒါပေမဲ့သူကသူ့ကိုယ်သူဆရာကြီးမဟာဆွေနဲ့အတူဆုံးလူလို့ပြောတာဟုတ်မဟုတ်တော့ကျုပ်တို့မမိလိုက်လို့မသိဘူးဆရာကြီးမဟာဆွေဆိုတာကျုပ်တို့မှမတွေ့ဘူးလားလို့ပဲသူ့နာမည်ကိုကျုပ်တို့နောက်တစ်ပင်လှကစာဆိုရှင်ဦးချက်ပေါင်းလို့ပဲရှေးဆရာကြီးနာမည်နဲ့ဖက်ဆက်ပေးထားတာမဟာဗျာကြီးပဲဗျာကြီးကသူ့နှကိုကြီးနေတဲ့ဟာကိုမဟာပါထပ်ဖြည့်လိုက်တော့ဘလူကြီးခံစားမှမသိဘူးစကောလောက်ရှိမှလားပဲကြီးကြတော့အတော်ကြီးတယ်မဟာဗျာကြီးဆိုတော့လေအေးဒါနဲ့လူတွေကသူ့ဝိုင်းနှောင်းနေကြတာပေါ့အဲဒါနဲ့သူလည်းရှက်ရရန်ပြီးနောက်နံမီတစ်ခုထပ်ပေးတယ်ဒါလည်းတော်ကြီးရဲ့ရှိခဲ့ရာဇဝင်တွေကမွန်ပြည်ရာဇာဒရိရဲ့နာမည်နဲ့စက်ပြီးပေးထားတာကံဝင်ဆောင်လေဟိုကဂျီနွယ်သူကဗျာနွယ်လေစဉ်းစားပါအောင်များဗျာပါဆိုမှနွယ်ပါနွယ်နေသေးတယ်ကောင်းမလေးများတင်မလွှဲထိုင်နေသူလူကြီးအဲ့လေခုတော့မဟုတ်တော့ပြန်ဘူးဗျာနွယ်မဟုတ်တော့ပြန်ဘူးနောက်နာမည်တစ်ခုထပ်ယူတယ်ခင်မိအောင်လို့လည်းလေသူကြိုက်တဲ့ခစ်ပေါ်စာရေးဆရာမလေးရဲ့နာမည်နဲ့စပ်ပေးတာလုံပြပြဆွေတဲ့ကတူတဲ့လုံပြပြကထားပါတော့အနောက်ကဆွေတဲ့ကတူသူကအလွန်ဆွေဇက်တို့ရေးရင်သူမတူအောင်ဆွေတဲ့ဇက်မျိုးတွေရေးနိုင်လို့တယ်လေတက်ကတူဆင့်ဆွေတယ်ပေါ့ပေါ့မှန်လို့အဲ့ဒါနဲ့လည်းမဟုတ်ပြန်ဘူးဟဲ့သူကသူစိတ်တိုင်းမကြတာကြောင့်ပါတဲ့အဲအခုတော့စိတ်တိုင်းကြသွားပြီအခုသူပေးတဲ့နာမည်ကခေါ်လဲခေါ်တယ်ကံဝင်လဲဆန်တယ်သူများတွေထက်လည်းကြီးကျယ်လူတိုင်းထက်လည်းအရှိရောက်တယ်။ဘာလဲသိလား။မင်းထက်ဗျာကြီးတယ်ဗျ။ကဲပြက်ကြရော။ဒီမှာတခုမိတာရက်ခံပေးရစေ။မြို့ပေါ်မှာရှိတဲ့အဒီတာမင်းများခင်ဗျာ။လူကြီးမင်းတို့ရဲ့လက်ထဲမှာသာမဟာဗျာကြီး၊ဗျာနွဲ့၊လုံပြပြဆွေးတက်ကတူမင်းထက်ဗျာကြီးအမိနဲ့ဇာမူများတွေ့ရင်အမြန်ဆုံးကဘယ်ပြစ်လိုက်ပါ။အဲ့ဒီအရှိတစ်ပင်လှရွာသားတွေကကျုပ်တို့အနောက်တစ်ပင်လှရွာသားတွေကိုပို့ပြီးနိုင်စားသွားမှာမို့လို့ပါ။အဲအကယ်၍များဆရာကြီးဖောင်းကိုတွေ့ရင်သာလူကြီးမင်းတို့စိတ်ကြိုက်နေရထက်ချင်တဲ့နေရာမှာသာထက်လိုက်ပါကပ်ပါသွားရင်ပြီးရောမဂ္ဂဇင်းမှာပြောတာပါ။ဒါမှကျုပ်တို့အနောက်တစ်ပင်လှကစာဆိုကဝိဆိုပြီးတစိတ်ကြွားချင်လို့ပါ။ဒီနေ့မှာဆရာတော်ဖျားမိညာကြောင့်တစ်ပင်လှတရွာလုံးနေမပွင့်ခင်ကတည်းကအရှိချောင်းကိုပြောင်းနေနေကြပြီ။နောက်တစ်ပင်လှကဦးချက်ပေါင်းဦးဆောင်တဲ့ဖွဲ့နဲ့အရှိတစ်ပင်လှကဦးပြာကြီးဦးဆောင်တဲ့ဖွဲ့တို့ဟာနှစ်ဖက်ခွဲပြီးဆရာတော်ရှိမောက်ပြပြဝတ်နေကြတယ်။ဆရာတော်ကတော့ဘာမှမမွက်ကြသေးဘူး။အရှိမှရှိတဲ့ကုန်းရင်ထဲကကုန်းကိုယူပြီးဒကွန်းကွန်းနဲ့ညှက်နေတယ်။ဦးချက်ပေါင်းနဲ့ဦးပြာကြီးပါဝင်ရွာသားများကလည်းဆရာတော်ရှိဝတ်တော်နေကြပြီမယ်။တစ်ဖက်ကိုတစ်ဖက်စောင့်ကြည့်နေကြတယ်။ဟုတ်တယ်လေ။နှစ်ဖက်ရွာသားဘယ်တော့မှတပူလို့လေအဓိကမတက်တာကဥချက်ပေါင်းတဲ့ဥပြာကြီးပေါ့သူတို့အကြောင်းကအေးထားပါဦးအေးခုလိုခေါ်ရတာကတခြားအကြောင်းတော့မဟုတ်ဘူးကွဆရာတော်ရဲ့မိန်ချချက်ကိုနှစ်ဖက်ရွာသားများညီတဲ့နားထောင်နေကြတယ်ဆရာတော်ကသာဆက်ပြီးတို့ရွာရဲ့လက်တက်တက်မှာဖြတ်စည်းနေတဲ့ရံလိုချောင်းကိုတရာထုတ်ဖို့ပဲနှစ်ဖက်ရွာသားအလုံးလှုပ်လှုပ်ရွရဖြစ်ကုန်ကြတယ်ဖြစ်လည်းဖြစ်เสียအမှန်တော့ရံလိုချောင်းမှာအရင်ကတရာရှိရရံပြူတရာလေးနောက်ကာလကြာတော့သူ့လိုလိုဆွေးမြေ့ပြီးပြည့်စည်သွားတယ်။နေရွာသားများကလည်းတရာကိုသူဆောက်လို့ကိုဆောက်မှုနဲ့မဆောက်ဖြစ်ကြဘူး။နေရွာမတက်ကြတာလဲပါတာပေါ့။ဟောခုဆရာတော်ကတရာပြန်ဆောက်ဖို့မွေပြီ။ဒီကွယ်တို့ရွာမှာကလည်းချောင်းသာရှိပြီးတရာမရှိတော့တွားရင်လာရင်ခက်ခဲတာပါ။ဆရာတော်တန်ကဒီညီမျိုးနဲ့အေးနေတယ်
အရှိရွာကလည်းအနောက်ရွာကိုသွားဖို့အနောက်ရွာကလည်းအရှိရွာကိုသွားဖို့ဒီကစားရှိတော့ဘူးကွယ်ဟင်းဆရာတော်ကစကားကိုဆက်မမွဲ့ဘူးစိတ်မသက်မသာသလိုဟန်မျိုးနဲ့တပြင်းကိုချတယ်ရန်လိုချောင်းဆိုတာကလည်းနမီနဲ့လိုက်အောင်ရန်လိုလို့နဲ့မိုးချလိုချိန်မျိုးဆိုမထင်မှပဲတောင်းကြရင်လှိမ့်စင်လာတာမျိုးလည်းရှိရဲ့ဒါကြောင့်ရန်လိုချောင်းလေးမှဆိုနှစ်စင်လူတွေစိတ်တွေကြွဲတွေနွားတွေအမြဲအနှိမ့်ထောင်ဝင်နဲ့ကြုံတွေ့နေရတယ်အဲဒါကြောင့်ပေါ့ကွယ်ဒါကြောင့်ဂီတာကိုနေရာသားတွေပေါင်းပြီးဆရာတော်ရဲ့စကားကြောင့်အားလုံးလှုပ်လှုပ်ရွရဖြစ်ကုန်တယ်ဘာလို့လဲဆိုတော့တစ်ဖက်ရွာသားတွေပေါင်းပြီးအလုပ်လုပ်ဖို့ဆိုတာကိုဘယ်သူမှမလုပ်ချင်ကြဘူးတစ်ဖက်နဲ့တစ်ဖက်ကတဲတာမှမဟုတ်တာမျက်နာတော့ဟာဟာကြည့်ချင်ကြတာမဟုတ်ဘူးလေဒါကြောင့်အနောက်တပင်းကကစာစုကဝိဥချက်ပေါင်းကထားပြီးဒါဒီလိုရှိပါတယ်ခေါင်းဖျားတရားဆိုတာမျိုးကဖျားတရားနဲ့နိစ္စသူတွေထိုးမှအောင်မြင်တာပါဖျားဉာဏ်သာရှိပြီးကံရှိတဲ့လူမျိုးထိုးလို့မအောင်မြင်နိုင်ပါဘူးဖျားဒါကြောင့်ကံရှိလို့ဖျားတရားနဲ့နိစ္စတဲ့အရှိကတပင်းလှရွာသားများထိုးမှအောင်မြင်တဲ့တရားဧကံမုချ်ဖြစ်မှာပါဥချက်ပေါင်းရဲ့စကားကြောင့်အရှိတပင်းလှရွာသားတွေရှိရှိရှာရှာဖြစ်သွားကြတယ်။ကြည့်လေသူပြောပုံကအရှိတိပင်လရွာသားများဟာကံသာရှိပြီးညံမရှိဘူးဆိုတဲ့သဘောကိုအရှိတိပင်လရွာသားများကလည်းဒါမျိုးပဲခံလိမ့်မလို့သူတို့ရွာရဲ့ခေါင်းဆောင်ဦးပြာကြီးခေါ်မိထက်ပြာကြီးကိုကြည့်ကြတယ်။ဦးပြာကြီးကအသားနေဆိုတဲ့ဟန်မျိုးနဲ့လက်ကပြာကြီးရွှေညံတော်နဲ့ဆင်းရဲတော်မူပါဗျာ။ရှေးကံနှောင်းကံအတိတ်ကံကောင်းပါတော်များတရားဆိုတာမျိုးကကံကောင်းသူများကြီးထိုးဖို့မတင်တော့ပါဘူးခင်ဗျာ။ဒါမျိုးကိုကျွန်တော်တို့ဖျားကံတရားကံဘာသူကြီးတာစောက်တီပါကရှင်းဘွားကံနဲ့လို့တင်ញိုင်ကုန်တဲ့နေရာသူတွေဟာနောင်ဘွားဘယ်မှာကုသကံကောင်းရမှာလဲခင်ဗျာ။ငရဲဦးဂျိုးကရင်ကအဝီစီကခွာမရအဖန်900ငါးကပါဆက်လက်ခံရမှာပေါ့ခင်ဗျာ။ဒါကြောင့်အနှီးကံနဲ့သူတွေကိုနိဗ္ဗာန်မဲ့ဖို့လမ်းလျှောက်လမ်းနိုင်ရလို့ငါဒီညာနာကြီးပြင်းသူတွေကိုအခွင့်ခါပေးတဲ့အကြောင်းပါဗျာ။ဥပြာကြီးရဲ့စကားကြောင့်အနောက်တပင်လှရွာသားတွေအသက်ခိုက်အောင်နာသွားတယ်။ဟုတ်တယ်လေ။ဒီညာကသူတို့ရွာမှာပဲရှိတာ။ဒါကိုတိတ်ကံမကောင်းလို့ဒီညာနာနေရတာတဲ့။ရွာသားအလုံးကသူတို့ကဝိဥချက်ဖောင်းကိုကြည့်ကြတယ်။ဥချက်ဖောင်းကလည်းပဲခံမှာလို့နဖူးပေါ်လက်တစ်ဖက်တင်းချက်လို့တင်းမဗျာ။ဒီညာနာနေတော့လဲလူဖျားနာနေတော့လေလူလူဟာလူပါပဲဖျားသို့တော်ညာဖျားကိုအကြောင်းပြုကောင်းမှုတွေမလုပ်ပဲနတ်တင်လက်ဖက်အရက်နဲ့မိတဲ့လူတွေကသာအပယ်လန်းရှောက်လန်းရမည်ဖြစ်ပါ၍သူတို့ကသာတရားခင်ကုသို့ယူခိုင်းပါဖျားဥချက်ပေါင်းစကားလည်းကြားရောအရှိတိပင်လာရွာသားတွေရှိရှိချာချာဖြစ်သွားတယ်အဲဒါကြောင့်ဦးပြာကြီးကလည်းချက်ချင်းထတ်တက်ပြီးတင်းမဖျားတပည့်တော်အရှိတိပင်လရွာသားများဟာဖျားကြောင်းပြီးကောင်းမှုများသာလုပ်ခဲ့ပါလေဖျားတချို့ကတော့မဟုတ်ပါဘူးမတပါဇက်ဂရုခတမတ်တော်နှိုက်ပြီးဟင်းစားရှာကြတာပါဖျားအဲမတအင်းကြီးတော်ကောင်းရင်ယူဖို့မတလုံးကြီးတော်ကောင်းရင်စွန့်နေတင်းကြီးတွေကမတတွေခင်ဗျာဒီခါမှဘဝပလာနဲ့အချက်နှချံပြင်းပြင်းကွဲရတဲ့အဖြစ်မျိုးတွေအများကြီးပါဖျားဒါကြောင့်မတားကောင်းမှုအကြောင်းပြုပြီးစီးပွားရှာနေတဲ့လူမျိုးများသာနံဘွားရေးစိတ်ရေးလက်အေးနဲ့ကုသတေဝိတာလောက်လေရအောင်ဒီတရားကိုခင်ခိုင်းတော်မူပါဗျာ။ဦးပြာကြီးစကားလက်ကြောဦးချက်ပေါင်းဒေါသနဲ့ရုတ်ရက်ထားပြီးခေကောင်ပြာကြီးမင်းမဟုတ်တာမပြောနဲ့ကွာ။ငါတို့ကမတားဝူးပြီးဘောကျော်နေတာမဟုတ်ဘူး။မင်းတို့ကဖျားကျို့ဖျားကြတိတူရေဝါလုပ်ပြီးစီးပွားရှာနေကြတာ။ဦးချက်ပေါင်းစကားကြောင့်ဦးပြာကြီးရှိရှိချာချာဖြစ်သွားပြီဟိတ်ကောင်ချက်ပေါင်းမင်းစကားကိုစဉ်းစားချင်းပြောစမ်းငါတို့ကဘယ်ဖျားကျူဖျားကြတိတူရေဝါလုံနေလို့လဲမင်းတို့သာမသာပါစက်တဲ့ဂရုခနိုင်ပြီးအသက်ဆက်နေကြတာဦးပြာကြီးရဲ့စကားကြောင့်ဦးချက်ပေါင်းဝုန်းဝန်းနဲ့ထားပြီဟိတ်ကောင်ပြာကြီးမင်းလည်းစကားပြောရင်ရှင်းအောင်ကြည့်ပြောငါတို့ကဘယ်မသာပါစက်တဲ့ကမှမစိတ်နိုင်ဘူးကွာပိုက်ဆံလို့ရင်ကိုချမ်းမီကိုလှန်လိုက်ုံပဲမင်းကသာမိမရှိတော့ကမိမထမိန်သာတိတူရေဝါလှုပ်စား
မိမမရှိတော့ဖျားကျူဖျားကြဟိကောင်မင်းလုံလာပြီနော်လုံတော့ပါပြီလေမင်းကချင်လို့လားအချိန်တွေကချက်ချင်းရေးရင်သွားတယ်ဒရာဆောင်မဲ့ကိစ္စကနေလက်ဝဲပွဲတွင်းရမဲ့အချိန်မျိုးရောက်နေပြီနှစ်ဖက်ရသားများကလည်းသူတို့နှစ်ယောက်ထားချကြရင်ဝင်လုံးမဲ့ဆိုတဲ့အချိန်လေးနေရာလုံးကအကြောင်းသိရမဟုတ်လားဒီလူနှစ်ယောက်လုံးကငငယ်ကလေးကကြီးစားလူဖက်မဟုတ်ဆိုးခုတွေလေဒါကြောင့်တယောက်ကိုတယောက်အခဲမကြေပဲအနိုင်မခံအရှုံးမပေးဖြစ်နေကြတာအရှင်လေးကိုရင်းမိတဲ့ဆရာတော်ကပဲတိတ်ဆန်ဆရာတော်ရဲ့ပေါ်တယ်ကြောင့်နှစ်ယောက်လုံးယွံ့သွားကြတယ်ဆရာတော်ကနှစ်ယောက်လုံးကိုလက်ညှိုးထိုးပြီးဒါဂုံတုကုံပြိုင်လိုရမယ့်နေရာငယ်ချိုးငယ်နာဖော်ရမယ့်နေရာမဟုတ်ဘူးကွာမင်းတို့ဝင်ဖြစ်ခိုင်းမှုခေါ်တာမဟုတ်ဘူးရဲရွာကျိုးတဲဘူးခေါ်လာဆရာတော်ဖျားရဲ့ဝင်ချချက်ကြောင့်နှစ်ယောက်လုံးညင်ကြသွားတယ်ကဲနှစ်ဖက်ရွာသားအဆင်ပြေဖို့ဒီတရားကိုဘယ်သူဆောက်မှလဲအားလုံးတန်တိတ်ကုန်ကြတယ်ဆရာတော်ကအားလုံးကိုဝေးကြည့်လိုက်ပြီဘယ်သူမှမဖြစ်နိုင်ရအောင်မဟုတ်လားကောင်းမှုကုသိုလ်ကြတော့ဘယ်သူမှမလုပ်ချင်ကြတော့မဟုတ်လားဟေးကျောင်းတစ်ကျောင်းလုံးဆရာတော်ရဲ့အတ္တမှာပါအကြတန်တော့မကြဘူးရတယ်ဒီတရားကိုမင်းတို့မဆောက်ရင်ငါကိုယ်တိုင်ဆောက်မယ်ဆရာတော်ရဲ့ပြတ်သားတဲ့စကားကြောင့်အလုံးခလုချာချာဖြစ်ကုန်ကြတယ်ဆရာတော်ကိုယ်တိုင်ဒီတရားကိုဆောက်မယ်ဆိုတာကလည်းမတင်တော်ဘူးလေဒါကြောင့်ဦးချက်ဖောင်းနဲ့ဦးပြာကြီးတို့နှစ်ယောက်လုံးပြပြတလဲနဲ့အရှိထွက်ပြီးဆရာတော်လုံးဆရာမလို့ပါဦးခင်ဗျာတပည့်တော်တို့ဘာသာတပည့်တော်တို့ဆောက်ပါမယ်ခင်ဗျာဆိုပြီးတံမြန်ထွက်လာတယ်ဒါကိုဆရာတော်ကနှစ်ယောက်လုံးကိုဝေးကြည့်ပြီးကဲအခုတော့နေရာလုံးကတရားကိုဆောက်ကြမယ်တဲ့ကဲဘယ်လိုဆောက်ကြမှာတော့ပြောကြစမ်းမင်းတို့နှစ်ဖက်ရွာသားတဲ့ရောတဲ့ရလို့လားလူကြီးတွေကအစားဒီလိုမတဲ့တဲ့ရွာနေရွာတရားဘယ်လိုထိုးမှာတော့ဟင်ပြောကြအောင်လေကွာဆရာတော်ရဲ့အမေကနေရာလုံးကတယောက်တစ်ယောက်ဝေးကြည့်ကြတယ်အတော်ကြာမှဦးပြာကြီးကမင်းဘက်ချမ်းမင်းဆောက်ငါဘက်ချမ်းငါဆောက်မယ်ဆိုပြီးပြောတယ်ဒါကဦးချက်ပေါင်းကလည်းအောက်တူတူမျက်နှာကြီးနဲ့အေးကောင်းတယ်ငါပဲချမ်းသာဆောက်မယ်မင်းမဲ့ချမ်းသာမင်းပြီးပါစေဆိုပြီးဆရာတော်ပဲလှဲ့ကတပည့်တော်တို့ကိုရွာပဲချမ်းကိုတရာထိုးကြမှာပါဗျာဒီတော့မှဆရာတော်လည်းတက်ပြင်ချပြီးအေးကောင်းပြီလေကောင်းပြီလေဒါဆိုတော့ဘယ်သူမှမသာဘယ်သူမှမနာဘူးပေါ့ဆရာတော်ကသူ့စကားကိုသူသဘောချစွာကောင်းကြီးနဲ့ကောင်းမကြီးနိုင်တာကဘုလူနေရတယောက်နာတယောက်ကပ်ပြီးမင်းဘက်ကသာဂရီတီပါစေ။ဗျာကြီးဘက်ကတော့ဟင်းဟင်းမင်းထက်ဗျာကြီးတယ်နော်။ဦးဗျာကြီးကလက်မထောင်ပြီးပြောတယ်။ဒါကိုဦးချက်ပေါင်းကလည်းအားကြမခံ။ဟာဟာငါလည်းရွှေဦးဖောင်းမှာကွာ။ရွှေဦးကိုဖောင်းနေတာမင်းအမြင်ပဲဆိုပြီးလုံချီကိုပြင်ဝတ်တယ်။ဟိကောင်မင်းမရိုင်းနဲ့။အောင်မမင်းပြောလို့လည်းပြောရသည်။ပြောတော့ပါဖြစ်လေကွာ။ငါလည်းတဲအခြေကြီးကချက်ချင်းပြန်ကြီးမဲ့အချိန်ကြီးဒါကိုဆရာတော်ကပဲကြားဝင်ပြီးတိတ်ကြဆန်းမင်းတို့နှစ်ကောင်ကခွေးနဲ့အကြောင်းလိုပဲဆိုပြီးဝင်ဟန့်တယ်ဒါကိုတော့ဒီလူကြီးနှစ်ယောက်ကငါအကြောင်းငါကခွေးဆိုပြီးအတန်တို့နဲ့ကလိနေကြသည်ကဲမင်းတို့ကိုရပဲအချမ်းကိုတရာထိုးမယ်ဆိုတော့ဥပစင်နဲ့ဘာမှမပြောချင်တော့ပါဘူးဟဲ့ဒါနဲ့မြို့မှာစားသွားတင်တဲ့ချက်ပေါင်းသားနဲ့ဂျာကြီးတမီရောဆိုတော့နှစ်ယောက်လုံးနှုတ်မှရိုင်းနှထွက်လာတာကမနေ့ပြန်ရွာပြန်လာကြတော့မှာပါဗျာမနေ့ဝီလီဝီလင်းမှာပဲဦးချက်ပေါင်းအဖွဲ့နဲ့ဦးပြာကြီးအဖွဲ့မြို့ကကဆိုင်မဲ့နေရာကိုဦးစုံရောက်နေနေကြတယ်ဦးချက်ပေါင်းကလည်းမြို့မှာစားသွားတဲ့နဲ့ဒူးရဲတော်သားမောင်ထွန်းနိုင်ကို၎င်းဦးပြာကြီးကလည်းသူ့ရဲ့ဒူးရဲတော်သမီးတော်တာကို၎င်းအတီးတီးစောင့်နေကြတယ်ဖြစ်ချင်တော့ရွာနဲ့ဆက်သွယ်ရှိတဲ့ကားကလည်းနစီးတဲ့ရဲ့အနောက်တပင်လာရွာထိပ်မှဆိုက်ကြလိဒါကြောင့်သူသာအရင်ရောက်မယ်။ဘတ်တမီကအရင်ရောက်မယ်ဆိုပြီးတိုင်နေကြသေးတာ။တကယ်ပြောတာကွာကောင်းလေးရ။ငါသာထွန်းနိုင်ကမင်းတို့တည်တဲ့အတိုင်းပဲခြေသွဲလက်သွဲအရာတွက်တဲ့ကောင်းကွာ။ဟဲ့ဟဲ့မင်းတို့မယုံကြည်နဲ့။ဒီကောင်မြို့သူတရားလောက်နဲ့ရည်ငံပြီးပြန်လာတဲ့တည်ရင်ချားမယ်။တို့ရကဘာမဟုတ်ညာမဟုတ်နဲ့ပိုက်ဆံရှိလို့မြို့ကြောင်မှာသွားထားတဲ့မိမမျိုးကတော့ရောင်းတောင်ပေါင်းတောင်စဉ်းစားမှမဟုတ်ပါဘူး။ဆိုပြီးဥပြာကြီးကိုလှမ်းကြည့်တယ်ဥပြာကြီးကလည်းပဲခံပါလေချက်ဖောင်းအတန်ကြားလေကချက်ချင်းထတတ်ပြီး
ငရေရမတ်သမီးတော်တာဆိုတာမင်းတို့တည်တဲ့အတိုင်းမိတဆိုးလေးပဲမဲ့လိမ္မာရေရှားရှိတဲ့နေရာမှာသူမတူဘူးကွာပညာဆိုပညာပဲကျင်ရသွားရှာတာမှမဟုတ်တာတချို့ကြတော့ငွေလေးနေနေပပရှိရတယ်နေနေပါဆိုတာလည်းတကယ်မဆိုးစလောက်ပါကွာအဲ့ဒီလောက်နဲ့ကိုမြို့ချောင်းကိုအချောင်းပြမြို့သူတယောက်အရာချမ်းပြီးတိုက်တူချင်းသူကရှိသေးဟေးဟေးတရားကြတယ်ကွာအဟွေဟွေမူပြားကြီးစကားရဦးချက်ပါရှူရှာရှာဖြစ်သွားပြီးဘေးနားကသူတပည့်ကျော်ကောင်းလေးကိုလက်တို့ကဒီမှာကွာကောင်းလေးရဒီဆိုတာကို့အဆင့်တန်းကိုမြင့်အောင်ဖြင့်ရတယ်ကွာဖေတော်သားဒါကမြို့သားမြေလေးကြတော့နိုင်ငံခြားသားဒီလိုဖြစ်ရမှာပေါ့သူစကားကိုဦးပြားကြီးကဘေးနားကပြုံပြုံကြီးလှုပ်ပြီးနိုင်ငံခြားသားဟုံဟုတ်ကသူ့ဖွားပဲတိမှာပေါ့ဂျပန်ခေတ်မိလိုက်တာသူ့ဖွားပဲရှိတာကိုဦးပြားကြီးစကားကြောင့်ဦးချက်ပေါင်းတင်းသွားပြီးခေတ်ကောင်မိဘစကားပြောတာလေကွာဦးပြားကြီးကဦးချက်ပေါင်းကိုမျက်မှောင်ကျုပ်ကြည့်ပြီးအလိုများငါဘာပြောလို့လဲဂျပန်ခေတ်မိကငါဖွားပဲရှိတာဆိုပြီးတော့လေအဲ့ဒါမင်းမယိုင်တာမဟုတ်လားမယိုင်ရပါဘူးညာမီလို့မီတယ်ပြောတာဒါရိုင်းလားခေတ်ကောင်ငါဖွားကဂျပန်ခေတ်ကိုမိခဲ့ပေမဲ့သူ့ဘာသာသူအိမ်ထဲမှာနေတာကွာမင်းတို့ဖွားလို့အိမ်ရှိကပြင်ထွက်တဲ့အစားမဟုတ်ဘူးဦးချက်ပေါင်းစကားကြောင့်ဦးပြားကြီးရှူရှဲရှာဖြစ်သွားပြီးခေတ်ကောင်မင်းမယိုင်လားရှိလားဘာလဲမင်းကတယောက်ချင်းချချင်လို့လားဦးချက်ပေါင်းကလည်းအိမ်လည်းကိုမတင်လိုက်ပြီးလာလေတပွေချင်းပြစ်လိုက်ရအောင်ချက်ပေါင်းနဲ့လက်မောင်းတော့ရှိတယ်နော်လက်တီးကအေးငါလည်းပြားကြီးနွားထီတော်ရှောင်းတာမဟုတ်ဘူးလက်တီးကဆိုပြီးတယောက်ဝတယောက်ချဲလင်းလို့ဖို့တာဆူလာကြသည်မိကလူတွေကလည်းသူတို့စိတ်ကိုတီးလို့ဝင်မစွဲရဲဘူးတယောက်ကဒိတ်ငှက်တိုင်းတယောက်ကကြက်တိုင်းနဲ့ဖောင်းနေဆွဲနေပြီအဲ့ဒီချိန်မှာပဲမြို့ကကားလာပြီဟေးဆိုတဲ့အော်တန်ကြတော့နေရာလုံးကြောင်ပြီးရက်သွားတယ်နေရာလုံးကားလာရပဲပြန်လှည့်သွားကြတယ်ဟုတ်ပါမြို့ကတစီရွာပဲဥတီလာပြီဒါကိုအရှိန်မတည်သေးတဲ့ဦးချက်ကောင်ကဟိတ်ကောင်ကောင်းလေးရအဲ့ဒီကားပေါ်မှာငါသားထွန်းနိုင်အရင်ဆုံးဆင်းလာမှာကွာမယုံကြည့်နေဆိုပြီးပြောတယ်ဒါကိုဦးပြားကြီးကလည်းအားကြမကန်ငရေကြီးနေကာဘောကအရင်ဆုံးဆင်းလာတာငါသမီးတော်တာပဲဖြစ်ရမယ်ငါသမီးကမိတဆူလေးမို့ငါ့သိမ့်ချစ်တာသူအရင်ဆုံးငါ့ကိုတွေးချင်ပါပဲဒါဦးချက်ပေါင်းကလည်းရှုံမပြေထုံးနိုင်กว่าဆိုပြီးထအော်တယ်ဦးပြားကြီးကလည်းပဲခံမလဲတော်တာกว่าဆိုပြီးပြန်အော်တယ်ထုံးနိုင်กว่าတော်တာกว่าမြောက်သားตุตาตุตมิยินซินละมาเนตะญิหนีจาติเดเอรี่เฉยมาเวกาละตรุชิจุติเนทวยยันละเดตรุเนี่ยหลุญ่อลิ้นแช่ตอกบะเรเยลุมูเนกาวูเมจิหนีจาเดเอรี่เฉยมาเวกาวอกะเปียนหนูจาละเดฉินะเผ่เฮ้ฮาหยอกจาฉิตะเผ่มีมะฉิตะเผ่ทุนันตอราเนี่ยหลุนึกกะကျန်လူပဲထွက်သွားတယ်သူတို့ရဲ့တာနဲ့တမီကသူတို့စီကိုပြေးလာကြတယ်ဖေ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 ဟိုကလည်းပြန်ယူပဲဟော်တန်နဲ့အတူသူတို့ရဲ့ရင်ဝင်နဲ့ရောက်လာကြတယ်အောင်မလီဖေသားကြီးလှလိုက်တဲ့ဖေတမီငါသားကြီးကတော့ကွာမြို့မှကြောင်တက်ပြီးမြို့သားကြီးလို့ဖြစ်နေပါပေါ့လားဒါပေါ့ဖေဟာဖေသားပဲအဖေလိုခန့်ခန့်ညံ့ညံ့ဖြစ်နေရမှာပေါ့အောင်မလီဒါမှငါသားငါလိုပဲစကားတတ်လိုက်တာဆိုပြီးဝမ်းသာအားရဖြစ်နေတယ်။ဦးပြားကြီးကလည်းအားကြမခံသူ့သမီးတော်တာမျက်နှာကိုတစင်းစင်းကြည့်ပြီးငါသမီးကတော့ဟေးခုနေအုံမတန်းကြီးတွေ့ရင်ထိုင်ကိုဦးမယ်။ထွန်းနိုင်ကသူ့ဖေဦးချက်ပေါင်းရင်ဝင်ထဲကနေတော်တာကိုခိုးကြည့်တယ်။ဒါကိုဦးချက်ပေါင်းကသူ့မျက်နှာကိုဆွဲလှည့်လိုက်ပြီးပြောစမ်းကသာမြို့သူကောင်မချော်လေးနဲ့ရောကြိုက်ခဲ့သေးလား။ဟာဖေရလေဗျာမကြိုက်ခဲ့ရပါဘူး။ဒါကစားပဲတင်လာတာတောက်ဒါမျိုးကြတော့အဖေနဲ့ကွာပါမင်းဖေချက်ပေါင်းမြို့ကြောင်တရားလို့ကတော့ဟာဟာမြို့ချက်ပေါင်းသူစကားကိုသူသဘောကျနေတယ်ဒါဦးပြားကြီးကလည်းသမီးမြို့မှာစားတင်တာအတော်ရောတက်ခက်လားတက်ခက်တာပေါ့ဖေရဲ့ခုဆိုသမီးက၁၄တန်းတော့အောင်ခဲ့ပြီအေးဒါမှငါသမီးမြို့ကြောင်တက်တာပညာရှာဖို့ကွယ်ပညာရှာဖို့မှမဟုတ်ပဲမဟုတ်လား
ဖေယုကြီးသမီးလေးအတွက်ဆိုဘယ်မိမမဘယ်မိမမဘယ်မိမမဟာအလိုဥပြိုင်းစကားထမဆက်နိုင်မယ်ခုနဆိုက်လာတဲ့ကားပဲနေကြည့်နေတယ်သူ့လိုပဲဦးချက်ပေါင်းကလည်းဘာစကားမှမဆက်နိုင်မယ်မျက်လုံးပြူသားပါးစပ်ဟောင်းသားနဲ့ကားရှိရပဲနေကြည့်နေတယ်ကားပေါ်ကဆင်းလာတာကဖြူဝင်းနှုတ်ထွက်ပြီးအင်ဒရီနဲ့ပြည့်စုံတဲ့အရွယ်လက်လက်အမျိုးသမီးတရားနေရောက်တာဘာစကားမှမပြောနိုင်မယ်အဲ့ဒီအမျိုးသမီးကိုပဲကြွကြမတတ်မျက်လုံးမျိုးနဲ့ကြည့်နေမိကြတယ်အမျိုးသမီးကတော့မသိလိုက်မသိပါတာပါပဲအင်ဒရီရပြုံးစားစားမျက်နှာပေးနဲ့သူတို့စီတလန်းချင်းလှမ်းလာတယ်အဖေဒါသမီးတို့ဆရာမလေးအဖေဒါသားတို့ဆရာမလေးဒါနဲ့သမီးကပြန်ယူမိဆက်ပေးတယ်ဆရာမဒါသားပေပေဦးချက်ပေါင်းနဲ့ဆရာမဒါသမီးပေပေဦးပြာကြီးနဲ့ဆရာမကနေရာလုံးကိုဝေ့ကြည့်ပြီးဟုတ်ကဲ့တွေ့ရတာဝမ်းသာပါလိမ့်ရှင်အတန်ကဟုတ်တော့ငှက်ကလေးတွန်းလိုက်တယ်လို့ပဲနေရာလုံးထမဂလူကနေဒရွေမျိုးချတန်းကြားရင်ဖေဖေဆရာမလေးကဒီရွာမှာတလလောက်နေပြီဒီရွာမှာပေါက်တဲ့တပင်းတွေဗမ်းမိနေကြောင်လေးလာခြင်းလို့လိုက်လာတာတော်တာကသူ့အဖေကိုဆရာမနဲ့မိဆက်ပြီးထုံးနိုင်ကိုခိုးကြည့်ပါပြောတယ်ဒါအုပ်ဆရာမကလည်းလွတ်လပ်ဝင်လင်းစွာပြုံးပြီးဟုတ်ပါရဲ့ရှင်ဒီရွာလေးကနမီနဲ့လိုက်အောင်ပေါက်တဲ့တပင်းဗမ်းမိနေကအရန်လှတယ်လို့နမီကြည်လွန်းလို့ကျမလာလေ့လာတာပါနောက်ပြီးဒီဒသမှာပွင့်တတ်တဲ့ဗန်ကလေးတွေကိုစာတမ်းပြုစုခြင်းလို့ကျမခေါဒီကလေးတွေနဲ့လိုက်လာတာပါဆရာမရဲ့စကားကိုရုပ်တည်တလားနှုတ်သွက်ရှားသွက်ရှိတဲ့ဦးချက်ပေါင်းကဟုတ်ပါဆရာမကြီးဒီရွာကတပင်းတွေကတခြားနယ်နဲ့မတူဘူးပြတိတ်လှတာနောက်ပြီးပန်းတွေကလည်းစုံမရွှေပန်းငွေပန်းစကားပန်းကျုပ်ကုန်တိတပြကျုပ်ကိုယ်တိုင်တော်တက်ပြီးလိုက်ပြမယ်ဆရာမမျက်နှာလေးပြုံးသွားတယ်ကျေးဇူးတင်ပါတယ်ရှင်ဆိုပြီးပြန်ပြောတယ်ဒါကိုကြာကဥပြာကြီးကမခံနိုင်ပဲသူ့ရင်မအပြာကြီးကိုတပုံမူရင်ကော့ထုကအိုးပန်းစုံတီးချင်နေပါတယ်ဆိုမှရွှေပန်းငွေပန်းလောက်လာပြောနေတယ်ဒီမဲ့ဆရာမစင်ချဲခတ်တာနေကြတစ်ခွနှင်းစီသပြေခေကအစားအဖူးငုံအလုံးပြပန်းအလုံးကျုပ်တိတပတ်ကျုပ်ကိုယ်တိုင်တော့တက်လိုက်ပြမယ်ဆိုပြီးဖြတ်ပြောတယ်ဒါကိုချက်ပေါင်းကအကွက်ကောင်းစောင့်နေသူပြီးပြီးခနဲ့တက်တဲ့ယုံကြီးမင်းစကားလုံးလုံးကြီးကြီးဘာလို့လဲဘန်းထဲမှာအပြာရှိတယ်ဆိုတာငါတသက်နဲ့တကူတခါမှမကြဘူးဦးချက်ပေါင်းစကားကိုဦးပြာကြီးကလောင်ပြုံပြုံးလိုက်ပြီးညီကြဘန်းမပြရင်မင်းကြီးတို့မှပြမှာလားဂိုင်းပြောစမ်းပါပြောလိုက်စမ်းပါဦးချက်ပေါင်းမျက်နှာကြီးငဲတက်သွားတယ်နောက်ရှူးရှူးရှားဖြစ်သွားပြီးခေကောင်မင်းလူကြီးစကားပြောကွာခေကောင်ဟာလူကြီးစကားမပြောလို့မင်းလိုကလေးဥစကားပြောရမှာလားဟာဒီကောင်တော့ပါဆိုပြီးရံဖြစ်တော့မလို့ဖြစ်နေပြန်နေဒါကိုသားနဲ့သမီးကကြားဝင်ဆွဲပြီးတော့ကြပါတော့ဖီလိုရေဖီလိုနှစ်ယောက်ကလည်းတွေ့ရင်ကုတ်နေကြရတာပဲဟုတ်တာဖီရဲ့ဖီလိုနှစ်ယောက်တခါမှတင်းတင်းမြတ်မြတ်ရှိတယ်ကိုမတွေ့ရဘူးကလေးတွေရဲ့စကားကိုချက်ပေါင်းကဒီကောင်ကစကားကောင်းမပြောတာကွာဆိုပြီးထားဟောတယ်ဒါကိုဦးပြာကြီးကထွန်းနိုင်မဲ့လှည့်ပြီးဥကစကားကောင်းမပြောတာမဟုတ်ပါဘူးသားရေမင်းဖေကလူမကြီးกว่าအပြိုင်စကားကြောင့်ဥချက်ပေါင်းဟိုလို့ဒေါသထွက်သွားတယ်ဖေကောင်းအဲ့တဲ့ရှိမှမဟုတ်တာမပြောနဲ့ငါဗမာမိုက်နေလို့လဲกว่าဟေးတက်တင်တက်ကရရလေးပြစမ်းပါဟုတ်ဥပြာကြီးကမသိတယ်လို့ဟန်မျိုးနဲ့မင်းချောင်းပြောနေတာမဟုတ်ဘူးသူ့ဖေချောင်းပြောနေတာအေးဒါဆိုဆက်ဟေးဘာဟာသူ့ဖေကငါกว่าဟင်ဟုတ်လို့လားမတိန်ပြောတော့သူ့ဖေကလှတူစုအေးလှတူကအရင်ယောက်ျားဖေကောင်မတိန်ယောက်ျားကလှတူกว่าငါမိမကမိအေးဘာမှမဆိုင်ဘူးกว่าအေးလေမင်းတို့ကရှုပ်တော့ရောကုန်တာပေါ့กว่าဖေကောင်ငါမရှုပ်ဘူးกว่าမင်းဘက်သားမင်းလာရောနေတယ်အေးလေရောမယ်ဆိုလဲရောချင်းစရာပဲမင်းတို့ဖေလူမေခွဲဒီကိုယ်တွေကမျက်နှာအတူတူဆိုတော့ရောကုန်တာပေါ့ကွာခေကောင်စကားကိုစင်ကျင်ပြောငါဖေကမိမတယောက်တည်းယူတာမင်းဖေလေပြောလို့တွေးလာ
စိတ်ကထိတ်ကနေဆိုဒေါသကဖြစ်ပြီးဒါကြောင့်လူမကြီးဆိုပြီးနာမည်ကြီးကဒေတော့ကြပါတော့ဖီလိုရေဖီလိုကတော့စံမယ်ရံဖြစ်ချင်းလဲနောက်မှဖြစ်ခုဟာဟောရီကဆီယမအတွက်နေရာထိုင်ခြင်းစီစဉ်ပေးရအောင်မယ်ဆီယမအတန်းလဲကြရောနေအောင်လို့ရုပ်ပြန်တည်သွားကခုချက်ပေါင်းကမျက်နှာချုပ်သွင်းပြီးဘောဟုတ်တာမိလို့မိလို့အဲဆီယမကျွန်တော်အိမ်မှာတဲပါကျွန်တော်တန်းနိုင်ဆုံးဝကြည့်ဦးငယ်ယူစုမှာပါဒါဦးပြားကြီးကကြည့်ကြည့်ငယ်ပါယူစုပါလားဟေ့ကောင်စကားကောင်းပြောရင်မဖောက်နဲ့ဆီယမအတွက်အဆင်ပြေအောင်ပြောနေတယ်ကဲတားဆီယမကိုအေးခေါ်လိုက်လေဆိုပြီးသူ့တာထွန်နိုင်ကိုအရှိတုံးလွှတ်လိုက်တယ်ဟုတ်တာဆီယမရဲ့ကျွန်တော်အိမ်မှာတဲပါအိမ်ကအကျယ်ကြီးဆီယမရဲ့ဆီယမလွတ်လပ်လပ်နေလို့ရတယ်ထွန်နိုင်စကားဆုံးလာတဲ့ဦးပြားကြီးတစကန်ထားပြီဟိုအင်ဂျင်နာကကျွန်တော်တို့အိမ်လဲကျေတာပါပဲသူ့စကားကိုအကွက်ချောင်းနေတဲ့ချက်ပေါင်းကကျေမှာပေါ့သူ့အိမ်ကဇေယျကြီးဟာဟုတ်တယ်ဟုတ်တယ်ဇေယျအဲ့လေဟိကောင်ချက်ပေါင်းစကားကောင်းပြောနေတော့ဝင်မဖောက်မယ်ဟိုလေးဆရာပါကျွန်တော်တို့အိမ်ကဖုံးချောင်းနဲ့လည်းနီးကြီးကလည်းကြီးဆိုတော့မင်းကဆုံးခန့်ကျွေးမှလားဟုတ်ကဲ့ကျွန်တော်ကိုယ်တိုင်ဆုံးခံပြီးအဲလေဟိကောင်တော့ဘွာတော့ဆိုပြီးထားရတယ်ဒါကိုဆီယမကပဲကြားဝင်ပြီးကဲတော့ကြပါတော့ရှင်ရှင်တို့နှစ်ယောက်ကသိရရတာပဲကဲဒီလိုလို့ကျွန်မကအခုတော်တာတို့အိမ်မှာတပတ်နေပြီးရင်မောင်ထွန်းနိုင်တို့အိမ်မှာတပတ်နေမယ်ဟုတ်ပြီလားအရင်ကတော့ဆီယမကတပတ်လဲဆိုအခုနပတ်လာတော်သေးတာပေါ့ဆီယမရဲ့တော်စမ်းမချက်ပေါင်းရအဲ့ဒီအစီအစဉ်ကောင်းတဲ့ဆရာမဟုတ်ပါတယ်ဆရာမအဲ့ဒါတင်တော့ပါလေကလေးလေးကပါထောက်ခံနေတော့သူတို့လည်းဘာမှပြန်မပြောနိုင်တော့ဘူးဒါကဘယ်နှုတ်သွက်ရှာသွက်ရှိတဲ့ဦးပြာကြီးကကဲဒါဆိုရင်ကျွန်တော်တို့အိမ်မှာအရင်လိုက်နေပေါ့ဆိုတော့ဆရာမကနင့်လိုပဲပြောပြီးကောင်းပါပြီရှင်အဲ့ဒီမှာကဟောဒီသမီးလေးတော်တာရှိတော့ကိုယ်ဆင်ပြေတာပေါ့ဆိုပြီးပြောတယ်ဒါကတော့တော်တာကထခုံမတတ်အာရဝမ်းသာပဲကဲဒါဆိုရင်ကျမတို့တော်ကြရအောင်ဆမ်းမဆမ်းမလည်းနားလို့ရအောင်။အော်အေးအေးကဲမောင်ထွန်းနိုင်ရေဆမ်းမတော်ရတို့အိမ်လိုက်သွားဦးမယ်။နောက်မှပဲ။ဟုတ်ကဲ့ဆမ်းမညနေဆောင်လောက်ရင်ကျွန်တော်လည်းလာခဲ့ပါမယ်။အော်မောင်ထွန်းနိုင်တို့အိမ်ကျမကိုခွင့်ပြုပါအောင်ရှင်။ဆမ်းမဦးချက်ပေါင်းကိုမောင်ထွန်းနိုင်တို့အိမ်ဆိုပြီးနှုတ်ဆက်လိုက်တော့ဦးချက်ပေါင်းရဲ့ရေလည်ရင်တဲ့မျိုးလုံးကြီးပြန်မှောင်ကြသွားတယ်။ပြီးတော့စိတ်မသက်သာစွာခေါင်းညှိပြီးဟုတ်ကဲ့ပါဆရာမဆိုပြီးသူ့တာကိုပြန်ကြည့်တယ်စိတ်ထဲမှာတော့တောက်ဒီကောက်ကြီးကဖြစ်တာကမှပိုကောင်းမယ်ဆိုပြီးကြိတ်မနိုင်ခဲမရတွေးမိတယ်ဦးပြာကြီးကတော့သမီးတစ်ဖက်ဆရာမတစ်ဖက်ထားပြီးကြောကြွားကြီးကိုရှောက်သွားတယ်ဦးချက်ပေါင်းကတော့ဘာမှမကြည့်ပါဘူးသူ့တာထွန်းနိုင်ကတော်တာကို flanket လှမ်းလိုက်တာကိုမမြင်ဆရာမရဲ့နောက်ကျောကိုကြည့်ပြီးဖလှချက်ကွာအရှိကကြည့်လေရင်းနေအနောက်ကကြည်လေရင်းနေဆိုတာဒါမျိုးဖြစ်မှဆိုပြီးစိတ်ကူးကြည့်နေတယ်ဒီနေ့ရန်လိုချောင်းလေးပေးမှာရွာသားတွေစီကားနေတယ်စီကားရချင်းကြောင်းရင်တည်တယ်မဟုတ်လားရန်လိုချောင်းအပေါ်ဖင့်ပေါင်များစွာလူနေတဲ့ရန်တွေပြောအောင်ရန်ပြူတရာထိုးဖို့နှစ်ဖက်ရွာသားများကလည်းတတက်ကြွကြပဲရွာလုံးချုပ်ကန်တဖက်တစ်ချက်စီမှာရောက်နေကြတယ်ဘလောက်ထိလဲဆိုတရာလုံးနေချင်းလူတွေဆိုဆော်အော့ဖို့လော့စပီကာတွေတောင်းတစ်ဖက်တလုံးငါထားပြီးပြီဒရာတို့ကနှစ်ဖက်ရွာသားတွေစုံနေတာတော့ဒရာကမထိုးဖြစ်သေးဘူးဘာလို့လဲဆိုတော့နေရွာလူကြီးဦးချက်ပေါင်းနဲ့ဦးပြားကြီးတို့ကရန်လူချောင်းရဲ့အလယ်မှာတစ်ဖက်စီခလီနဲ့သွားပြီးဆွေးနွေးနေကြတာကဲခုငါတို့ဒီဒရာကိုမထိုးမဖြစ်ထိုးကြတော့မယ်ဒီတော့နှစ်ဖက်ကတညီတညာဖြစ်အောင်ဝါဒရာထိုးကြမယ်ဦးပြားကြီးရဲ့စကားကိုဦးချက်ပေါင်းကမင်းဟာတိတ်အောင်နေပြီငါတော့ဒီလိုတိတ်အောင်တဲ့ဝါဒရာမထိုးနိုင်အစ်မြင့်အုံးစံညူတရာပဲထိုးမယ်မင်းကလည်းအုံးစံညူတရာဆိုဘယ်လိုလုပ်လွယ်မှာလဲကွာစဉ်းစားလေးပြောပါဦးငါတေချာလေးလာပြီအုံးစံညူအလုံးဘယ်လောက်ဆိုတရာတန်းချင်းဘယ်လောက်ကိုဆွဲထားနိုင်လဲဆိုတာငါတေချာတွက်ချက်ပြီနောက်ဒီနီးဟာဒီနေ့ထိုးဒီနေ့တရာဖြစ်တယ်မင်းဝါဒရာကဝါရီဆွေးကုံရင်တရာဟာပြက်ပြီ။အုံးဆန်ညိုတရာကမြန်ကောင်းတက်တာ။ဟာကောင်ရ
ဒီနေ့တို့ဒီနေ့ဖြစ်တယ်မပြောနဲ့ဒီနေ့ယူကြတော့ရောဒါတော့သဘာဝတစ်ခုကံတစ်ခုပဲသူလေုံစီးရတဲ့ကံပိုင်းတရားပြုတ်ပြီးလေုံစီးရမှာပဲခေကောင်ချက်ပေါ့မင်းရဲ့လို့ငင်းပတ်နေကွာငါငင်းပတ်တာကဘုရားရဲ့အဆုံးမမှာကိုအဲ့ဒီလိုပါတာဖြစ်ချိန်တိုင်းဖြစ်မှာပဲပြည့်ချိန်တိုင်းမင်းတရားကိုကွန်ကရစ်နဲ့ထိုးထိုးတမဏိနဲ့တက်တက်ပြည့်မှာပဲမဟုတ်ချက်ပေါ့ခုဟာတွေဘာတွေလုံးမနေနဲ့ငါတော့ငါဆုံးဖြတ်ချက်ကိုမပြင်းနိုင်မင်းမသားမင်းအသေးချာပြန်စဉ်းစားပြီးရင်ပြင်းတဲ့နာအချိန်မီပြင်းဒါပဲဆိုပြီးခလီကိုပြန်တော့လိုက်တယ်သူ့ခလီကဦးပြာကြီးခလီနဲ့ခလန်လန်ရောက်မှခေကမင်းပြန်သွားရင်ဆရာမကိုငါသတိရနေတယ်လို့ပြောလိုက်ဆိုပြီးမစီမစိုင်းဟောပြောလိုက်သေးတယ်ဦးပြာကြီးစီကတောက်ခတ်တန်ကြားတယ်နောက်အတန်ကျကျနဲ့ပြေးလာတော့မပြောဘူးခေကောင်ဆိုပြီးပြောင်းအောင်တယ်ဒါဦးချက်ကောင်ကအေးအဲ့ဒါဆိုမင်းသမီးတော်တာကိုမသားထုံးနိုင်ကလည်းလုံးဝဂီးမဆိုင်ဘူးလို့ပြောပြီးဆိုပြီးလှဲ့ကျက်သွားသေးတယ်ဦးပြာကြီးစီကခွေသားမြောက်ကြီးဆိုပြီးကြီးဆိုတဲ့နေသားကြားတော့တယ်မဟုတ်သေးဘူးဖေတရားထိုးရဲဆိုတာဒီလိုကြီးဆိုတဲ့လုံးလို့မဖြစ်သေးဘူးနှစ်ဖက်ရွာသားတွေအသေးချာစုယုံပြီးခိုင်ခန့်နဲ့တစ်တရားလေးတော့ထိုးတင်နေနော်ခုဟာမင်းတာနေစမ်းမသားရထုံနိုင်ရဲ့စကားကိုဦးချက်ဖောင်ကဖြတ်ပြောလိုက်တယ်ဘလို့တာနေလို့ရမှာလဲအဖေကခုဖီရိုနေရောက်မာနပြိုင်နေကြနဲ့ရွာအတွက်အတုံးဝင်မတရားကောင်းကောင်းတစင်ဘလို့ရနိုင်မှာလဲမောင်ထွန်းနိုင်မျိုးငါဝေခဲ့တာပါကွာအဖေထက်သာတပေပူမရှိခြင်းမနဲ့ရှိတယ်ဆိုတာမိမတွေအတွက်ကသဘင်းกว่าယောက်ျားတွေအတွက်ကအင်းလုပ်ပဲကောင်းပါတယ်ဆိုပြီးရွာသားတွေပဲလှည့်ပြီးဟေးလော့စပီကာပြင်စမ်းဆိုပြီးအမိတ်နေလိုက်တယ်ရွာသားအလုံးလှလှရွရွနဲ့လော့စပီကာပြင်ကြတယ်ထွန်းနိုင်တဲ့ပြင်ခြာယုံကလွယ်ပြီးဘာမှမတတ်နိုင်တော့ဘူးကြည့်ုံလေးဒါဆောင်းမဲဟာကိုလော့စပီကာရင်ပြင်ခိုင်းနေပြန်ပြီယနေ့ကြောက်ကြရဲအနောက်တပင်လှရာသူရသားသူတော်ကောင်းများခင်ဗျာလော့စပီကာကကြေလောင်စွာထွက်လာတဲ့ဦးချက်ကောင်းရဲ့အတန်းကြောင့်ဦးပြာကြီးခေါင်းထောင်သွားတယ်ယနေ့ကြောက်လာကြရဲအနောက်တပင်လှရသားသူတော်ကောင်းများခင်ဗျာယခုကျွန်တော်တို့ဟာဒီဝါရဲ့အလယ်မှာဖြတ်စည်းနေတဲ့ရန်လိုချောင်းပေါ်မှာအေးအေးဆေးဆေးတောင်တတာဖြတ်တန်းသွားလာနိုင်ရန်အတွက်ရန်ပြူလာဆောက်ကြမှာဖြစ်ပါတယ်အဲဒါတီဆောက်တဲ့နေရာမှာလဲဖေဖေမေမေကိုကိုမမညီညီမအရွယ်ကလေးများတည်တော်မူကြတဲ့အတိုင်းရှေးခင်ကနဲ့မတူတမှုထူးခြားစွာဖြင့်ခင်မီနီးပညာနဲ့ဝိဇ္ဇာတပ်ပေါင်းစားကဇန်နဲ့ကြွသွားသိပ္ပံကျူဒရာကိုတီဆောက်မှာဖြစ်ပါတယ်ဒီဓာကြီးကိုဖျက်ရှောက်သူများလေထဲမှာဇန်နဲ့ကြတော့တယ်လို့တင်းငင်းငူငူဒလိမ့်နဲ့ညီလူနဲ့ခန်းစားမှဖြစ်ပါတယ်ဒီတရားကိုတိဆောက်ဖို့ငါတီထားတာကတော့သုံးမှတ်လုံးအုံးဆန်ညို6ပင်ငါမူလုံးနိုင်လုံးကျိုးပင်50တမတ်လုံးရှော်ယူ100နဲ့ခိုင်ခန့်ခန့်တိဆောက်သွားမှဖြစ်ပါတယ်အဲနောက်ပြီးပြောလို့တာကသူများတို့လိုစေတနာမပါတဲ့ခနော်နီခနော်နဲ့ဝါဒတာတိဆောက်ခြင်းမဟုတ်ပဲခိမိသိပ္ပံပညာနဲ့လောကဓာတ်ပညာပေါင်းဆက်ပြီးတပင်လှတရားဟေးလို့လူလူသူသူကြွေးကြော်နိုင်အောင်ပုံစံသုံးပင်ဇံရရံပြူတရားတိဆောက်သွားမှာဖြစ်ပါတယ်ခင်ဗျာဦးချက်ကောင်စကားနဲ့ကြာရောရွှေဖြောင်းဖြောင်းဆိုတဲ့လက်ခောက်မှုတန်လက်ခုပ်တီတံများဆူညံသွားတယ်ဒါမှအနောက်ချက်ဖောင်းဒုချက်ဖောင်းဆိုတဲ့အတံများလည်းဆူညံသွားတယ်အဲ့ဒါကိုမြင်တော့ဦးပြာကြီးကလည်းဘယ်နေမလို့အိမ်လက်ကိုခပ်ပြီးမြင့်ဆွဲတင်ပြီးမိုက်ခွဲကိုဆွဲကတပ်ပူရိတာအနွယ်ဝင်ဖျားတကဖျားတရကမှာအပေါင်းတို့ခင်ဗျာယနေ့ဟာဆိုရင်ဖြင့်ကျွန်တော်တို့ရဲ့တစ်ပင်လှရွာကြီးမှာလိုအပ်နေတဲ့ရံပြူတရားကိုတိဆောက်ရမယ်နေ့ထူနေ့ညပဲဖြစ်ပါတယ်တရားတိဆောက်ရမှာလဲရှေးကုသကံကြီးလို့เจ้าကြီးကံကြီးနာနေခဲ့ရသူပြီးပြီးပညာဉာဏ်မျောအရှိတွေးလို့ဘေး40ဝစ်စစ်လုံးနဲ့လူများသုံးနိုင်အောင်စေတနာရှိထားဝါဒရာကိုခန့်ခန့်တည်းတိဆောက်နေခြင်းဖြစ်ပါလေ။သူများတွေလိုရှေးကံကလည်းချို့ယခုဘဝမှာလည်းတရားနေပြီးခက်ကြဲကြဲပုံစံကျိုးနဲ့
ပိုးစိုးပက်ဆက်တည်ဆောက်နေခြင်းမဟုတ်ပါဒီလိုကျူရူရာမျိုးကတော့သဒ္ဒါလည်းမတက်ပရမတ်လည်းမကြည်ပဲလူရှိမှနေပြီးမှန်လင်မှန်ပေးမမှန်လင်ရှားထုတ်ပြတ်တတ်တဲ့ချင်းဝင်လိုလူစားမျိုးမှအခွက်ပြောင်ပြီးတည်ဆောက်ရတဲ့သဒ္ဒါမျိုးသာဖြစ်ကြောင်းအများသိအောင်ကြီးညာမောင်းခတ်လိုက်ရပါတယ်ခင်ဗျာဒါမှဥပယာကြီးကအရှိပြာကြီးဟေးဥပယာကြီးရဲ့စကားကြောင့်အရှိတိပိလရွာသားတွေလက်ခမောင်းထားခတ်ကြတယ်သဘောကျလုံလို့တဲ့လက်ခုတ်တန်ကတော်ရုံနဲ့မစဲဘူးဥပယာကြီးစကားနဲ့အရှိတိပိလရွာသားတွေဖြစ်နေပုံကိုကြည့်ပြီးဥချက်ပေါင်းစိတ်ဆက်သူပြီးပြီးမိုက်ခွက်ကိုဆက်ကနေဆွဲလိုက်ပြီးသူ့စကားကိုဆက်ပြန်တယ်ဤကျေးရတွင်နေထိုင်ကြပါကုန်သောသူတို့စဉ်ဓမ္မမိတ်ဆွေများခင်ဗျာယခုတိဆောက်နေတာကကြီးရွာအတွက်လိုအပ်တဲ့တရားကိုတိဆောက်နေခြင်းဖြစ်ပါတယ်တရာပရမတ်နဲ့ရှင်ပြန်ရမယ်ပြိုင်ငွေကြီးမဟုတ်ပါဘူးအဲအဲ့လိုဆိုလိုက်လို့ဒီလူကြီးတရာပရမတ်မကြည်ပဲစာဆိုတော့လှုပ်ချင်နေသေးလားလို့ဆိုကြပါအောင်မယ်မဟုတ်ပါဘူးခင်ဗျာစေနာမဏိယရဏာဏိဘုဒ္ဓံဘုဒ္ဓယရဏာဏံကရံကရတိတရဏံခိပမေဝတမိစ္ဆတုစေနာမဏိယရဏာဏိဇန်တိုင်းဖန်တိုင်းရက်ဆိုင်မရှိအလိုလိုကိုပြေဝစေနိုင်သောယတနာတို့သည်ဗုဒ္ဓတရားဤဟုသောယတနာဖြစ်၏ဗုဒ္ဓယတနာနံဖရာဤဟုသောယတနာကိုတရဏံကိုးကွယ်ခြင်း၌ကရံကရောအနန္တောပြုထိုက်သည်ဟောတိဖြစ်၏ကရတိပြုသောသူအားအိ္ษาဉဏ်စီတောင့်တအလိုဆန္ဒသည်ခိပမေဝလင်မြန်စွာလင်းတမိတ်စတုပြေစုံပါစေတည်းဆိုရက်ဆုတောင်းစကားကဆလို့အာမဗန္ဒီဝအရှင်ဘုရားခန္ဓာတိအလုံးစုံသိပါတယ်ဒါကိုတချို့ကသရာမီကျိုးမောင်းပြက်နဲ့လာလက်ရှင်ရှက်သူကရှိနေပါသေးတယ်ဒါကိုပညာရှိချက်ဖောင်းအမျက်အပြင်းမထွက်ကောင်းတာမို့ပညာကိုမျိုးသိလို့လောအပ်တာကိုဖြည့်စီဟောဒီတရာကြီးခဏနဲ့တည်းပြီးရအောင်ရွာသားတို့ရေလိုအားနဲ့ပြဒါမှဦးချက်ဖောင်းရအနောက်တပင်ကရွာသားများဦးချက်ဖောင်းကိုတခဲနဲ့အားပေးကြတယ်ဦးချက်ဖောင်းရဲ့စကားလည်းကြားရောအရှိတပင်ကရွာသားများရှူချက်ချဖြစ်ကုန်ကြတယ်။ဦးပြားကြီးကတော့အတားနေဆိုတဲ့မျက်နှာပြမျိုးနဲ့မိုက်ခရိုဖုန်းကိုဟန်ပါပါကိုင်းရင်ပေါ့ဗျာ၊နော်ဗျာ။ကျွန်တော်လူသားကိုကိုပြားကခင်ရမြင်ရတင်ပြချင်တာကဖျားဟော့အတူစားဆိုပြရုံနဲ့ပညာကိုခင်ရငုံပြနေတာတော့ရေစရာကောင်းလှပါလေ။ဇာကပြားဒီခဏညံဆိုတာမြင်မြင်ရညာတုံနေလို့မဖြစ်ဘူး။ဟောတယ်လို့လက်တပြက်နဲ့ဆက်စုတတ်ရသည်လေ။ gain ရွာသားတို့ရေဝေအရှိတပင်လာရွာသားတွေထူလိုက်တန်းကဂမ်းမပါပြူကြမတတ်ပါပဲ။ဥပယာဤတန်းကလော်ရဲကပြန်ပေါ်လာပြန်တယ်။တရားစာအတူပြတ်တွေနဲ့လူတက်ကြီးလှုပ်ချင်ပုတ်တင်လို့လူစားဘာမှမတတ်။စောင်းချိတ်ရံခေါင်းညိတ်တန်းချက်ပေါင်းဟေးအရှိတပင်လာရွာသားတွေလက်ခုပ်လက်ဝါးတီးပြီးအားပေးကြတယ်။ဒါဦးချက်ဖောင်ကတစ်ဖက်ကန်းကနေခေကောင်ဖျားကြီးမင်းကရမညီဘူးကပြောချင်စောနဲ့မတက်ပဲနဲ့မိကျူမောင်းပြက်လာမလို့နဲ့ဟောဒီမှာကြည်ဆိုတဲ့ထန်နဲ့မန်နဲ့ဇက်မင်သာအတန်ဖြင့်ဂျာတရဝါဟာအနဝါတမုတ်မှာဟန်လုပြီးကုခတ်နိုင်ပြီမဲ့ငပြားခမြာမှာတော့တနာစရာဂုံးမော့အတက်မျက်နာငယ်လုံးလှပါတယ်မတူရင်လေမတူကောင်းပါဘူးရွှေဖောင်ဆိုတဲ့ဆရာကျော်ပလာနော်တခါဆော်လိုက်ရင်ဖြင့်မသားပေါ်ကသွားမယ်မင်းငတ်တယ်ဗျာဟာဟာဥချက်ပေါင်းသူ့ဘာသာသူအော်ပြီးသဘောကျစွာအော်ရယ်နေအနောက်တပင်လာလွာသားတွေကလည်းဝိုင်းကြီးရေလိုက်ကြတာဥတက်မတက်ပါပဲဥပြားကြီးကတော့တင်းသွားတယ်ချက်ချင်းပဲပညာလဲဆုံးအာဂုံလဲဆောင်စာစုံလဲတက်အမှောင်ကိုခွင်းအလင်းကိုဆောင်မဲ့မတ်တထောင်တကောင်ဖွာအာကမောင်ပြားပါဗျာနော်ဒါကူမမထောက်မညာရှင်လာသူကိုကြည့်လိုက်တော့ညံကလည်းအီကလီမပြတ်အောင်တုံးထုံးကလည်းမကြမြက်ပေလုံးကြီးတမနဲ့အသုံးကလည်းမကြဟောဒီလက်တီကြီးနဲ့ဆုံးမဖို့တော့တနလုံးလှပါတဗျာတရာကလည်းမကြည်ဒရေကလည်းမကောင်းမမီတနာထန်ဗလာနန်ချက်ဖောင်းဟာဟာဟာကြောင်နေတရားလော်ကြီးတွေနဲ့ဗဇတ်စစ်ပွဲခင်းနေလိုက်ကြတာရောက်ကြောင်းဆရာတော်ချိန်လုံးကင်ပြီးရောက်လာမှညင်သွားကြတော့လေမညင်လို့လည်းမရဘူးဆရာတော်ကမထင်မထင်လို့ဆောတော့မှကိုဆရာတော်ချိန်လုံးက
အကြောင်းသူမှယူရမဟုတ်ဘူးကြောပြင်းကိုပြောတင်လိုက်လို့ကတော့ဒီလိုနဲ့ပဲနှစ်ဖက်ရွာမညီမညွတ်နာနဲ့ပဲတစ်ဖက်ကခဏနီခဏနဲ့ဝါဒတာတစ်ဖက်ကပုံစံကျိုးနဲ့ဖီယိုဖီရဲ့တိဆောက်ထားတဲ့ဂျူဒတာဘလို့မှဆက်ဆက်လို့မရပါဘူးမယ်ဒီတိုင်းပဲဆက်ဆက်ထားတယ်လေဒါထွန်နိုင်ဦးချက်ပေါင်းရဲ့စကားကိုသူ့သားထွန်နိုင်ကစာအုပ်တုံးနဲ့မျက်နှာကပ်ပြီးဘာတွေတွေးလွန်နေလဲမပြောတတ်ဘူးပြန်ထူးတယ်မကြောက်ဒါကြောင့်ဦးချက်ပေါင်းသူ့သားနာကပ်ပြီးဒါထွန်နိုင်ဗျာအဖေသူ့စာကိုကမန်ကန်ပိတ်ပြီးခမင်မြန်ပြန်ထူးလိုက်သည်နောက်သူ့ဖေချက်ပေါင်းကိုကြည့်တယ်ဦးချက်ပေါင်းရဲ့မျက်နှာဘာကြောင့်ရမသိဘူးချက်ကိုချက်ကန်ဖြစ်နေတယ်ဘာပြောမလို့လဲဖေဟိုလေထွန်းနိုင်ရဲ့စကားကိုဦးချက်ပေါင်းကစကားမဆက်သေးပဲရှက်တတဲ့အမူအရာနဲ့ခေါင်းကုပ်လိုက်သေးတယ်ဟိုလေဟိုတာတာဆီယမ်မဘသူအော်ဆီယမ်မဒိုနီကာလွေကိုပြောတာလားဘာဖြစ်လို့လဲဖေတာဖြစ်သူရဲ့အဖြေချာမှာဦးချက်ပေါင်းလုံကြီးကြာသွားတယ်လို့ဟန်မျိုးနဲ့ပေါင်းကိုချက်ကနေပုတ်ကအေးအဲ့ဒါကိုပြောမလို့သားရဲ့ထွန်းနိုင်မျက်မှောင်ကျုပ်သွားတယ်။နောက်နားမလည်နိုင်တယ်လို့ဟန်မျိုးနဲ့ဆီယမ်ကဘာဖြစ်လို့လဲဖေ။ဘာဖြစ်လို့လဲဆိုတော့ဦးချက်ပေါင်းစကားကိုမဆက်သေးပဲခေါင်းကုပ်ပြန်တယ်။အတော်ကြာမှာ။သားဖြစ်သူရဲ့မျက်နှာရည်မျက်နှာကိုကြည့်ပြီးဟိုလေကွာမင်းတို့ဆီယမ်ကဘသူ?နီလာလွေမှာ။အေးနီလာလွေကဟိုကောင်ဗျာကြီးတို့အိမ်သွားတဲ့တာမဟုတ်လား။ဟုတ်တယ်လေဖေတိသားနဲ့ဦးချက်ပေါင်းအလုပ်မရှိအလုပ်ရှာခေါင်းကုပ်ပြန်တယ်အဲ့ဒါပြောမလို့ကွာယာယီဆိုတဲ့ကောင်ကလူမှုရေးပညာနားလဲတဲ့ကောင်မဟုတ်ဘူးကွာဟုတ်ကွာမလုပ်တတ်မကင်တတ်နဲ့ဆံမပေါ်တောင်းမကြည့်သလိုဖြစ်နေမှာဆိုလို့ကွာဟုတ်လားဒီတော့မှထွန်းနိုင်သဘောပေါက်သွားတာခါဟဟရေးပြီးအော်ဒါများဖေရဲ့စိုးရိမ်စရာမရှိကြံဖန်စိုးရိမ်နေတယ်သူ့အိမ်မှာတော်တာရှိတာပဲတော်ရသူဆီယမ်မပေါ်ဂီးဆိုင်မှာပေါ့ထွန်းနိုင်စကားကြောင့်ဦးချက်ပေါင်းဟိုကြည့်ဒီကြည့်ဖြစ်သွားတယ်နောက်မှဟိုတာရဲ့ဒီကောင်မလေးကလည်းဒီပုတ်လည်းကဒီပဲပါပဲအဖေဖျားကြီးကမွေးတဲ့သမီးသမီးဖျားကြီးပဲဖြစ်မှာစိတ်မချပါဘူးတာရဲ့တော်ကြတစ်ခုဖြစ်ရင်တစ်တင်လားရွာသားတွေအဲ့ဝမကြည့်ဘူးလို့ရောကတော့ပေါ့ပြောခံရမှာဒီတော့တာနဲ့အဖေသူတို့အိမ်သွားပြီးဆီယမ်မကိုဘယ်လိုထားတယ်လဲဆိုတာတော်လိလာရအောင်တော်ရာကလေမာတိတ်ဆန်တာအရိတာဖာနဲ့ပတ်သက်ပြီးဒါဘာမှပြောစရာမလိုဦးချက်ပေါင်းရဲ့ငောင်းငန်စကားကြောင့်ထွန်းနိုင်တက်ပြင်းချတယ်ဟုတ်တယ်ဦးချက်ပေါင်းကသူ့သားထွန်းနိုင်ကိုဗျာကြီးတမီတော်ရာနဲ့လုံးဝကိုကြီးစက်စေချင်တာမဟုတ်ဘူးမြို့ကျောင်းတော့မတက်တာလို့အတူသွားထားရတာဒါဆိုလဲသူတို့ဘာလို့သွားနေရမှာလဲထွန်းနိုင်မိကြောင့်ဦးချက်ပေါင်းပြန်ပြီးလှုပ်လှစရာဖြစ်သွားပြီးဩဒါတော့တိုင်ခုနပြောသလိုပေါ့ဖေတို့ကအရွယ်ရှိတော့မဟုတ်လားအေးဟုတ်ပါထွန်းနိုင်တက်ပြင်းထချလိုက်သည်သူ့ဖေကြောင့်သူသိတယ်ဟုတ်လားနောက်ပြီးသူကလည်းတော်တာနဲ့အေးဒီတော့ဖြစ်နေလဲတော်တာပေါ့အဖေရဖေကောင်မင်းစကားဟောဒီလိုပါအဖေဒီတော့စိုးရိမ်နေလဲတော်ကြတာပေါ့လို့အိမ်တော်ကြာမှဦးချက်ပေါင်းနေသာထိုင်တာရှိသွားတယ်လို့တက်ပြင်းချပြီးအေးအဲ့လိုစားမှာကွယ်အဖေတို့ကလူကြီးတွေမဟုတ်လားအေးရကိုအသေးစိတ်ကစားပြီးပူပင်တက်တဲ့တားရဲ့ဂေတာဆိုလဲနေမမြင့်ခင်သွားရအောင်အဖေတာဖြစ်သူခေါ်တဲ့ညဦးချက်ပေါင်းရံဝေကြည့်သည်ခိုးရောက်ရင်အဖေတို့လူကြီးနေရောက်ဆံမရှိမှာဇမဖြစ်ကြနေတော့ဦးချက်ပေါင်းကမျက်နှာကိုမဲ့လို့ခေါင်းရင်းလိုက်ပြီးဒီကောင်ကြီးကဖေ့ဆိုကြောက်ပါတဲ့တားရလာမမြင်သွားရအောင်ဦးချက်ပေါင်းရဲ့လောဆောမှုထွန်းနိုင်စိတ်မသက်သာစွာတပြင်းချတယ်။နေရာလုံးထိုင်ရမှထားလိုက်တယ်။အဲ့တော့မှထွန်းနိုင်ကသူ့ဖေကိုကြည့်မိတယ်။သူ့ဖေဝှက်ထားတာရောင်လဲ့နေတာ။ရံပြူတရားရောက်တော့ဦးချက်ပေါင်းကဖြူဖျဲဖြစ်နေတဲ့တရားလေးကိုမြည်ကြည့်နေတယ်။တရားတစ်ဖက်ကခနော်နီခနော်နဲ့ခင်းထားတဲ့ဝါဒတာ။တစ်ဖက်ကလည်းလေတိုက်တာရင်းနှွက်နေတဲ့ဂျိုတရားလေး။ဘလို့မှမျက်စိပတာနာမဖြစ်ဘူး။လာပြီတရာဖြတ်ရအောင်ဦးချက်ပေါင်းခေါင်းငုံပြီးတက်ပြင်းချတယ်ပြီးတော့ရံပြူတရာလေးကိုပြန်ကြည့်တယ်အတော်ကြာမှတက်ပြင်းချပြီးခြေနဲ့ပဲကူးကြတာပေါ့ဒါရဲ့တဲ့
ထွန်နိုင်ငံသူ့ဖေဦးချက်ဖောင်းကိုကြည့်တယ်။ဦးချက်ဖောင်းကတော့ခေါင်းနှိုက်ဆိုင်ချပြီးလေးကန်တဲ့ခြေလမ်းမျိုးနဲ့ရှင်စိတ်ကိုဆင်းသွားတယ်။ဖက်ကလေးတွေရဲ့စူးစီတန်နဲ့သူတို့သားဖတက်ခတ်တန်ကလွယ်ပြီးပတ်ဝန်းကျင်တွင်ဗာတန်းမှမကြရ။ဦးချက်ဖောင်းကရှင်ဦးမှာထိုင်လိုက်လာတယ်။ခရိုင်းဆိုရင်တော့သားဖနဲ့ရဒီလိုသွားရင်ဦးချက်ဖောင်းကပဲကင်နေကြ။အခုတော့သူ့သားထွန်နိုင်ငံပဲကင်ပြရစီခွန်းတော်လို့ပဲကင်ခွင့်ပေးလိုက်တယ်။ရည်လည်လောက်ရောက်တော့ဦးချက်ပေါင်းမနေနိုင်တော့ဘူးခေကိုကြည့်ကြဆိုင်လော်ရင်နောက်ဘက်လှဲ့လို့ငါသာဘက်ကင်ဘယ်ဆုလို့လဲခေကိုဖြောင်းနေတာပဲဆိုပြီးလှဲ့ပြောတယ်ဒါကိုထုံနိုင်ကခါဟာဟာရေပြီးဘက်ကင်ကောင်းရင်ခေမဟုတ်ပါဘူးဖေရဖေရမဆိုကိုညွှန်ရတက်တက်သွားတာကြီးပဲထုံနိုင်စကားကြောင့်ဦးချက်ပေါင်းဘယ်လိုလိုနေရင်ရံပြိုတရာပဲလှဲ့ကြည့်မိတယ်နောက်သူ့စိတ်ထဲမှာကြည့်စမ်းတရားကြီးကကောက်ွေးနေလိုက်တာရွာတဲ့ဦးချက်ပေါင်းတို့အသာဖဝင်လာတာမြင်လာနဲ့ရွာသားအလုံးအထူးစမ်းသဘောထွက်ကြည့်ကြတယ်ဦးချက်ပေါင်းကြီးဝင်လာတာကလည်းပြောင်းလဲနေတာကိုဘုပ္ပဆုနဲ့တိုက်ပုံရှိုးရောင်နဲ့ဆိုတော့မျက်စိထဲမှာပြူးပြက်ပြက်ဖြစ်နေတာနောက်ပြီးဦးချက်ပေါင်းဆိုတာကလည်းအရှိတိပင်လှရွာတဲ့ကိုတခါမှဝင်ဘူးတာမဟုတ်ဘူးဖုံးချောင်းတိုင်းတော့ရွာပြီးလမ်းကနေပတ်သွားတာခုတော့ရွာထဲဆက်ဆိုင်မြန်မြန်ဝင်လာပြီ။သူဝင်လာတာကလည်းနည်းနည်းရမဟုတ်ဘူး။အရှိတပင်ကရွာရဲ့အကျက်ဒီဆောင်။သူနဲ့ရံဖက်ဥပြာကြီးအိမ်ကိုမိမရင်ဓာတွေထားဟာတို့ရွာလူကြီးဖျားတကဥပြာကြီးအိမ်ကိုခိုးဘက်ရွာကတင်ញိုင်းဆောင်ဥချက်ကောင်းလို့သားဖဝင်သွားပြီ။ဆိုတော့အတန်တော်ရွာထဲကြားတယ်။ဟုတ်တယ်လေ။သူတို့နှစ်ယောက်ကစုံလာနဲ့ရံဖြစ်နေကြ။တခုဖြစ်သူတို့ရွာလူကြီးဘက်ကဝင်ပိုင်လို့ရအောင်ဓာတူတဲ့လူကသွေးဝင်းရင်တို့ပြင်းတဲ့လူကပြင်းရတာဦးချက်ကောင်ကြီးကတော့ခက်တီတီပဲမြက်ပေတုံးကြီးနဲ့ဦးတီချက်မပြောင်းဘဲဦးပြားကြီးအိမ်ကိုတက်တက်သွားနေတော့ချောင်းမမှာဦးချက်ကောင်မျက်နှာကိုရုပ်ရက်မြင်လိုက်တော့ဦးပြားကြီးအံ့အသင့်သွားတယ်နောက်ချက်ချင်းလုံကြီးပြင်းဝှက်လိုက်ပြီးကြပြကြရထားတယ်ပြီးတော့ချောင်းမကိုတလန်းချင်းလှမ်းသွားတယ်ခြံတကားတော့အဖွင့်ပေးသေးဘူးမင်းပါလာလို့လာတဲ့ချက်ပေါင်းဦးပြားအမေကိုဦးချက်ပေါင်းထီမတင်ဟန်နဲ့အိမ်နဲ့ဝေးကြည့်ရင်ငါမင်းစီလာတာမဟုတ်ခဲ့ကောင်ဦးချက်ပေါင်းစကားကြောင့်ဦးပြားညမောင်ကြုတ်သွားတယ်ဒါဆိုမင်းကငါချန်ရှိပါလာလို့လာလေကွာဟေးငါဆရာမကြီးလာတာကျောင်းသားမိဘနဲ့ကျောင်းဆရာမကလေးတွေအကြောင်းဆွေးနွေးချင်လို့ဒါဦးချက်ပေါင်းစကားကြောင့်ဦးပြားမျက်လုံးကြီးနဲ့ထားဟောတယ်ဟာရဲ့ဖြစ်ဩဇာမှာကွာဆရာမရှိလားသူနေရထိုင်ရတာရောအဆင်ပြေရဲ့လားဦးချက်ပေါင်းကအခွင့်ကောင်းပြီးအတန်ဖြင့်ဩတယ်ဒါဦးပြားကြီးကပြပြတနေဖြစ်သွားပြီဟဲ့ကောင်မင်းကြက်တည်းမရှိရဲ့အတန်ဝါကြီးနဲ့ငါချန်ရှိဩကြီးဖြစ်ချင်လာလို့နေနဲ့ဆရာမရှိနဲ့မင်းကိုဘေးမတွေ့နိုင်ဘူးငါလည်းတည်းကပစ္စည်းငါပစ္စည်းကွာဦးပြားကြီးကသူ့ရဲ့ဘက်ကိုတပုံပုံထုတ်ရင်ပြောတယ်ဦးချက်ပေါင်းကမျက်နှာရှုံမဲလိုက်ပြီးဥဆိုင်နဲ့ငါတွေ့နေနေတယ်။ခေကောင်အပြူဆိုတာဤသူပိုင်းကွာ။အေးဆရာမဆိုဘိုးတော်ဆိုသည်။အစိုးရလာစားစားထားတဲ့အတွက်အစိုးရလည်းပိုင်းနေ။ဤသူလည်းပိုင်းနေ။ငါလည်းပိုင်းချင်းပိုင်းနိုင်နေကွာ။မှတ်ထား။ခေကောင်မင်းကဆရာမကိုအဲ့လိုမပြောနဲ့ကွာ။ဟောမှာမင်းကများငါဆရာမလေးပါလေးနဲ့ပိုင်းဆိုးပိုင်းနေ။ဘာဖြစ်လဲကွာ။ငါလည်းထက်ကပစ္စည်းငါပစ္စည်းငါလည်းအောက်မှာရှိမြပစ္စည်းငါပစ္စည်းပဲ။ဟောဒီမှကြည့်။ငါလည်းအောင်မြင်ငါမြင်ငါပစ္စည်းဟာဟာဟောမင်းကဒီလိုလားမင်းလက်ထက်ကပစ္စည်းမင်းပစ္စည်းမင်းလက်အောက်ပစ္စည်းမင်းပစ္စည်းပေါ့လေဟုတ်လားဒါပေါ့ဒါဆိုငါကပုံစားကိုဂိုင်းကြီးစမ်းဦးချက်ပေါင်းရဲ့စကားကြောင့်ဦးပြားကြီးမျက်မှောင်ကျုံသွားတယ်ပြီးတော့ဦးချက်ပေါင်းကော့ပြရတယ်ကပုံစားကိုကြည်လိုက်ဦးချက်ပေါင်းကိုကြည်လိုက်ဖြစ်နေတယ်အတော်ကြာမှအတိတ်ပဲပေါ်သူလိုဟန်မျိုးနဲ့ဘာလို့မကန်ရမှလဲကွာကိုင်မဲတာကန်ကြီးပါမင်းတတိမရှိဘူးလားမင်းကမထီရဘူးလားဦးချက်ပေါင်းစကားကြောင့်ဦးပြားကြီးတင်းသွားပြီဘာလို့မကင်ရင်ရမှာလဲကွာကိုင်နေကွာဆိုပြီးဦးချက်ပေါင်းရဲ့ဂုံစားကိုလှမ်းဆွဲလိုက်တယ်အိမ်တော်ကဦးချက်ပေါင်းကကိုင်ဘယ်နဲ့လဲမင်းလက်ထက်ကပစ္စည်းမင်းပစ္စည်းဟုတ်လားအဲထွန်းမင်းလက်အောက်ပစ္စည်းကရောမင်းပစ္စည်းဟုတ်လားအိမ်တော်ကဦးပြားကြီးဖြည့်တီးသွားပြီကုန်းစားကိုဆက်ကနေလှုပ်လိုက်ပြီခေကော
မင်းမရိုက်နဲ့ဆိုပြီးရွှေချသွားတယ်လို့ကပုံစားကန်ကြီးရဲ့သူ့လက်ကိုသူ့ပေါင်ထဲပြန်ပို့တယ်။ဦးချက်ပေါင်ကအောင်နိုင်တယ်လို့ယုံပြီးမင်းငါကဖနက်ကိုပြောတာမင်းမှတ်တာမင်းလက်ထက်ကပစ္စည်းတိုင်းမင်းပစ္စည်းမဟုတ်ဘူးမင်းလက်အောက်ကပစ္စည်းတိုင်းလည်းမင်းပစ္စည်းမဟုတ်ဘူးတခါတလေငါပစ္စည်းလည်းဖြစ်တတ်တယ်ဒါပဲဦးချက်ပေါင်စကားကြောင့်ဦးပြားကြီးရှူးရှာဖြစ်သွားပြီးဖြစ်ကောင်မင်းမရိုင်းလေကွာရိုင်းတာမဟုတ်ဘူးကွာတရားနည်းနဲ့ကြကြရှင်းပြတာမင်းဘာမှရှင်းပြနိုင်စရာမလိုဖြစ်ကောင်မင်းငါ channel ကအခုထွက်သွားအောင်ပါငါမင်း channel ဝင်နေမှုလားအေး channel ဝင်ရင်လဲဒါငါရွာကငါရွာလေမင်းမလာနဲ့လစ်လာတော့ဘာဖြစ်လဲကွအရှင်ကြီးကရုပ်ရှင်တင်းလာသွားပြန်တယ်မင်းအောင်လုံးကရှုံးမဲ့ပုံပုံလူကြီးညောက်ကဖြစ်နေတော့ထုံနိုင်လေဝင်မတားရဲဘူးအဲ့ဒီအချိန်မှာပဲဟောဦးချက်ပေါင်းတို့မောင်ထုံနိုင်ရောပါလားလာကြလေခြံထဲဝင်ကြလေဆိုတဲ့ဆရာမရဲ့ဆဲလေတဲ့အဒီတန်နဲ့ကြာရောက်ခုနညီမြန်းနေတဲ့ဦးချက်ပေါင်းရဲ့မျက်နှာချက်ချင်းပြန်ဝင်တက်သွားပြီဟုတ်ကဲ့ဆရာမခုပဲ channel ဝင်မလို့ဟာဟောဒီမှာဆိုပြီးရှင်မပိတ်နေတော့ဥပြားကြီးကိုလက်ညှိုးထိုးပြလိုက်တော့ဥပြားကြီးချက်ချင်းပဲဘေးကပ်ပေးကအောင်ပါကိုယ်စားကိုမဝင်ပဲဘေးကပ်နေပြီတော့များဆိုပြီးစိတ်မကောင်းဟန်နဲ့ပဏာယူလိုက်သေးတယ်ဒီတော့မှတာဖြစ်သူကိုနောက်မှထားပြီးဦးချက်ပေါင်းရင်ကော့ပြီး channel ဝင်လိုက်တယ်ဘယ်ကလက်လာတော့လဲဦးချက်ပေါင်းရဲ့ဒီလိုပဲလာဆရာမကြီးဟောဒီကတာမောင်ထွန်းနိုင်ကဆရာမကိုစိတ်မချလို့တဲ့တာကြည့်ပြရစီဆိုလို့လိုက်လာတာအဲဦးချက်ပေါင်းကမစီမဆိုင်သားကိုလွှဲချတယ်ထွန်းနိုင်တန်ကြတော့အိမ်ထဲမှာရှိတဲ့တော်တာကအပြင်ထွက်ကြည့်တယ်ထွန်းနိုင်ကိုလည်းမြင်တော့သူ့မျက်နှာလေးပြုံးသွားတာဆရာမကလည်းချုံမိနေပြုံးနေတယ်အဆင်ပြေပါတယ်ဦးချက်ပေါင်းရဲ့တော်တာတို့သားဖားကလည်းဆရာမကိုဂီးဆိုင်လုံးလို့အားတော်နာနေရတယ်ကိုဖြစ်ရင်ဖြစ်ပြီးစုတယ်လို့ပြောပါဆရာမရေဆရာမစကားဥပယာကြီးကပဏာဝင်ယူတယ်ဒါကိုဥချက်ပေါင်းကပြုံပြုံကြီးလှုပ်ပြီးကောင်းပါတယ်ဆရာမရေကောင်းပါတယ်တချို့ကတော့အပေါ်ရန်သာချိုတာအတွင်းစိတ်ကြခါတယ်ဗျမတတ်ရှင်းတာတွေလည်းအများကြီးပဲနော်ကျုပ်စုကိုယ်တွေပြောရတာဖရာတကလေးပဲမှပတိလုံးလက်ထဲမှာခွက်ပုံတယ်ဗျဟာဟာဥချက်ပေါင်းစကားကြောင့်ဥပယာကြီးမျက်နှာမင်းတက်သွားတယ်သူပြန်ပတ်မလို့လုပ်တော့မှာပဲတော်တာကလက်ဖက်အုပ်လေးယူပြီးထွက်လာတာတွေ့လို့စကားရှိန်တက်လိုက်တယ်တော်တာမြင်တော့ထွန်းနိုင်မျက်နှာပြုံးသွားတယ်ဒါအောင်မြင်တဲ့ဦးချက်ကောင်ကခိတ်ကောင်မင်းမျက်နှာဟုတ်ပဲလှဲ့နေစမ်းဦးပြားကြီးကလည်းသူ့သမီးကိုသမီးလက်ဖက်တည့်ပြီးအိမ်ထဲဝင်နေစမ်းကလေးချီတွေရဲ့မတမာတဲ့မျက်လုံးတွေငါတွေ့နေတယ်ဦးချက်ကောင်တို့သားဖမျက်နှာပြတ်သွားတယ်တော်ရကချီလေးဆောင်းကနဲ့အိမ်ထဲပြန်ဝင်သွားတယ်။ဒါဦးပြားကြီးကအဲ့ရတာကြီးတော့ဆရာမကြီးကျုံမသမီးလေးတယောက်ဝေးထားတာဆိုတော့မိတဆူလေးဆိုတော့ကိုကပဲအစစာကြီးကဥဆောင်တုံနေရတာ။သမီးတွေတခါတခါတော့လဲအိမ်အောင်ထင်းသိမ်းပြီးတင်ပြနိုင်မယ်။အိမ်အောင်ရှင်မတယောက်တော့လူချင်းမိပါရဲ့။ဟေးဆိုပြီးကြက်ရင်ပဲဒါကိုဦးချက်ကောင်ကလည်းအကွက်ဝင်ပြီးမို့ပြောင်းနေတဲ့မျက်လုံးမစုံနဲ့စကားဆက်လိုက်တယ်ဒီလိုပဲဆယ်မကြီးကျုံမလည်းကြေးရွာထိန်းသိမ်းရတာတမျိုးဖះတရားလိုရတာတမျိုးဒါလေးတရားကိုပြီးစုရတာတမျိုးတယောက်ထဲဆိုတော့အိမ်လုကတစ်ဖက်ကြေးရွာရဲ့အလုကလည်းကိုမမူစီရင်သူ့ကိုရင်သွေးစကားတော့မဆုံးလိုက်ဘူးဦးပြားကြီးကဖြတ်ပြီးခေကောင်မင်းတို့ချင်းအိမ်ကဟိုကောင်ရဲ့တမားရဲ့မင်းထက်မိမမိကလေးမွေးလို့ဆိုဆိုပြီးမိလိုက်တယ်ဥချက်ပေါင်းနဲ့တင်းသွားပြီးမြေပေါင်းကျုပ်လို့အဲ့ဒါမင်းလုံးမဟုတ်ပါဘူးသူစကားဦးအပြားကြီးကအချက်ချင်းပဲဘာလဲအဲ့ဒါလည်းမင်းလုပ်ပဲလားဆိုပြီးဖြတ်ပြောတယ်ဥချက်ပေါင်းကကြောင်တောင်းနဲ့ခေါင်းညှိပြီးအေးငါအလုပ်ဟာခေကောင်မင်းဘာစကားပြောတာလဲမတိဘူးကွာနေရာတကာမင်းလုပ်ချင်ပဲဆိုတော့မိနီကလေးမွေးရတယ်မင်းလုပ်ပြဖြစ်နေမလားလို့အိမ်ချင်းကလည်းနီးဟုတ်ကောင်ကလည်းဆန်နေရသည်မူးနေတာမဟုတ်လားဥပယာကြီးစကားကြောင့်ဥချက်ကောင်တင်းသွားပြီခေကောင်မင်းစကားကိုစဉ်းစားကြည့်ပြောစမ်းငါဆိုတဲ့ကောင်ကမိမကိစ္စရှင်းနေကွသူ့စကားကိုဥပယာကြီးကပြုံးပြီအဲ့ဒါတော့ကျွန်တော်ထောက်ခံနေဆရာမကြီးဒီချက်ပေါင်းဆိုတဲ့ကောင်ကမိမနဲ့ဆိုဒီရန်ကင်းတာဥပယာကြီးကသူ့ဘက်ကဝင်ပြီးထောက်ခံတော့
ဦးချက်ပေါင်းပြုံးမှုမရှိတဲ့ကော်လံကိုလူမြင်အောင်ထောင်းတယ်။အဲ့ဒါကိုဦးပြားကြီးကပဲဆက်ပြီးဘလောက်ထိกินလဲဆိုသူ့မိမမိအေမဆုံးခင်သူ့သားလေးထွန်းနိုင်ကိုပြောခဲ့တာကြည့်ပါလား။ဘာပြောခဲ့လို့လဲဦးပြားကြီးရဲ့ဆရာမကဝန်ထောက်တယ်။ဒါကိုဦးပြားကြီးကပြုံးပြီးအင်းပါတယ်။နင်တို့ဖေသာအာကိုနေနင်တော့လူတော်ကားတဲ့ကြောက်လာမှာမဟုတ်ဘူးတဲ့။ကဲကျွန်တော်အဲ့ဒီလိုကင်းအင်းဖေကမင်းပါစကားပြောတာလေကွာယောက်ျားပီတာတဲ့နေရာမှာချက်ပေါင်းဘူးဘူးမမီဘူးနော်မင်းဝင်သွေးဖောက်ကြည့်လို့ရတယ်ဦးချက်ပေါင်းရဲ့ဒေါ်တာတကြီးစကားကိုဦးပြားကြီးကပြုံးထိထိလုပ်ပြီးသွေးရောမဖောက်ရပါဘူးကွာသူ့စကားဦးချက်ပေါင်းကြီးကော့ပြီးဘာလို့လဲမင်းကြောက်လို့မဟုတ်လားလူတော့ကြောက်ပေါင်းဗျာဝန်ဝင်ပိုးဆိုတာမျိုးကပြန်တက်ကူတက်တယ်ကွာဦးပြားကြီးစကားရောဦးချက်ပေါင်းမျက်နှာကြီးရဲ့တက်သွားပြီးမင်းမင်းဆိုပြီးယာယီလက်ကုပ်ကိုလှမ်းဆွဲဖို့လုပ်တယ်ဒါကိုဂျာကဆ ्याम ကပဲတို့ကြပါတော့ရှင်ရှင်တို့တယောက်ကကလေးတွေလိုပဲတွေ့တာနဲ့တယောက်ကိုတယောက်ကုတ်ကြဖဲကြဖို့ပဲကျွန်တော်အေးပါတယ်ဆ ्याम ရဲ့ဒီကောင်ကသာဟုတ်ပါပြီတို့ကြပါတော့ရှင်ကဲမောင်ထွန်းနိုင်ဆ ्याम စီလာတာအကြောင်းရှိလို့လားဆ ्याम လူကြီးတယောက်ကိုမထိန်နိုင်လို့သူတပည့်ထွန်းနိုင်မယ်လှက်မိတယ်ဒါကိုကင်ပါတဲ့ထွန်းနိုင်တာဟုတ်ဆ ्याम ဟိုလေဆ ्याम လေးလာရှင်တဲ့ဗန်းမျိုးတွေထွန်းနိုင်ရဲ့စကားကိုဆ ्याम တရေပေါအောင်ရေးပြီးရပါတယ်ဒါရင်ဒီမှာလဲဦးပြားကြီးကတော်ရထီလိုက်ပြီးဗန်းမျိုးစုံအောင်ပြခဲ့ပါလေဆ ्याम စကားကိုဦးပြားကြီးရှက်ကိုရှက်ကန်းနဲ့ရညူလေးကိုက်ပြီးဆ ्याम ဗန်းကလေးတွေကြောင်းပြောရင်ဆ ्याम နဲ့ကျွန်တော်နဲ့ဟိုပန်းရုံယူပြီးမှဖြစ်ပြခဲ့တဲ့ဖြစ်ပြခြင်းကိုမပြောရအောင်လို့ဆိုပြီးမိလုံးကြီးကလေးကလေးနဲ့ပြုံးစည်စည်နဲ့ငုံငုံနဲ့ပြောတယ်။သူ့စကားလည်းကြားလို့အချက်ပေါင်းဟိမတိထမ်းမသာနဲ့ဖင်တကြောကြောဖြစ်သွားတယ်။အဲ့ဒီအချိန်မှာပဲဒေါ်လာကအိမ်ထဲကနေပြီးအဖေဒီမှာရေရွှန်ကုန်ပြီးလာလို့ပါဦးဆိုတဲ့အော်တန်ကြတော့ဦးပြားကြီးကပန်းကရမ်းမဲ့ဟေးအဖေလာပြီဆိုပြီးခတ်တုတ်အိမ်ထဲလမ်းဝင်သွားတယ်။ဦးပြားကြီးမရှိတော့မှအချက်ပေါင်းကမယုံမယွာနဲ့ခုနကသူတိချင်တဲ့မိဘကိုဆက်မိတယ်။ဆ ्याम ဆ ्याम နဲ့ဗျာကြီးဘန်းယုံမိမှာဘာဖြစ်ခဲ့လို့လဲ။သူ့မိကိုဆ ्याम ကပြုံးစားစားလုပ်ပြီး"ဩမပြောပြစေနဲ့ရှင်"ဆ ्याम ကဘာမပြောချင်ဆိုတော့ဦးချက်ပေါင်းဘုံမယုံမိရဖြစ်သွားတယ်။ဟိုကောင်ဗျာကြီးဆ ्याम ကိုဘာမတော်မတရားလုပ်ခဲ့ပြီလဲပေါ့။ဒါကြောင့်"ဟေးမရအောင်ပြောပြောဘန်းယုံမိမှာဘာဖြစ်ခဲ့ကြလို့လဲ"ဦးချက်ပေါင်းကကလေးလိုချေဆောင်းမိမိတယ်။ဆ ्याम ကလည်းမပြောမချင်းဦးချက်ပေါင်းကြီးရင့်နေမှသိလို့သူနဲ့ကျမနဲ့တော်ထဲဝင်ပြီးကျမကအဲ့ဒီဘန်းယုံကလေးအဲ့ဒီဘန်းယုံကလေးကဘန်းလေးကိုလိုချင်နေဆိုတော့ဦးပြားကြီးကကမန်ကနန်ဆွရုပ်ပြီးဘန်းကိုဘက်ခနဲ့ခူလိုက်တာဘန်းမှာကတ်နေတဲ့ပေါက်ဖက်ပိုးနဲ့ထိပြီးရလာလို့တော်ရင်အဲ့တော့သူကရှက်နေတာအဲ့တော့မှဦးချက်ပေါင်းရင်းနဲ့အလုံးကျသွားပြီးဟာဟာလက်မပေါက်ဖက်ကတ်တာများဟုတ်လို့ဖြစ်တယ်လို့ဒီလိုဖြစ်တယ်လို့လုပ်သည်ဟာဟာအတော်နောက်တဲ့ကောင်ဟာဟာဆိုပြီးဟဲ့ပပကိုပေါ်ရင်နေကြတာသူ့ရဲ့တန်လည်းကြာရောဦးပြားကြီးသူ့ထုတ်ပြေးသွားမှန်းသိပြီးထွက်ကုန်လာတော့ဒါကိုလိုက်ကြည့်တဲ့ထွန်းနိုင်ကပဲကဲဆ ्याम ကြီးဒါဆိုရင်လည်းကျွန်တော်တို့ပြန်လိုက်ပါအောင်မယ်ကျွန်တော်တို့အိမ်ဆ ्याम ရောက်တော့မှပဲအနောက်တပင်လှမှာရှိတဲ့ဗန်းမင်းတွေတပင်တွေကိုကျွန်တော်လိုက်ပြပေးပါမယ်ဟာတာယာตาไล่ปะเสียไม่รู้หรอกพี่โกไล่ปะมาบ่อภิยะตาแท้ปูบีดอกปูจ้วมมาเลยอภิเล่เสร็จเนี่ยดีอาณีดาเว้ยคุณน่ะรอมาอูซุดาดีหว่าก็หลุยด้วยป่ะเสี่ยมารู้ๆเอกองส่องกองนี่ด้วยเสร็จเนี่ยดีโลอาบาเลยเสี่ยมาเยเสี่ยมาก็หอริกะฉะผองโกดันไล่ปะบ่มีมุฉะผองตู้หินบักก็ตะบงๆทุหินပြောได้สึกาจังเสี่ยมาปิ้งมาเลยပြီးတော့ချိုးသားတဲ့မျက်နှာပြင်းနဲ့ကောင်းပါပြီရှင်ခုလိုကူညီပေးမယ်ဆိုတော့ကျမလည်းအယံဝမ်းသာမိပါတယ်ဘလို့ပါအောင်ဆ ्याम ရဲ့ဆ ्याम အတွက်ဆိုဦးချက်ပေါင်းစကားမဆုံးခင်ပါပဲအကင်းပါတဲ့ဆ ्याम ကအိမ်ထဲပဲလှည့်ပြီးတော်ရည်ဒီမှာမောင်းထွန်းနိုင်လို့ဦးချက်ပေါင်းလို့ပြန်တော့မယ်တဲ့ဆ ्याम ရဲ့တန်ရောက်တော်ရာရှင်ပြတဲ့မျက်နှာပြင်းနဲ့ရေးထွက်လာပြီးဩဟုတ်ကဲ့နောက်ကိုလဲလာလဲနော်ဆိုပြီးဖိတ်မှန်တကားပြုတယ်ဒါကိုဦးချက်ပေါင်းကသူ့မျက်နှာကြီးကိုပြုံးပြီးလှုပ်ပြီး
မလာမှဘူးနဲ့တူရေဘာကသာမလာမှဦးကတော့ဟောရီဆရာမရှိနေသေးရေချောင်းပွားအောင်ရအောင်ပါဟီဟီဆိုပြီးမြင်းနေယူကြီးနဲ့ဝင်ပြောတယ်ဆရာမကခေါင်းလုံးကြီးပြုံးတယ်ဒါကိုအင်းနဲ့ကဦးပြားကြီးကလည်းကြားပြီးဒီကိုချောင်းပွားအောင်လာမယ်ဆိုတော့မြင်းနှာခေါင်းကြီးရေကြီးစိုက်ပြီးမြောင်းခေါ်လာမှမလို့လားဦးပြားကြီးစကားလည်းကြားရောဦးချက်ပေါင်းရှက်ကိုရှက်ကန်ဖြစ်သွားပြီးဟဲ့ကောင်မင်းလုံးမဟုတ်ဘူးဝင်ပါနဲ့ဆိုပြီးထားော်တယ်ဒါကိုဦးပြားကြီးကအိမ်ထဲကမထွက်ပဲအတန်ကြင်ကြင်နဲ့ပြန်អော်တယ်ဟုတ်တယ်နေရာတိုင်းသူ့လုပ်ကြီးပဲချင်းကမိနီကလေးမွေးရတယ်သူ့လုပ်ပဲဆိုတော့ဦးချက်ပေါင်းရှူရှာရှာဖြစ်သွားပြီးမင်းတော့ကွာဆိုပြီးချန်ပြင်းမဲ့စောက်နဲ့ထထွက်သွားတော့တယ်ထိုနိုင်ငံသားယုတ်တည့်ထွက်မသွားသေးပဲဒေါ်လာနာကပ်ပြီးညဆယ်နာရီလာခဲ့မယ်ဒေါ်လာကခေါင်းလည်းမညိခေါင်းလည်းမခါပဲပြင်းပြင်းကြံခဲ့တော့ရွာလမ်းတစ်လျှောက်ဖုံတောင်တောင်ထအောင်ပြန်သွားတဲ့ဦးချက်ပေါင်းတာဖာကိုကြည့်ပြီးအရှိတိပင်ကရွာသားတွေတူတူပြောကြံခဲ့တယ်တူတူပြောရဆိုတော့ဘယ်သူမှမကြောက်ဘူးပေါ့နော်ဦးချက်ပေါင်းကလည်းဂိမ်းမဆိုင်ပါဘူးလှည့်လည်းမကြည့်ဘူးအခုသူ့စိတ်ထဲမှာရှိနေတာကအမြင်ကဆရာကောင်းတဲ့မင်းထက်ပြားကြီးမျက်နှာရဲ့ရေလိုက်အချိုင်လေးခွက်ဝင်သွားတဲ့ဆရာမနီလာလူရဲ့မျက်နှာရဲ့ဒီနှစ်ခုပဲတရည်ဝဝဖြစ်နေတယ်ထွန်နိုင်ရဲ့အတွေ့အထဲမှာတော့လှပတဲ့ဒေါ်ရာရဲ့ညနာလေးရဲ့နောက်ညဆယ်နာရီဆိုတာကိုပေါ့အဲဒီနေရာတစ်ခုကတော့မရောက်လို့ရင်ခုန်သားနဲ့အပြုံစားကြီးနဲ့ပေါ့အားလုံးပဲမင်္ဂလာပါခင်ဗျာ Audio Book by Online Channel ကနေကြိုဆိုပါရစေလာမယ့်ညတော့မဟုတ်ပါဘူးဒါပေမဲ့ပေါ့ချင်းတစ်ခုလုံးမဲမှောင်နေတယ်ရွာရဲ့ထုံစံအတိုင်းညဦးတွေကအိကြရဆိုတော့ညဆယ်နိုင်လောက်ဆိုလူချီကတိတ်နေပြီ။နောက်ပြီးရွာမှာတခုတဝက်မရှိတော့ခုချိန်ထိဘယ်သူမှစောင့်ကြည့်မနေတော့ဘူး။ဒါကိုခွင့်ကောင်းယူပြီးထုံနိုင်ကအရှိတိပင်လာရွာလေးထဲဝင်လာတာ။သူကများလူချီတိတ်ချီမှလာတာဆိုပေမဲ့ဘယ်ဟာကိုမှမြေချီပြက်ခံလို့မရဘူး။မိသွားလို့ကတော့အသေးပဲ။အနောက်တိပင်လာရွာသားဆိုအရှိတိပင်လာရွာသားတွေကအသေးတက်မှဒါမဲ့ဒီချိန်မှထုံနိုင်ဖို့ဘာကူမှကြောက်နေနိုင်တော့ဘူး။သူစိတ်တွေကဦးပြားကြီးချန်ဝါနားလဲရောက်ရောထွန်နိုင်ချန်နဂါကိုတွန်းကြည့်တယ်ချန်နဂါကစေုံလေးစေထားတွေ့တော့ဝမ်းသာသွားတယ်ဒါကြောင့်ချန်နဂါကိုလူတကိုစားဟပြီးလက်ခနဲ့ဝန်းလိုက်တယ်မြန်တယ်ဦးချက်ပေါင်းသားလို့မပြောရဘူးဒါမျိုးဆိုလက်ခနဲ့နေတာချန်နဲ့ရောက်တာနဲ့အင်ဂျင်တိုင်တိုင်ကိုပြေးကလိုက်တယ်အချိန်ကြီးကအေးစီပဲဘသူရဲ့ရောက်မှမတွေ့ရဘူးဒါတော့ဒင်းကမတင်ကနိုင်စွာဘေးဘီဝေးကြီးရဲ့ဘာလှုပ်ရှားတယ်မှမကြမ်းပါလက်ကနေဦးပြားရဲ့အင်းအောင်ထဲပြေးဝင်လိုက်တယ်။နောက်သူမှတ်မိနေတဲ့ဒေါ်ရာရဲ့အခန်းကိုဖြည်းဖြည်းချင်းတွားသွားလိုက်တယ်။ဒေါ်ရာထုံးနိုင်ရဲ့အတန်းတူတူအုပ်ပဲ။ဒါပေမဲ့ဒေါ်ရာအခန်းစီကကိုထုံးနိုင်ကဆိုတဲ့အတန်းပြန်ချတယ်။နောက်ဒေါ်ရာဆင်းခဲ့မယ်ဆိုတဲ့အတန်းနဲ့တူအိမ်မော်ကတချက်ချက်ခြေတံချတယ်။သိမချလိုက်ပါဘူး။အိမ်နောက်ပြေးတကားကြောက်နေဖွင့်တဲ့နဲ့တူဒေါ်ရာရဲ့ခြေဖူးခွေးလေးနောက်သူမရဲ့ဝင်းပပမျက်နှာညအိတ်ချိန်မှုထင်ကဘူကွေလေးကိုလှလို့ဒေါ်ရာထုံနိုင်စီခြေတံမကြောင်ပြေးလာရင်လာဆိုပြီးသူကပဲဦးဆောင်လို့အိမ်နောက်ပြေးအချိုချာကချက်လို့ကောက်ယူပုံစီခတ်တသွဲလှမ်းသွားတယ်ကောက်ယူပုံနာရောက်တော့ထုံနိုင်ကဒေါ်ရာလက်ကိုဆွဲကဒီမိခွေထိုင်လိုက်ပြီးလွန်လိုက်ကြဒေါ်ရာရဲ့ဒေါ်ရာကသူ့မျက်နှာရှင်ဆိုင်မှာထိုင်ပြီးပြုံးစားစားမျက်နှာနဲ့ပူပြီးမင်းနဲ့ကတော့တွေ့သေးတဲ့ဟာကိုထုံးနိုင်ကဒေါ်ရာလက်ကိုဆွဲကမင်းနဲ့ကတွေ့ရတာလွတ်လွတ်လပ်လပ်တွေ့ရတာမှမဟုတ်တာဟိတ်မကဲနဲ့ဖိနှုတ်သွားလို့ဒုက္ခရောက်ကုန်မယ်ဒေါ်ရာကထုံးနိုင်ရင်ဝင်ကပြန်ယုံရင်ပြောတယ်ဒါကိုထုံးနိုင်ဆိုတဲ့ကောင်ကသူ့နှခမ်းတူကြီးကိုချုံပြီးအိုးမကြနိုင်ပါဘူးဒေါ်ရာရဲ့ရောက်ကမကအိတ်တာမှတိုးနေပြီသူစကားကိုတော်ရာကမျက်ဆောင်ထူပြီးဘာရောက်ခွန်မလဲသူများဖေဘူးများပိုင်ဆိုးပိုင်နေတော်ရာရဲ့စကားကိုထုံနိုင်ကဖြေခနဲ့ရေပြီးဩခုမတော်လဲနောက်တော်ရမယ့်ဟာကိုနောက်ပြီးစဉ်းစားမိတယ်တို့ရကြောင်တက်နေရတော့ကောင်းသေးတယ်နော်အချိန်တိုင်းလှုပ်လှက်လှက်တွေးလို့ရတယ်သူစကားကိုတော်ရာကငုံနွဲ့လုပ်ပြီးကဲလေးနှစ်လုံးလုံးလှုပ်လှက်လှက်တွေးခဲ့ရတာမကျေနပ်နိုင်သေးဘူးလားထုံနိုင်ကသူ့မျက်လုံးကိုကြာကူလီနှေးမီးဘယ်ချင်းနဲ့နိုင်မှလဲတော့တာရင်ဖြစ်နိုင်ဒ
တသက်လုံးဟောရီလိုအိုးထိုနိုင်ငံတော်ရာကိုသူ့ရင်ဝင်နဲ့ဆွဲသွင်းလိုက်တယ်။နောက်လာယောင်ကမှုန်ပြပြလင်းနေတယ်။မှောင်မင်းရဲ့ညာကမှောင်မာတော့ချစ်သူမျိုးရဲ့ပခုံးစွန်းလေးကိုလင်းနေအောင်ဆွဲဆောင်နေလိုမယ်။ဂျိန်လေးတွေကမိတုမိတုနဲ့သူတို့နှစ်ယောက်ကိုခိုးချောင်းနေတရား။လီဗီကလည်းခက်ပြပြပဲအေးတယ်ဆိုရင်လှုပ်ခတ်နေတာ။နေရာလုံးလောကကြီးကိုမြေလျော့စွာတယောက်မျက်နှာတယောက်ကြည့်နေကြတယ်။နေ့ရှိလာများခွဲခွာပြီးမှပြန်တွေ့ရတဲ့သူတွေလိုတယောက်တစ်ယောက်ကြီးမွားနိုင်ဖြစ်နေကြတယ်။ဒီချိန်မှာပဲဟာဟင်းတစ်ချက်ချက်ချိန်တယ်လို့ဘယ်ကပေါ်နေပါလဲ။ဖီဖီနူလာမြန်မတီးတော်ရထုံနိုင်ရင်ကယုံထွက်ရင်အမောတော်ပြောတယ်ထုံနိုင်ထိုင်ရမလို့ထားရမလို့နဲ့ပေါ့ချင်းဝေးကြည့်တယ်တော်ရကသူ့ကိုပြန်ဆွဲချလိုက်ပြီးအိုးထိုင်နေလေတို့ကြအဖေတွေ့သွားလို့အားလုံးဒုက္ခများကုန်မယ်ဆိုတော့ထုံနိုင်ခုနအတိုင်းတမင်ခွေပြန်ထိုင်နေလိုက်တယ်ပေါ့ချင်းကလှုပ်ရှားမှုဘာမှမမြင်ရဘူးဒါပေမဲ့တချက်ချက်ခြေတန်းကြာနေရတော့နေဦးဖေလားမသိဘူးတော်ရထားကြည့်လိုက်အောင်တော်ရဖုတ်ဖက်ခါပြီးထားသွားတယ်။ထုံနိုင်ရတော့တင်းပြင်းချိတ်ထိုင်ရင်တယောက်တည်းကြံခဲ့တယ်။ခြေတံကလုံးဝပြောက်မသွားသေးဘူး။သိမကြလိုက်ဘူး။ထုံနိုင်ပေါ့ဘူး။လာထီးတဲ့ဤခင်းတဲ့အထီး။ဟာအာမီဒိတ်တန်။မတင်ကားသလိုနဲ့ကြည်လိုက်တော့မွေမွေမွေသူ့ပေါ့မောတလိမ့်ချင်းလှင့်တက်လာတဲ့မွေမွေတကားဇော်ချီရီချက်ချင်းပြိုက်ခင်းနေကြလာတယ်။လှုပ်လည်းမလှုပ်ဘူး။အမီကဲပါဗျထုံနိုင်ရဲ့ကတော့ငင်းရတဲ့ဝေဝေကသူ့ပေါင်ပေါ်ကဆက်မသွားပဲကိုကြီးဒီကြီးလုပ်တယ်။နောက်သူ့ရဲ့ပေါင်တစ်ခုကြာချိန်နေဥတီသွားတယ်။အမီဘွားဆုံးပြီဗျဟီးထုံနိုင်ရဲ့တန်ကျိတ်ငူတဲ့ဝေဝေကဘာကူမှခင်းမဆိုင်ပဲဘာမှလည်းမလုပ်ပေါင်ကြရင်ဝင်ခွေလိုက်တယ်။ခွေတာမှခေါင်းကိုအသေးချာနေရာကြောင်ဖိချပြီးမှခွေတာ။သွားပြီသွားပြီဒီတောင်တော့မကြုံနိုင်တော့ဘူး။ဟီးကိုမွေရဲ့ထပါဗျ။ဟီးဆိုပြီးကြောင်ကနရေရွတ်တယ်။လှုပ်လည်းမလှုပ်ရင်လှုပ်တာနဲ့ချက်ကောင်းပဲ။ပြောမရဆိုမရတဲ့နေရာကဒဏ်ရာနဲ့ဆိုပြီးပြီးတာမှတ်လိုက်။တော်ရာတော်ရာကိုထုံနိုင်တော့ဘဝဆုံးနေတူတယ်။ဟီးငိုတန်းနဲ့တူသူ့မျက်နှာပေါ်ဇောချွေတွေမျက်ရည်တွေနှက်တွေဖြိုင်နေကြလာတယ်။သူ့တန်နဲ့ကြာရောသူ့ဖေသွားချောင်းနေတယ်တော်ရာကကမန်ကရန်ပြန်လှည့်လာပြီးဘာလို့အော်နေရလဲဖေချသွားလို့အာလုံးဒုက္ခများဟင်မိတွန်တောက်တည်ပြီးဗျာကြီးဗျာရလှမ်းလာတယ်သူ့ခြေလမ်းတွေထုံနိုင်ဖြစ်နေပုံကိုကြည့်ပြီးရက်သွားတယ်နောက်သူ့ပါဇက်ကလည်းကြောင်မနနဲ့ငွေဝေးသူ့စကားကိုထုံနိုင်ကရှိကနေငိုချလိုက်ပြီးဟီးအဲ့ဒါကိုပြောတာပေါ့အဲ့ဒါကိုပြောတာဒီဘွားတော့ကိုထွန်းလူမွေးလူတော်ပြောင်းတော့မယ်မထင်ပါဘူးကွာငင်းထွန်းနိုင်အာပြေကြီးနဲ့ငူချလိုက်တယ်သူ့ကိုကြည့်ပြီးတော်တာလဲကိုထွန်းအဲလီကိုထွန်းနိုင်အလှုပ်နဲ့တော့အလှုပ်နဲ့သူ့ကောင်ကဘာမှရှိလဲသူ့ကောင်ကခေါင်းထဲမှာရှိမှာပေါ့အဟီးဟီးအော်အကြီးရှင်ကနောက်နေပြန်ပြီဘာလို့နောက်ရမှာလဲသူရှိတဲ့နေရာပြောတာပဲဒီချိန်မှာနောက်เสียလာဟီးငိုချင်ပါလေဆိုမှဟင်ဒါဆိုဘယ်လိုလုပ်ရမှာလဲဒီကောင်ကရင်ကောင်တော့လွတ်တာမဟုတ်ဘူးเนาะငါတီးတယ်ကြောက်ပါလေဆိုမှခြောက်နေနေရှာဖြေနဲ့တောက်ငါပဲရှာရှိတာတောက်ထချင်းဦးခဲတနာတကြောဟီးဟီးဘိုးရှင်ကလည်းငူနေတာကြီးပဲဟီးအဲ့ဒီချိန်မှာငါမငူနေလို့ဘာလို့မရမှာလဲဟီးနေမဲတော်တော်တက်သူကငူလေးဝေဝေကသူ့ကိုအခက်နဲ့လွယ်သိမ့်နေတယ်များအောင်မိနေတယ်လားမသိဘူးမျက်လုံးတော့မခွင့်မနေနေတယ်သူ့ကိုကြည့်ပြီးတော်တာလည်းဘာလို့လို့ဘာကိုင်းရမှမသိဖြစ်နေတယ်အနာလည်းမကဲ့ရခိုကလှမ်းဟလိုက်တော့မှဖုတ်ပစ်ဖြစ်နေမယ်နောက်မှတရားသွားပြီးဒါဆိုနေဦးနေဦးအဖေကိုသွားလို့လိုက်အောင်မယ်ဆိုပြီးအိမ်ဘက်ပြန်ပြေးသွားကအဖေထားပါဦးတော်ရဲဟောတဲ့နေလူဟင်ဘယ်ကောင်လဲကွာအင်းကောင်ကြီးလာအောင်နေတာဦးပြားကြီးရဲ့အချင်းမူတူတန်းတမီးတော်တာပါဖေရဲ့တမီးတော်တာပါဟေး
သူမိဘဖြစ်လို့လေခိုးဘယောက်ကချက်ပေါင်းသားကိုထုံးနိုင်ခြံထဲရောက်နေလို့ဟေးချက်ပေါင်းသားခြံထဲရောက်နေတယ်ဟုတ်လားတောက်ကလေးကချေကောင်းတွေးကြသေးတာပေါ့ကွာဆိုတဲ့ဟောတန်နဲ့တူဒုံနနိုင်တန်များသိမိကြလိုက်ပါမိရင်တစ်ဖက်နှိတ်ကြီးကောင်းတာတစ်ဖက်ဆွေးပြီးဆင်းလာတဲ့ဦးပြကြီးဘမလဲကွာအဲ့ဒီကောင်ဆိုပြီးခြံထဲတယောတော့ပါဆင်းလာတယ်ဒေါတော်တာကသူ့ဖေလက်မောင်းကိုဆွဲပြီးခုမပေးခွေးမထိုင်နေတယ်ဒေါ်ရညွန်ပြားကြည့်ပြီးဦးပြားကြီးပို့စိတ်တူသွားတယ်အောင်းမှာငါ့အမြင်နာတော့ထားမပြေးပဲရတိတရားကျင်းတယ်လို့ထိုင်နေတယ်ပေါ့လေဂိုင်းတွေးကြပြီပေါ့ဆိုပြီးဒေါ်သားကြီးနဲ့လှမ်းထွက်ဒေါ်ရကဆွဲပြီးမလုံနဲ့အဖေမလုံနဲ့သူ့ပေါင်ချာမှာသူ့ပေါင်ချာမှာပေါင်ချာမှာဘာဖြစ်လို့လဲကွာဘာဖြစ်လို့လဲကွာဟေးသမီးကိုပြတယ်လားပြရဲ့ဖေးပြရဲ့ဒေါ်ရစကားကြောင့်ဦးပြာကြီးမျက်လုံးပြူသွားပြီးအောင်မှာဒီကောင်ကညာညာဆက်ဆက်ပြတော့ဗာမြင်တယ်ပြောစမ်းမွေအဖေးဟေးအဲ့ဒါမွေမဟုတ်ပါဘူးသမီးရဲ့ဒီကောင်တသက်ခြံထဲဝင်ပြီးစော်ကားတာမဟုတ်ဘူးဖေးမွေဘွေးကြီးမွေဘွေးကြီးဒေါ်ရစကားကြောင့်ဦးပြာကြီးမျက်လုံးပြူသွားတယ်နောက်ဟုတ်ရင်ဟုတ်ပါကွာမှန်စမ်းဆိုပြီးထွန်းနိုင်တာကြည်ရောဟာဦးပြားကြီးလန့်ပြီးအနောက်ခုံဆုပ်လိုက်တယ်ဟာမွေဝေးကြီးဟုတ်တယ်သူမြင်လိုက်တယ်ထွန်းနိုင်ပေါင်ကြတယ်ဝင်းခွေနေတဲ့မွေဝေးကြီးနေတဲ့ကောင်မဟုတ်အဲအဲ့ဒါဘယ်လိုလုပ်မလဲရင်ဒီတော်ရရဲ့ဇိုးရင်ကြီးစကားဦးပြားကြီးတော်ရပဲတစ်ချက်လှည့်ကြည့်တယ်ထွန်းနိုင်ကလည်းမရှိနိုင်မကယ်နိုင်နဲ့ကျွန်တော်မကယ်နိုင်တော့ဘူးလားဦးရဲ့ကြေကြပါဦးဟင်ဟင်ဦးမမကင်သေးတာတော့ဒီတငယ်ဘာနဲ့သေးတာလဲမင်းနာယောဂကိုဘလို့ပြပါဟီးလူချမကောင်းတဲ့နီးနဲ့သေးရမှာပေါ့ဗျာဟင်ဟင်ထွန်းနိုင်ရင်ကိုတဲ့ဦးပြားကြီးကညီကိုကော့ပြီးဟိုးချက်ပေါင်းသားပဲဒီပလိစီကွာချက်ကောင်ထိပါစီလို့တော့ဆူတောင်းပေးလိုက်ဦးမယ်အဖေရဲ့အဲ့လိုတော့မင်းဆက်ပါနဲ့တမီးနဲ့သူနဲ့ကဘာကွာတိတ်ဆန်ပါစကားမဆင်မပြောနဲ့နေကိုအစကလေးကငါပြောထားတာဒီချက်ပေါင်းသားနဲ့လုံးဝမပတ်သက်ပါနဲ့လို့အေးပတ်သက်ပြီဆိုမှဖြင့်ငါတိုက်ရင်တက်မဟုတ်ရင်သူ့ဘာသာသူမွေဝေးကပေးလိမ့်မယ်အောင်မလေးဦးရဲ့ရေဆက်လာကြီးကဘယ်နေရာအကိုက်ခံပြီးတေးရမယ်ဆိုတာယောက်ျားချင်းချင်းကိုချင်းစကြည့်ပါဗျာဟီးရှေးဦးသူနာပြုနီးနဲ့ပြုစုလို့လည်းမကောင်းအေးအဲ့ဒါမှပိုကောင်းတာအဲ့ဒါမှငါသမီးအတွက်ပါနောင်ရီစိတ်ရရမှာဝင်းဝင်းဗျာတမိနောင်ရီစိတ်ရချင်လို့ဟုတ်လားဒီပါပြီအမေရဲ့ဒီပါပြီဗျာထွန်းနိုင်ရဲ့ချုံမွဲချမူတဲ့အဲ့ဒီတန်လဲကြရောအိမ်မော်ကဆီယမလန့်နေသွားပြီအေးအောက်ကမန်ကနန်ပြေးစင်လာတာဘာဖြစ်နေကြလဲဘာဖြစ်နေကြလဲဆိုပြီးအနာကပ်လာတယ်သူ့ရှေ့မှာတင်းမြင့်ချိတ်ထိုင်ပြီးထိုင်နေတဲ့ထွန်းနိုင်ကိုညာကြီးချိန်မတော်ငင်ရတော့အာတင်သွားပြီဟင်မောင်ထွန်းနိုင်မင်းပါလို့ဟာထွန်းနိုင်ပေါင်ကြတဲ့ကမွေဝေးကြီးမြင်တော့ဆီယမအာတင်သွားတယ်နောက်ထွန်းနိုင်ကိုလက်ညှိုးတထိုးထိုးနဲ့မွေကြီးဆီယမစကားကိုထွန်းနိုင်ကမူလျက်တန်းလန်းနဲ့အဲ့ဒါပြောရဆီယမအဲ့ဒါကိုပြောနေတာကျွန်တော်ဘွားကတော့လူညှို့ဒုံးကြီးထင်ပါတယ်ဗျာဟင်โอ้อัญญะตรงนู้นไปขึ้นมาแหละอุบยายลุกออกทุ่นไหนปองยาได้มาเสียมาสกาจังอุบยายตื่นมาพี่ฮะดาวจนเราอ่ะเลยบาลุกตัดมาเลยเสียมาเนี่ยเอ๊ะอะซุตะแตดูขอจาลิลาจะบ่าวชินดีมามวยมวยเสียมาอยู่ออดันจังเตยบาลุลุลุชะชาผิดตัวจาเลยเอ๊ะออดันจาเลยอุบยายโยเองก็ขึ้นมั้ยเสี่ยมะเลตันฮะยืนๆตัวมาขึ้นมั้ยสุบีอาลูดุฤดาฤมีดุฤออกลิมีฤซวยดียောက်ละจ๋าเลยบะมะเลบะมะเลดีมาชิดีมาก้าวอยู่บนเป้มาก้าวอยู่บนเป้มาเด้เฮ้ตั้วจ๋าเมียนๆตั้วจ๋ายัวตาอาลูก้าวอยู่บนนี้เป้ยောက်ละจ๋าเลยฮะมวยมวยมวยวุยเนไดมาบ่ฮู้ดาเฮ้အနာမကကြနဲ့ဒီကောင်ကရင်ကောင်တော့လွတ်တာမဟုတ်ဘူးတောက်လိုက်လို့ကတော့
ြည်ကောင်းပြီအာနုစီကဆူညံသွားတယ်ဘယ်သူမှတော့အနာမကပ်ရရဘူးထုံးနိုင်ငါသာမပြီးနိုင်မစီးနိုင်ဘူးဘီအေးဦးလို့ရဲ့ဒူးလို့လုပ်ကြပါဗျာဒေါ်ကြဒီကောင်းကြီးနိုးလာပြီကျုပ်ကိုပေါက်လိုက်ပါဖြင့်ဂျက်ကောင်းထီပြီးသေးရမှာဗျာဟောဟောပြောရင်ဆိုရင်ညလုံးပွင့်လာပြီကျွတ်ကျွတ်ကျွတ်မွေးရဲ့အိပ်ပါနော်ကျွတ်ကျွတ်ကျွတ်မွေးကြီးရဲ့အိပ်ပါနော်လိမ္မာတယ်နော်ဆိုပြီးညလုံးပွင့်လာတဲ့မွေးကြီးကိုခလေးတယောက်ချောသိတယ်လို့သိနေတယ်မွေးကလည်းသူ့စကားနားလဲသလားမသိဘူးညလုံးလေးပြန်စင်းကြသွားတယ်အိုးအေးအေးဦးမွေးကလေးကအိုးခိုပန်းလိုမျိုးထုံးနိုင်ကကြံမတန်းနဲ့ဆုံမိဆိုရတဲ့ချင်းတွေကိုဆိုလိုက်သည်အဲ့တော့မှမွေးကြီးမျက်လုံးလုံးဝမိတ်ချသွားတယ်ဒီတော့မှရွာတွေကမွေကျွမ်းကျင်သူအောင်ကြီးကအောက်လင်းတက်ပြီးဆွဲပြီးမလက်မကန်းကနေလာကြည့်ရဲ့ဒီကောင်ကမွေဝေးမဟုတ်ဘူးဗျငန်းမွေဒီကောင်ကပိုအစိတ်ပြင်းတယ်ကောင်လေးကတော့ဘလို့မဆိုသေးမှာပဲသူ့စကားကြတော့ထုံးနိုင်ရဲ့အောင်မလေးအားကိုရှိသွားတာပဲသူကပိုပြီးအစိတ်ပြင်းတယ်အဖေရဲ့ဒါတော့ဒေလူဖြစ်နေပြီတဲ့အဖေရဲ့ဆိုတဲ့မူတန်နဲ့တူဝမ်းကြီးနေကြတဲ့လူတွေအားလုံးဟာငမ်းမွေရဲ့သူကပူပြီးစိတ်ပြင်းနေတဲ့ဟာငမ်းမွေဆိုတော့လိုက်မှာပေါ့ဟေးဟေးဘဝနေကြဘဝနေကြတော့ကြကိုလိုက်နေမှာဖြစ်ဆိုတဲ့အော်တန်တွေဆူညံသွားတယ်ဒါကိုဦးအောင်ကြီးကဒီကောင်ကြီးလူတန်ကြတော့ဘာလို့မလိုက်လာလဲမသိဘူးဆိုပြီးငုံကြည့်လိုက်တယ်ဟာမွေရအမားဗျသူ့ဥကျင်းမှတ်ပြီးဝင်ခွေနေတာချိန်တယ်လို့သူ့ကအကောင်မပေါက်ရင်သူ့ဥစားကကြိုက်ခွဲမှာသူ့စကားလဲကြာရောမွေကြီးအိတ်သွားလို့အနေငယ်စိတ်သက်သာရနေတဲ့ထွန်းနဲ့မျက်ရည်ဥကျင်းပြန်ဝိုင်းတက်လာတယ်။ဗျာသူ့ဥကိုသူကြိုက်ခွဲအောင်မှာအောင်မလီဒီပါကြီးဗျာသူ့ဥမဟုတ်ဘူးဗျာကျွန်တော်ဟီဟီပြောခက်တယ်ဗျာဟီဟီဝိုင်းပြီးမရှိပြနိုင်တော့ဘူးလားရက်ကလူရဲ့တမလုံးကအမီနဲ့လက်ပတ်ကြည့်မိနေပါနဲ့ဆိုရင်ငုံငုံပြီးပြောတယ်ဒါကိုဦးအောင်ကြီးကအနာကပ်ပြီးမှန်းစံငါနာခက်ကြည့်မယ်ဆိုရင်ခြေတလန်အတူဖြီးကနေမှုန့်တန်တဲ့သူငွေကြီးအပြင်းထောင်ပြီးရှမ်းဟတ်တယ်ဦးအောင်ကြီးကအောင်လီရဆိုပြီးငါ့ကိုခုံဆုပ်လိုက်တယ်ငွေကြီးကလူပေကိုလှမ်းကြည့်နေတယ်ထုံးနိုင်ကမြအတန်တော်မထွက်ရင်ပါးစပ်ကြီးဟားလို့အတက်အောင်ကြီးအငုပ်ကိုမြူချနေတယ်။ဒါကိုအောင်ကြီးကမလွယ်ဘူးဗျ။ဒီကောင်ကြီးသားစော်ကတ်နေတာ။ဂျိုင်းပြီးထက်ဝဆိုးလိမ့်မယ်။အောင်ကြီးရဲ့စကားကြောင့်ထွန်းနိုင်တုံတက်သွားပြီ။အတက်တို့နဲ့မွေမရဲ့ဘယ်ဘွားရေစက်ကြောင့်ဥကျင်းမှားပြီးလာဝတ်နေရတာလဲကွယ်။ကျွတ်ကျွတ်အိတ်တော်နော်။ပတူတူလေးအိတ်တော်နော်။အိုးအေးအေးအိုးမိတိလာကန်တော်အောက်ကဖားသွားလို့မျိုးအေးအေးအေးဝါမမိတိလန်သွားအဲ့ဒီမှာဖားပေါ်တယ်ကိုတာသမီးတွေ့ပဲစိတ်ချအီးအီးဆိုပြီးဗဇက်ကပတုပတုနဲ့ချောသိရဲ့မွေးမကြီးကလည်းနားလည်ပြီလားကောင်းလေးတင်းငိမ့်ရှာလေးပြူတစ်ပြူတစ်နဲ့ပြန်ခွေကြသွားတယ်ဒါကိုဦးအောင်ကြီးကဒီတိုင်းဆိုဒီမွေးကြီးမနေ့တိခံမှာမဟုတ်ဘူးမိုးလင်းလို့လင်းအောင်မြင်သူမှားနေမှန်သိရင်တခုပြီးတခုလုတ်ချင်တာတွေဇက်တိုက်လို့တော့မဒီမွေးကြီးကသိစိတ်ကြီးတယ်ပောက်ွယ်ပြီးဆိုထိမရတော့ကောင်းလေးကတော့သေမှာပဲအားပေးနေတာပါအဖေရဲ့သူ့စကားလည်းကြားရောတစ်ချိန်လုံးဆိုရင်ဒီကြီးကြည့်နေတဲ့ဆရာမကဟာဒါဆိုဘယ်လိုလုပ်မှလဲဆရာမရဲ့အမေကဦးအောင်ကြီးကတက်ပြင်ချပြီးအင်းသူ့ဖေဥချက်ကောင်းဘူးသွားခေါ်လိုက်တာအကောင်းဆုံးပဲသူ့ဖေလာပါဆုံးဖြတ်ပါစီတော့သူ့စကားလည်းကြားရောဆရာမကဟာဟုတ်တယ်ဒါဆိုသူ့ဖေဦးချက်ကောင်းကိုတယောက်လောက်အမြင်ဆုံးသွားခေါ်ကြပါဆိုပြီးလောစော်တယ်ဒါကိုဖင်ပေါ်တဲ့ဦးပြကြီးလည်ရင်တပည့်ဝက်ကလေးကကျွန်တော်သွားခေါ်မယ်ဆိုပြီးအနောက်တပင်လာစီဒုံဆိုင်ခြားသွားတာထုံနိုင်ရတော့ဘာမှမပြောနိုင်သူ့ပေါင်ညာကငွေကိုပဲဘူတူတူလေးရဲ့အိပ်ပါတော့ငွေမလေးရဲ့အိပ်ပါတော့အိုးအေးအေးဦးချစ်သူကတော့မချုပ်ဘူးလေချော်နေမျိုးစုံနဲ့မျက်ရည်တဝိုင်းဝိုင်းကြားအတန်လေးမိလိုက်ချော့လိုက်နေကိုချော်နေတော့တာတိတ်မကြလိုက်ပါဘူးအနောက်တပင်းလာကရွာစော်ကြီးဦးချက်ပေါင်းတဲ့အဖွဲအရှိတပင်းလာကိုမိတို့တရရန်ဒ
ဓာတ်ရှင်ရွှဲနဲ့ကိုရောက်ချလာတာဗမာလေးကငါသာငါသာဦးမင်းတို့ဘယ်လိုလုပ်ထားကြလဲကွာလူမင်းရခင်ကလေးကဥချက်ပေါင်းရဲ့အတန်ကြေကြေကိုစားကြတော့တယ်ဒါကိုဆက်စက်တိမကန်ဥပြာကြီးကဟေးအနောက်တပင်လာသားဆိုလက်ဖြာနဲ့တော့ထိချင်တဲ့ကောင်မဟုတ်ဘူးကွာမင်းတို့သာကိုဒုက္ခကိုရှာပြီးအရှိတပင်လာကိုရောက်လာတာပါကီစားနယ်မှာကိုဒုက္ခကိုမရှာဘူးခေကောင်မဖြစ်လို့လက်လာနေရတာလုံးဝလာချင်တာမဟုတ်ဘယ်မှလဲငါသာအဖေကျွန်တော်ဒီမှာဟေးထုံးနိုင်ရဲ့ကတော့ငြိမ်းရင်တန်းကြတော့ဥချက်ပေါင်းအာတင်သွားတယ်။လူကုန်လဲမှာမျက်နှာငယ်လေးနဲ့ထိုင်နေတဲ့သူသားထွန်နိုင်။တတိမှာဗာထိုင်လို့ဟင်ထွန်နိုင်စီကတ်သွားဖို့လို့ထွန်နိုင်ပေါင်းရတဲ့ကငန်းမွေကြီးမြင်တော့လန့်သွားတယ်။ဒီကောင်ကြီးကသူ့စကားကိုဗေနာအောင်ကြီးကအေးအဲ့ဒီကောင်ကြီးကခမရသားရဲ့ပေါင်ကြားဥကျင်မှတ်ပြီးဝင်ခွင်နေတာပါဦးအောင်ရေစကားကိုဦးချက်ပေါင်းအလက်တရားထားအော်တယ်ပြီးတော့သူ့သားပဲလှည့်ပြီးဟင်ဒါဆိုဖဲထုတ်လိုက်လေသားသူ့စကားလည်းကြာရောထွန်းနိုင်ချုံဝဲချမိုချလိုက်ကြီးဟင်းဟင်းဖဲထုတ်လိုက်ရင်တာရဲ့ချက်ကောင်ကိုဖန်ကိုက်မှာပေါ့အဖေသားကိုလူဖြစ်ရှုံးသိချင်တာလားဟင်းထွန်းနိုင်စကားကိုအောင်ကြီးရဟုတ်တယ်ဗျခုနကကျုံနာကတ်သွားတော့ဒီကောင်ကြီးဖြီးခင်းနေနေတာခုတော့မောင်ထွန်းနိုင်ချော့သိထားလို့ထွန်းနိုင်စီကမောဒန်ဝရီနဲ့ Oh A A O I love you more than I can say ဆိုတဲ့အတန်ကြားတယ်ဦးချက်ပေါင်းတစ်ချက်စဉ်းစားလိုက်ပြီးဒါဆိုနှစ်ခွဆူးချွန်ရှိလားသူ့မင်းကိုဦးပြားကြီးကမြေမောင်ကျုပ်ပြီးဘာလို့ဖို့လဲဦးချက်ပေါင်းကသူ့နှဖူးမှာပေးချန်နေတဲ့ချွေးတွေကိုတုတ်ဖယ်လိုက်ပြီးဖင်ကြားမှာကျင်းနာနေပါလေဆိုမှထင်ရှားတဲ့တဲလုံစားလက်တောင်းနေသေးတယ်။မွေကောင်းကိုနှစ်ခွဆူးညွန်းနဲ့ထောက်ပြီးဖမ်းမဘောကွာ။ဦးပြာကြီးမျက်နှာရှုံနေလိုက်တယ်။ဒါကိုဦးအောင်ကြီးကအဲ့ဒီကြံမစိုးမွေကောင်းကိုနှစ်ခွဆူးညွန်းနဲ့ထောက်ပြီးဖမ်းလိုက်ဖြစ်နိုင်တယ်။ဒါဆိုလည်းနှစ်ခွဆူးညွန်းနဲ့မွေကောင်းကိုတခါလေထိုးလိုက်မပြီးဘူးလား။ဦးချက်ပေါင်းကမွေကောင်းကအမားကွာကိုထိုးလိုက်လို့ကောင်းမပေါက်တော့ရင်အနေရရှိနိုင်တယ်။မင်းတားလေးတော့မစင်စားမိဘူးလား။ဆိုပြီးပြန်ခုတ်လိုက်တယ်။ဦးပြာကြီးပြန်ပြောမလို့ပြင်းတော့ဆရာမက"ကဲဒီချိန်မှာစကားမရမနေကြပါနဲ့။နှစ်ခွဆူချုံအမြန်ရှာပေးလိုက်ပါ"ဆိုပြီးချက်ပြောလိုက်တယ်။နှစ်ခွဆူချုံနှစ်ခွဆူချုံကျွန်တော်စီမှာပါတယ်။ဖင်ပေါ်တဲ့ဝက်ကလေးရဲ့အတန်း။နောက်သူ့လက်ထဲကနှစ်ခွဆူချုံကိုဦးချက်ပေါင်းကိုလမ်းပေးလိုက်တယ်။ဆူချုံကစပါးဆိုင်တဲ့ဆူချုံအလေသွားနဲ့ဦးကညနေတယ်ဦးချက်ပေါင်းကစူးကြုံကိုစားလိုက်ပြီးစူးကြုံကတော့အနေတော်ပဲကဲတိုင်းဗျာအဖေသူ့ဖေရဲ့ခေါ်တယ်ထုံနိုင်ကဂရုညင်နဲ့ပြန်ထူတယ်ဦးချက်ပေါင်းကနဖူးကအချွေးကိုတုပ်ပြီးစိတ်ကိုညင်ညင်ထားဖေရတရားကိုအာယုံပြုနေတော့ဟုတ်ကဲ့ပြီဒါနဲ့ဒါကဘာလို့အာယုံပြုရမှာလဲဦးချက်ပေါင်းတက်ပြင်းချလိုက်ပြီးအဖေသားကိုရေးဆက်ရတော့မယ်သားဗျာထွန်းနိုင်ရဲ့အတန်ကဝန်တန်ကြီးနဲ့တုံရင်နေတယ်ဟုတ်တယ်သားအဖေမွေကောင်းကိုဒီခွားနဲ့ထိုးရလိမ့်မယ်အကဲရင်များလွယ်ခဲ့ရင်သားရဲ့အဖေဟာမတွေ့ရစရာမသားဦးချက်ပေါင်းတန်ကလည်းလူတွေတော့လက်ကျန်သားပေါ့မြစ်တောင်ကြီးနာနဲ့ပြင်းနေတုံရင်နေတယ်ဦးချက်ပေါင်းခင်ခွားကိုကြစ်ကြစ်ပေါင်းဆားလိုက်ပြီးသားအဖေလက်ဆောက်ကိုယုံနေမဟုတ်လားယုံယုံပါတယ်အဖေအေးမင်းမင်းလဲတပ်ပြီးတတ်တာကမ္မတကာပေါ့ကွယ်ဗျာတပ်ပြီးတတ်တာကမ္မတကာဟုတ်လားယအဖေကောင်းရောမြင်လို့လားအဖေမြင်ပါတယ်သားယဖျားတရားသာအာယုံပြုထုံးနိုင်မျက်လုံးကိုမှိတ်ထားလိုက်တယ်သူ့ဖေစိတ်လည်းသူတည်နေလုံမဲ့ဆိုဟုတ်သည်ရှိမဟုတ်သည်ရှိရှော့မှာမဟုတ်ကဲစာကြီးဦးချက်ပေါင်းခင်ခွားကိုလှည့်ကစားလိုက်တယ်။တည်တယ်။ဦးပြာကြီးတည်တယ်။ဒါရွာကြောင်ကကိုင်းကြီးတင်နေထားတဲ့တိုင်းပြောင်းပြန်ဒုတ်တိုင်းပြစ်မှတ်ကိုတစ်ချက်နဲ့ဆက်ကနေထိတဲ့နီး။လာပြီးသားရေးဆိုပြီးဦးချက်ပေါင်းထွန်းနိုင်စီဆက်ကနေပြေးဝင်သွားတယ်။နောက်ထွန်းနိုင်ရဲ့ပေါင်ညာကငွေကောင်းကိုဆက်ကနေစိုက်ချလိုက်တယ်။ Yes, Delhi. ထွန်းနိုင်ရဲ့
အော်တန်နဲ့နဲ့ကြီးထွက်လာတယ်။ဦးချက်ဖောင်းဇိုးရင်တကြီးနဲ့ခင်းကွားကိုပိုးဆိုင်ချလိုက်ပြီးဘာဘာဖြစ်လို့လဲသားမွေမွေကိုက်ခံရမလားထုံနိုင်ငါမျက်လုံးကိုမှိကအန်ကိုကြည့်ပြီးမွေမွေကိုက်ရတဲ့နာတဲ့အဖေရဲ့အာဟာဟာဆိုပြီးသူ့ကောင်ကိုသူထုသူ့ပါးစပ်ကိုသူရိုက်နေဖြစ်နေတယ်။အာသေးပါပြီအဖေရဲ့အာဟင်နန့်ချင်ဟာနန့်ချင်ဟာထုံနိုင်ရဲ့အော်တန်သူ့ကိုကြည့်ပြီးဘေးကလူတွေပါအန်ကြိတ်မိကုန်ကြတယ်။ဦးချက်ကောင်ကလည်းလက်မှန်တယ်။ငွေကောင်မှငွေကောင်ကိုသူ့ခင်ကွားနဲ့ဆိုင်မိနေတာ။ထုံနိုင်ကသာမျက်ရည်အရွှဲသားနဲ့သူ့စပင်သူဆွဲနှုတ်ပြီးအဖေရဲ့နည်းနည်းလေးခွာပါဦးဗျာ။အာဟာဟာထုံနိုင်ရဲ့အော်တန်ကြောင့်ဦးချက်ပေါင်းပြပြတလဲဖြစ်သွားပြီ။အာဒီတိုင်းခွာလို့ရမလားကွာ။ငါညှက်ထားတဲ့ငွေကောင်ကိုမိမသားမင်းဖမ်းလိုက်။အိမ်ရောမှခင်ကွားကကြောက်လို့ရမှာဆိုတော့ထုံနိုင်ကနာနေတဲ့ကြားကပဲဟုတ်ကဲ့ပြီဒါကိုရိုင်းမယ်ဖမ်းပါမယ်ဆိုပြီးငုံကြည့်လိုက်တယ်မွေကောင်ကခင်းကွားမှာညှက်မိနေပြီမဲ့မိပိုင်းကဒုက္ခကိုကြည့်ကြည့်ပါအောင်ဟွက်ထားတယ်ထုံနိုင်မွေကောင်နေရာကိုတေချာကြည့်ပြီးလှမ်းအညင်အဲ့ဒီချိန်မှာဦးချက်ပေါင်းကသူ့ခင်းကွားကိုလှုပ်အာသူ့အော်တန်ကြောင့်ဦးချက်ပေါင်းပြပြတလဲဖြစ်သွားပြန်ပြီကိုက်မိလာတာကိုက်မိလာထုံနိုင်ကောင်းကိုခက်ပြပြခါလိုက်တယ်အာမွေမွေကိုက်ရတဲ့နာရဲအဖေရဲ့ဟဲဟဲဤဆိုပြီးမွေကောင်းကိုလူကြီးစားရိနဲ့ရောကိုက်ကဖြည်းဖြည်းချင်းထလာတယ်ဒါဆိုဘောဖလီကိုက်ထားပါလားသားရဲ့ဖွားလို့ဖြစ်မလားအခုတော့သူ့ပါးစပ်ကဟာစီဟာစီဖြစ်နေတာအာထုံနိုင်ကောင်းကြီးနဲ့ပြန်ဖြေတယ်ဒါဆိုဘယ်လိုလုပ်ကြမလဲ။မွေကအကျော်ဆွဲဆန့်ပြီးတက်လိုက်မကောင်းဘူးလား။ဦးချက်ဖောင်းရဲ့အလိုရည်စကားဒါကိုဦးအောင်ကြီးကမဖြစ်နိုင်ဘူးဗျ။ဒီကောင်တွေကအဲ့ဒီလိုအကျော်ဆွဲဆန့်ပြီးနှစ်ပိုင်းဖြစ်လိုက်ရင်တော့ခေါင်းတက်တက်ခုန်ထွက်ပြီးမိရလမ်းဟတ်တက်တယ်။ဒါဆိုဘယ်လိုလုပ်မလဲ။ဘယ်လိုလုပ်ရမလဲ။သူ့စကားကိုဦးအောင်ကြီးကတစ်ချက်စဉ်းစားလိုက်ပြီးအင်းနီနာလူတွေအလုံးဖဲ့ပြီးခေါင်းကိုခုတ်ဖြတ်လိုက်မှစိတ်ချမှနှုတ်ဖို့မလွယ်ဦးအောင်ကြီးစကားကြောင့်ထုံနိုင်မျက်လုံးပြူသွားပြီးခေါင်းခုတ်ဖြတ်ရမယ်အေးအဲ့ဒါမှစိတ်ချမယ်ဦးအောင်ကြီးထောက်ခံစကားလေးကြားရောထုံနိုင်ရှိကနေကိုချလိုက်ပြီးအေးခေါင်းခုတ်ဖြတ်မယ်တဲ့ကျွန်တော်တော့အညွန့်တုံးကြီးထင်ပါရဲ့အဖေရဲ့ခုနလည်းခင်းကွာနဲ့ဟီးသူစကားကိုဦးချက်ကောင်ကတပြင်းချပြီးဘာတတ်နိုင်မှလည်းတိုင်းကန်စီမန်ရပေါ့ဒီလိုလုံးမှသေချမယ်ဆိုရင်လည်းဒီလိုပဲလုပ်ရတာပါဂိုင်းစင်းနီလုံးကရှာပေးကြပြီတော့ဦးချက်ကောင်ရဲ့ဆုံးဖြတ်ချက်အားလုံးစင်းနီလုံးရှာပေးကြတယ်စင်းနီလုံးရလာတော့ဦးချက်ကောင်ကသူ့လက်တုံးတော့ငှက်ကြီးတောင်သားကိုရွှန်းကနေဆွဲထုတ်လိုက်ပြီးကဲတာစင်းနီလုံးကတော့တင်းလိုက်ပြီတော့ဥချက်ကောင်စကားကြောင့်ထုံနိုင်ဇောချွေတွေပြက်ကင်းပြန်ချလာပြီဗျာစင်းနီတုံကိုတင်ရမယ်ဟီးအဖေရဲ့ဒါကိုမတနာတော့ဘူးလားအဖေရဲ့အဟင်ဟီးဥချက်ကောင်ကသူ့ဒါကိုဆားလိုက်ပြီဆုံးပြချက်အပီပြင်းချထားတဲ့မျက်နှာနဲ့မင်းတို့တနာလို့ဒီလိုစီစဉ်ရတာပေါ့ဒါရင်ဂိုင်းပြောနေကြတယ်စင်းနီတုံကသာတင်လိုက်ပါကွာမတတ်တာတဲ့အစုံထုံနိုင်လုံကြီးနဲ့ဆုတ်လာတဲ့မွေကောင်ကိုစင်းနီလုံးကိုတင်လိုက်တယ်။ဦးချက်ဖောင်ကလူတွေအားလုံးပဲလှည့်ပြီး"ကဲအားလုံးဒီနာကဖယ်ထားကြပါ။မွေကောင်ခုန်ထွက်လိုက်ရင်အားလုံးဒုက္ခများကုန်မယ်။သူ့စကားကြောင့်အားလုံးရှဲကနေဖယ်ပြီးကြတယ်။အဲ့တော့မှဦးချက်ဖောင်ကမွေကောင်ကိုဓာတ်တင်ပြီးဒီလောက်ဆိုရမှာလား။ရှင်းနေတော့ပါဖေရ။မွေဆွဲပါသွားရင်ရပါပြီ။ဦးချက်ဖောင်ကဓာတ်ကိုရှင်းနေနဲ့ထပ်တို့လိုက်ပြီ။ဒီလောက်ဆိုရင်တော့ဟုတ်ကဲ့ထင်တာပဲအဖေဦးချက်ကောင်သားကိုစားတယ်တကယ်ခိုးရမယ်ဆိုတော့သူလည်းမခုတ်ရဲဘူးသူ့သားပုံကိုကြည့်ပြီးလက်တွေတုံနေတာအတန်ကြာမှအာတင်းကြီးကဲသားဖျက်တရားအရင်ပြုအရှက်နဲ့အသက်ကိုလဲရမှာပဲသားလူကဘာနဲ့အသက်ရှင်တာလဲအရှက်နဲ့အသက်ရှင်တာပါအဖေထုံနိုင်စကားကို
ဦးဆက်ပေါင်းကနဖူးကချွေးကိုတုပ်တက်ပြင်းကိုချပြီးအေးအချက်ကိုရစီရမယ်တာမင်းအချက်ကိုရစီရမယ်ဂိုင်းလာဟာဆိုပြီးဒါအမြောင်ဒေါ်ရာစီကဖျားစားလွတ်တန်းအတိချာကြားလိုက်ရတာကမိမများကလေးမွေးရင်ရွတ်ဖတ်ပေးရသောအင်္ဂူလီမာလာတုပ်ဒါကြောင့်ဝီကနေဒါကအရှင်ပြင်းစွာကြားသွားတယ်လက်စားကမပြောင်းမွေကောင်းမှမွေကောင်းတို့လင်းကြသွားသောမွေကောင်းအာထွန်းနိုင်ရဲ့ငေးတန်းပါအော်တန်ကကဲ့ရဲ့ဘီသွေးတစ်ဖက်ပြန်ကြားနေတဲ့မွေကြီးကိုပြစ်ချလိုက်ပြီးအာအော်တန်နဲ့တူအမောင်နဲ့လူကြီးမကဒရဂျန်ပြေးထွက်အဲ့ဒီတဲကထွန်းနိုင်ကိုအိမ်ထဲကအိမ်ပြင်ကိုထွက်တာမတွေ့ရတော့သူ့ဖေဦးချက်ပေါင်းပြောသလိုအချက်ရသွားလို့ထင်ပါဒီလိုနဲ့ဆရာမကိုသူတို့အိမ်ပြန်ခေါ်မယ်နေရောက်လာတယ်။ဒါပေမဲ့လာမခေါ်ဘူး။ဆရာမကတော့သူတို့လာခေါ်ရင်အစင်းနဲ့ပြေးအောင်အထုပ်ပိုးတွေတော့ပြင်ထားတာ။အေးလာတော့ခေါ်တယ်။အဲ့ဒီအချိန်ကျတော့ခေါ်ရမယ်ရက်ထက်နေရက်လောက်နောက်ကျသွားတယ်။အဲ့ဒီခါကျတော့ဦးချက်ပေါင်းကကောင်းမော့ရင်ခေါ်လို့ပေါ့။ထွန်းနိုင်ကအနောက်ကခွေဦးကြီးဖင်တည်တယ်လို့ကုတ်ချီကုတ်ချီနဲ့သူတို့နှစ်ယောက်ထုံးစံတိုင်းစကားတော့များကြသေးတာပေါ့ထုံနိုင်ကတော့ဘာမှဝင်ပြောဘူးတားလည်းမတားပြန်ခါနီချာမှတော်တာထွက်လာပြီးအတန်တို့နဲ့ဘယ်သူမှမကြောက်မိတယ်ဘလို့နေသေးလဲတဲ့ထုံနိုင်ကတပြင်းကိုချကောင်းကြီးတန်လန်းချပြီးပြန်ပြေးတယ်ညော်တော့ရှောင်နေရသေးတယ်တဲ့ဟူတော်သေးတာပေါ့ဆရာမထုံနိုင်တို့အိမ်ရောက်ပြီးနောက်နေ့မှပဲဥပြာကြီးသူတို့အိမ်ကိုဆက်ပြပြီးနဲ့ရောက်လာတယ်သူ့မျက်နှာနဲ့အင်းရှိမှဝတ်ကောင်ဆာလာဝတ်ထားတယ်။ဦးချက်ဖောင်ကြီးကမျက်နှာရှုံမဲ့သွားတယ်။နောက်ခါဝထောက်ပြီးမင်းပါလာလှုပ်လာတဲ့ခေကောင်သူ့စကားကိုဦးပြားကြီးကအဖြေမပေးသေးပဲအိမ်ထဲဝတ်ကြည့်လိုက်သေးတယ်။ဘီးမဘာမှမဟုတ်ပါဘူးကွာ။ဆရာမနေရထိုင်ရတာအဆင်ပြေလားလို့လာကြည့်တာပါ။သူ့စကားကြောင့်ဦးချက်ဖောင်မျက်နှာရှုံမဲ့လိုက်ပြီးဒါမင်းလို့မဟုတ်ဘူး။ငါလို့ကွာ။ဦးပြားကြီးကဦးချက်ဖောင်စကားကိုဂီမဆိုင်တယ်လို့ဟန်မျိုးနဲ့အိမ်ထဲဝေးကြည့်လိုက်ပြီးငါတီးပါတယ်ကွာမင်းလုံမန်းဒါနဲ့ကလေးမွေးထားတဲ့မိနီတွေရောနေကောင်းလားခေကောင်မဆိုင်ရလို့ရှောက်မပြောနဲ့မင်းကငါ channel ကထွက်သွားဒါကိုဦးပြားကြီးကမျက်မှောင်ကျုပ်ပြီးဟာဖြီးဖြီးပေါ့ဟာငါအိမ်ကမင်းလာပြီးမင်းလာတော့ပေါ့မောင်မထုတ်ပါနဲ့ခေကောင်မင်းငလာတခါလေကွာအေးလေခုငါလည်းတခါပါပဲဟိကောင်ဗျာကြီးနင်းကြံမသိရင်ဒါမျိုးတော့ချက်ဖောင်ချန်နဲ့လာပြီးချက်ဖောင်ကိုကြောဖို့မကြံနဲ့ကြောပေါင်ကွာခြေတော်လေးတင်းမှာဘာကွာဟိကောင်မင်းစကားပါစကားလေသူ့စကားကိုဗျာကြီးပြဲကနေရေးလိုက်ပြီးအော်မင်းငပြင်းကိုပြောတယ်အင်းငပြင်းကိုခြေတော်တင်းုံလေးပဲလို့ပြောတာတောက်မင်းတော့လာကွာငါစိတ်ဆူလိုက်မလွယ်ဘူးနော်သူတို့နှစ်ယောက်အတန်းကြောင့်အိမ်ထဲကဆရာမထွက်လာပြီးဩအိကြီးကစူးစူးညံ့တန်ကြားကလေးကဦးပြာကြီးရောက်နေမှန်းသိလိုက်တာဆရာမကိုမြင်တော့ဦးပြာကြီးမျက်နှာဝင်းလဲသွားသလိုဦးချက်ဖောင်ရဲ့မျက်နှာမဲတက်သွားတယ်အဓိကသူမကျေနပ်တာကဒီပြာကြီးဆိုတဲ့ကောင်ကိုဆရာမလေးကခေါ်လိုက်တာကိုပဲဒါကိုဦးပြာကြီးကဟုတ်တယ်ဆရာမကြီးဟုတ်တယ်ဒီကောင်နဲ့ကျုံနဲ့ကခွေးနဲ့ကြောင်လို့ပဲကျုပ်ကကြောင်သူတို့ကောင်းမဟုတ်လားဒီကောင်ကတစ်ချိန်လုံးကြိုက်ချင်ဖဲ့ချင်နေတယ်ဦးပြာကြီးစကားကြောင့်ဦးချက်ဖောင်တင်းသွားပြီခေကောင်ငါခွေးမဟုတ်ဘူးကွာပြေးပါမင်းတို့ကအောင်နဲ့လို့ခေါမိလို့လားဂိုင်းခေကောင်မင်းလုံးလာပြီနော်သူတို့ညကတီးတယ်မဟုတ်လားတွေးလိုက်တာနဲ့အချိန်ကြီးမကောင်းဒါကိုဆရာမကြားဝင်ပြီးကဲတော့ကြပါတော့ရှင်ဒါနဲ့ဦးပြာကြီးကအလဲတက်တက်ပဲလားဆရာမရဲ့အမေကိုဦးပြာကြီးကပိုင်စိုးပိုင်နေနဲ့အင်းငပြင်းဝင်ထမ်းလိုက်ပြီးအလဲပတ်လဲပါတယ်ပေါ့နောက်ပြီးဆရာမဒီမှာနေရထိုင်ရတာအဆင်ပြေပါမလားစိုးရင်တို့လာကြည့်ရလဲပါတယ်ပေါ့သူ့စကားကိုချက်ပေါင်းမှာဒီမှာဘာမှအဆင်မပြေစရာအကြောင်းရှိဟဲ့ကောင်ဆိုပြီးဝင်ထောက်တယ်ဒါကိုဦးပြာကြီးကမသိချင်အောင်ဆောင်ပြီးဒီမှာကျွန်တော်တို့အိမ်မှာလို့အဆင်ပြေမှာမဟုတ်ဘူးလေဇာယီတောက်ရီကအစအိမ်မှာကသမီးမင်းလေးရှိတယ်မဟုတ်လားစကားကိုအချက်ပေါင်းကဒီမှာလဲတားရောက်ကြလို့ရှိတယ်သူလဲအကုန်လုပ်တတ်တယ်
။အော်ဒါဆိုမိနီကလေးငွေတဲ့ကိစ္စလေဖိတ်ကောင်းမင်းစကားပြောရင်မိနီကလေးငွေတဲ့ကိစ္စမပိုင်ပြောတတ်ဘူးလားကွာ။ဟေးဦးချက်ဖောင်ရဲ့ဒေါသတကြီးစကားကိုဦးပြားကြီးကပြုံးပြီးအဲ့ဒါပဲဆံမရဲ့တိခံမှုကြတော့မိန်းကလေးနဲ့ယောက်ျားလေးကွာတယ်လေ။ဟောလိမ်မာရရှိတဲ့ကျွန်တော်သမီးလင်ပေးစားလိုက်ပေါ့မင်းတို့ရွာထိပ်ကငမှုသမားကြောက်ကိုအားနေတာပဲဦးချက်ပေါင်းစကားကြောင့်ဦးပြားကြီးရှူးချက်ချဖြစ်သွားပြီဘာကွာငါသမီးကိုငမှုသမားကြောက်ကိုနဲ့လေးစားမှလားဆိုပြီးထားအော်တယ်ဒါကိုဦးချက်ပေါင်းကဟုတ်တယ်ဆံမရဲ့သူကသူ့သမီးကိုပဲငမှုသမားနဲ့မှမပေးစားနိုင်ဒါကြောင့်မြို့တက်ပြီးစပယ်ရရှာတယ်ဟဲ့ကောင်မင်းစကားလုံးလာပြီနော်ငါသမီးကိုစပယ်ရမပြောနဲ့ချိုချက်မกินနဲ့မင်းသားနဲ့မပေးစားနိုင်ဘူးကွာမှတ်ထားအောင်မငါသားကရောမင်းသမီးကိုယူမယ်မှတ်နေလားမိူလေကောင်းရဲ့ပေါ့ကောင်းမကောင်းတော့သူတို့နှစ်ယောက်မှတီးမှာဘာဟဲ့ကောင်ကဲကဲတော့ကြပါလို့ရှင်ရှင်တို့နှစ်ယောက်ကလည်းတွေ့ရတဲ့ရန်ဖြစ်ဖို့ကြီးပဲတခါတလေများလေးစစ်စစ်စကားပြောကြပါလားသူစကားဦးပြားကြီးကကျုပ်ကပြောချင်ပါလေဆင်မရဲ့ဒါမဲ့ဒီကောင်ကတီးတယ်မဟုတ်လားခိုးသားလက်ထက်ကစစ်တူကြီးလို့လုတ်ဒီကောင်ရှာပါကျွန်တော်ကဘီယာဝါစာချစ်ဖွယ်တော်စကားလေးမျိုးပြောဖို့ဦးပြားကြီးစကားမဆုံးနိုင်ဘူးအကွက်ကောင်စောင့်နေတဲ့ဦးချက်ပေါင်းကရှေ့လူလာပြီးဒါဆိုလာလေငါနဲ့ချင်းနှောင်းသွားပြီးစကားပြောရအောင်ဆိုပြီးလက်ဆွဲခေါ်တယ်ဒါကိုဦးပြားကြီးကရက်ကန်ရက်ကန်နဲ့ယုံလိုက်ပြီးဟိုမင်းနဲ့ပဲချင်းပြောပြောရတယ်ကွာအခုဆံမနဲ့ပြောလိုက်အောင်မယ်ဆိုပြီးဆံမပဲတို့သွားတယ်ဒါကိုဦးချက်ပေါင်းကအတင်းပြန်ဆွဲပြီးလာပါဆံမကအားတော့မဟုတ်ဘူးဒီမှာအားနေတာငါတယောက်ပဲရှိတယ်လာခြံနေသွားပြီးစကားသွားပြောရအောင်ဘယ်ကစပြောချင်လဲဆိုတော့ဦးပြားကြီးကဘာမှမတတ်နိုင်တော့ဘူးရက်ကန်ရက်ကန်နဲ့ဦးချက်ပေါင်းဆွဲရမှပါသွားတယ်မတတ်တာလည်းအဆုံးဆံမပဲလက်လက်ကြည့်ပြီးဒါဆိုလဲကျွန်တော်ပြန်တော့မယ်ဆံမကြီးဆံမကမလာတာအဟဲ့နောက်မှပဲလာတော့မယ်ဟီဟီသူမီမျက်နှာပြောင်တိုက်လိုက်သေးတယ်ဒါကိုအလိုက်ကြီးရဲ့ဆံမလေးကပဲကောင်းပါပြီရှင်နောက်မှအေးစစ်စစ်ဆုံရသေးတာပေါ့ဆိုပြီးစကားဆက်ဖြတ်လိုက်တယ်ဦးချက်ပေါင်ကဦးပြားကြီးကိုလှုပ်မပေးသေးပဲဆံမမအားတော့လဲငါနဲ့ပြောလို့ရပါတယ်ကွာလာပါအေးစစ်ပေါ့ဆိုပြီးအတင်းဆွဲနေသေးတယ်ဦးပြားကြီးကလည်းအတင်းယုံပြီးမင်းနဲ့ကတော့လေကုန်ခံပြီးပြောမနေတော့ငါပြန်မယ်ဆိုတော့မှဦးချက်ပေါင်ကအေးပြန်မယ်ဆိုလည်းမြင်မြန်ပြန်နောက်ငါ့အိမ်ကိုဘယ်တော့မှမလာနဲ့ဆိုတော့အခွက်ပြောင်းတဲ့ဦးပြားကြီးကအေးနင်းယူကငါ့လည်းအိမ်ကြီးတောင်နင်းချင်တာမဟုတ်ဆံမလေးစီလို့သာကြောင်နာမိဘအနေနဲ့လာရတာငါသွားမယ်ဆိုပြီးဆံမပဲလှည့်လို့ဆံမကျွန်တော်ပြန်အောင်မယ်ဆံမဒီမှာနေလို့အဆင်မပြေရင်ချိန်မေးပြန်လာခဲ့နော်ကျွန်တော်ရွာထိပ်ကကုတ်ကုတ်ပင်အောက်ကစောင့်နေမယ်နော်နော်ဆိုပြီးလူလန်းဆွေရင်ခွဲနာအဖြစ်ပေးမဲ့မျက်နှာပြင်းနဲ့လှမ်းပြောသေးတယ်။ဒါကိုဦးချက်ပေါင်းကရွာထိပ်ကကိုကိုပင်ကဒေပြီးကွာမင်းဘယ်ကကိုကိုပင်ကစောင့်ချင်တယ်လို့လဲဟာဟာဆိုပြီးလှမ်းပြောတယ်။ဦးပြားကြီးရှူးရှက်ရှက်ဖြစ်သွားပြီးမင်းတာနေစမ်းပါကွာဒီမှာလူလန်းဆွေနဲ့ရင်ခွဲနာတွေပေးနေတာဆိုပြီးဆံမပဲထတ်လှဲ့လို့တကယ်ပါဆံမရဲ့ဆံမသာပြန်လာမယ်ဆိုရင်ကျွန်တော်ကိုယ်တိုင်ခလီနဲ့ဟိကောင်မင်းခလီကတမန်နဲ့ကလေးကဘုံကြီးစီမှာအပေါင်ဆုံးတာအပေါင်ဆုံးတာကိုအကြောင်းပြုပြီးတစ်ဖက်လှည့်နေအကြောင်းကိုလှူထားတာလေးပါလေးနဲ့မင်းကပဲလှေခိုးပြီးဂျိုးမှလည်းဟာဒီကောင်ကဆံမဆံမသာပြန်လာမယ်ဆိုရင်ကျွန်တော်ကိုဂျိုးကြောင်ကြတော့ဆံမစားဖို့ဗာလေမင်းကကြက်ကြူခိုးထားမလို့လားဆိုတော့ဦးပြားရှူရှားဖြစ်သွားပြီးအာဒီကောင်တော့ပါပြန်မယ်ဒါပဲဆိုပြီးစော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 နဲ့ထွက်ချသွားတယ်ကြွကြွဆိုတဲ့ဦးချက်ကောင်ရဲ့အောင်မြင်ခံရတဲ့ရေတန်ကြီးကသူ့နောက်ကပ်ပါလာတော့ဆံမကသူ့လက်ထဲရောက်နေပြီကိုမှာပေါ့နောက်မနဲ့ဝေလီဝေလေးမှပဲဦးချက်ကောင်အိမ်ဦးပြားရောက်လာပြန်တယ်မျက်နှာတော့မတည့်ရသေးခင်ဦးပြားကြီးမျက်နှာမြင်လိုက်ရတော့ဦးချက်ကောင်တင်းသွားပြီခြေလမ်းကျကြီးနဲ့လန်းလာကဟိကောင်မင်းဘာလာလုပ်တာလဲကွာဟေးဆိုတော့ဦးပြားကြီးကသူ့မကြည့်
အိမ်ထဲကဆရာမအရေးယောင်ကကြည့်ပြီးပြန်ဖြေလိုက်တယ်။မိကြီးကြံခဲလို့ဦးချက်ပေါင်ကသူ့ချေရကာပြီးဟေ့ကောင်ဗာမိကြီးမမကြံဘူးကမင်းမင်းကပြောတော့ငါအိမ်ရိတ်တော့မနေဘူးဆိုဦးပြာကြီးသူ့ကိုကြည့်မဆိုင်အိမ်ထဲကိုသာခြေပြားထောက်ကြည့်ပြီးအသာနေစမ်းပါဆိုပြီးအိမ်ထဲကဆရာမအရေးယောင်မြင်လာနဲ့အာရဝန်သာထောက်အောင်လေသူ့တန်နေကြရဆရာမအိမ်မြင်ထွက်လာပြီအော်ဦးပြားကြီးပါလားမင်းစောစောစီစီဆရာမအတန်နဲ့ကြာရောဦးပြားကြီးခြေလန်းကြဲကြီးနဲ့လှမ်းသွားပြီမင်းရမိချစ်ကြံခက်လို့ဗျမိချစ်ကတိတယ်မဟုတ်လားဟေးဟေးနောက်ပြီးဆရာမကိုတတိရတာလဲပါတာပေါ့အဲဆိုပြီးအင်္ဂလိပ်ရှေ့မှာဝင်ထိုင်နေပြီးတော့ဆရာမကိုသွားပြဲကြီးနဲ့ပြုံးပြပြီးဆရာမလှုပ်ဆရာရှိတာလို့ပါကျွန်တော်ကအေးစေးတယ်မှာဒီမှာအေးစေးနေမှာဆိုတော့အချိန်ရပါတယ်ဆရာမကထုံးစံအတိုင်းနေ့လုံပဲပြုံးပြပြီးအင်းဒါဆိုလည်းခဏဆောင်ကျမလူစရာရှိရလိမ့်မယ်လူလိုက်အောင်မယ်ဆိုပြီးအိမ်ထဲပြန်ဝင်သွားတယ်အဲ့ဒီတော့မှဦးချက်ပေါင်းကဟေ့ကောင်မင်းကအိမ်မှာဗကိစအေးစီနေရမှာလေကွာဟေးမင်းဘသူကခေါ်လို့ဒီကိုရောက်လာတာလေဦးချက်ပေါင်းစကားကိုဦးပြားကြီးယူချင်အောင်ဆောင်ပြီးမိချစ်မိချစ်မိချစ်ကြံခဲလို့ရှာပေးပါဦးကွာမိချစ်မရရင်ငါမပြန်နိုင်ဘူးဆိုတော့ဦးချက်ပေါင်းကလည်းဘာမှမတတ်နိုင်ဘူးပုတ်တူတူမျက်နှာနဲ့ဆောင်းကြီးအောင်ကြီးနဲ့မိမိကြီးကဘာမှမရှိလဲဦးပြာကြီးကိုကြည့်ဒီကြီးလှုပ်ပြီးဓာတ်စီမိချစ်မိစားပါတယ်ဓာတ်စီမိချစ်ဆိုမှမိစားပါမှာဘောကွာဘာတစိတ်လဲလို့မေးတယ်ဟောဦးလွယ်ဦးလွယ်ဦးချက်ပေါင်းဦးပြာကြီးကိုမိုက်ကြည့်ကြည့်လာတောက်ဘယ်လိုလိုက်ကန်းစိုးမသိတဲ့ကောင်းလည်းမသိဘူးဆိုပြီးမိချစ်ထထရှာပေးတယ်မိကြီးကိုရတော့ဦးပြာကြီးရှေ့တောက်ခနဲ့ပြချပြီးရော့ဒီမှာမင်းမိကြီးဦးပြာကြီးကမိကြီးလဲမလိုက်ပြီးမျက်နှာဖြည်းကြီးနဲ့ဩအေးဂျေဇုပဲဟေ့ကောင်မင်းနဲ့ငါကြာမှာဂျေဇုပဲဆိုတာမရှိဘူးကွာမင်းကိုလည်းငါဂျေဇုမတင်နိုင်ငါကိုလည်းမင်းဂျေဇုမတင်နဲ့မင်းစီကဂျေဇုဆိုတာကိုလည်းမလို့ချင်းကဲမင်းမိကြီးရပြီမဟုတ်လားမင်းပြန်တော့ဦးချက်ပေါင်းစကားကြောင့်ဦးပြာကြီးနေလုံးလေးကလေးကလေးဖြစ်သွားတယ်။နောက်အိမ်ထဲကဆရာမအေးရောင်ခိုးကြည့်လိုက်တယ်။မတွေ့ဘူး။နောက်ဖခင်ကဂျီစီတန်ကြားတယ်။ဆရာမဖျားရှိကိုနေပြီ။ဆရာမဖျားရှိကိုရင်တိတ်ကြာတတ်မှန်သူသိတယ်။ဟေ့ကောင်ပြန်တော့လေ။ဘာလဲချောင်းနေတာလဲဆိုတော့ဦးပြာကြီးတွန့်ဝင်သွားတယ်။နောက်ဦးချက်ပေါင်းကိုသွားလေးဖျက်ပြပြီ။မင်းကလည်းကွာအဲငါတကယ်ချင်းချင်းနေတယ်အဟိဆိုပြီးမျက်နှာချိုသေးတယ်တောက်ချက်ကောင်ကခါထောက်ပြီးဘာချင်းချင်းလဲမင်းနဲ့ငါနဲ့ဘယ်တော့မှအချင်းချင်းမဖြစ်နိုင်ကြားရခွာမင်းပြန်ပြန်မပြန်ရင်ငါပိုင်နဲ့ကြီးကြော်လာပြီးဖြစ်တဲ့အတွက်ငါရိုက်ထုတ်မယ်ဦးချက်ကောင်စကားကြောင့်ဦးပြာကြီးတွန့်ဝင်သွားတယ်ဦးချက်ကောင်အကြောင်းလည်းသိတယ်ဒီကောင်ကသူ့ရင်ဝင်နဲ့ရောက်ရင်မထင်မထင်သလိုလှုပ်တဲ့ကောင်မျိုးဒါကြောင့်တပ်ပြင်းကိုချထိုင်ရတာထားပြီးကဲဒါဆိုငါသွားမယ်ဆိုပြီးအိမ်ဘက်လှဲ့ကအတန်ကြေကြေနဲ့ဆရာမကြီးကျွန်တော်သွားပြီးပြို့ဖျားခင်ကထွက်လာတဲ့ဆရာမရဲ့အတန်ကတာဒူတာဒူတာဒူဝင်ရေကိုချင်ရောက်ထွက်သွားတဲ့ဦးပြာကြီးနောက်ကျော်ကိုကြည့်ပြီးဦးချက်ပေါင်းမိမိကြီးရေနေလိုက်တော့လေတိတယ်မဟုတ်လားဒီလိုခြံထဲမှာဒီလိုကောင်မျိုးကလှုပ်တော့လှုပ်ရင်ဒါပေမဲ့သိမကြလိုက်ဦးချက်ကောင်မျက်နှာတက်ပြီးရှိနေတယ်။ဦးပြာကြီးအိမ်ရှိပြောင်းလာတယ်။သူ့အမြင်တော့ဦးချက်ကောင်ကိုတင်းသွားပြီးလုံကြီးမကဟေ့ကောင်မင်းဘာလာပြန်လုပ်လာလဲကွာ။ဟေးဆိုပြီးခြေလက်ကျင်းနဲ့လှမ်းသွားတယ်။ဦးပြာကြီးကသူ့ကိုမကြည့်ပဲအိမ်ထဲကိုသာဝေးကြည့်လာ။မိချစ်မိချစ်ဟေ့ကောင်ဘာမိချစ်လဲကွာ။မိမိချစ်ကိုငါပြန်ပေးပြီးပြီကွာ။ဦးကြောင်ကြောင်လာလုံနေနဲ့။ဦးချက်ကောင်စကားကိုဦးပြာကြီးကသူ့ကိုမကြည့်ပဲအိနေကဆံမလေးကိုသာဝေရှာပြီးမင်းပေးလိုက်တဲ့မိချေကမှားနေတာငါမိချေမဟုတ်ဘာကွာမင်းမဲမိမိချစ်ဆိုပြီးယူသွားပြီးတော့ဦးပြာကြီးကအိနေခြေပြားထောက်ကြည်လိုက်ပြီးအေးငါလည်းအိမ်ရောက်မှကိုတည်တာကွာတတိအသက်ကြီးလာတော့တတိကမကောင်းဘူးအိမ်ရောက်မှကိုတည်ပြန်ဒါကြောင့်လာပြန်လဲတာမိချစ်ချင်းတူတူပဲဟာဘာလာပြန်လဲစရာလို့လဲ
ဥပယာဥချက်ကောင်ကိုတစ်ချက်ကြည့်ပြီးမျက်လုံးချက်ချင်းပြန်လွှဲပါငါကငါမိချင်းမဟုတ်ရင်မချစ်တတ်ဘူးကွာသိတယ်မို့လားလက်ကလည်းနုဆိုတော့ဥချက်ကောင်ယုံကြည်မှလားမင်းတော့လားကွာဟိကောင်ယာကြီးမင်းချက်ငါသိရနော်ဟင်မင်းသိတယ်ဟုတ်လားဒါဆိုကူညီပါလားချက်ကောင်ယာဥပယာရဲ့ဝန်တာအားရစကားဥချက်ကောင်ကလက်သေးကိုဆုပ်ပြီးဘာလို့ကူညီရမှာလဲကွာမင်းကူညီမဲ့စားငါ့ဘာသာကလုံယူမှာပေါ့အဲ့ဒီချိန်မှာပဲအိန်းထဲကဆံမအရေးရောင်မြင်လာနဲ့ဥပယာကြီးကဝမ်းသာအားရပဲဟောခမဆံမဆိုပြီးဆံမကိုလက်ပြလာဆံမဆံမကျွန်တော်မိချစ်မှားလာလို့ဗျာဆိုပြီးဝမ်းသာအားရထားအောင်လေဒါကိုဆံမကအိမ်မြင်ထွက်လာတယ်ထမင်းရှားနဲ့ပခုံးပေါ်မှာလဲတပည့်တခုတင်လာတယ်ဩဥပယာကြီးပါလားမင်းကစောင့်နေတယ်မှတ်တာဆောင်လို့ပဲဆံမရဲ့ဒါမဲ့ဒီကောင်တွေကတိတယ်မဟုတ်လားဆိုပြီးဥချက်ပေါင်းကိုဘေးဘက်တွန်းထုတ်လိုက်ပြီးအိမ်ထဲခြေလမ်းကျဲကြီးနဲ့လှမ်းဝင်လိုက်တယ်ဒါကိုဆံမကဩဟုတ်လားဒါနဲ့အခုလာတာကဆိုတော့ဥပယာကြီးပြုတ်ပြီးပြီးလို့ပြီးမင်းကမိချစ်မှားသွားလို့လေအဲ့ဒါလာပြန်နေတာဆံမကိုတရားရတာလဲပါတာပေါ့ဆံမမှာနေရာထိုင်ရတာအဆင်ပြေပါမလားဆိုပြီးစိတ်ကူနေတာဒီမှာကကုဘောလောင်ပဲမင်းလေးမရှိဘူးလေဆရာမကပြုံးလိုက်တယ်ပြီးတော့တပည့်ကလေးကိုလုံအောင်ချုံတာအဆင်ပြေပါတယ်ဥပယာကြီးရဲ့ဒီမှာကအိမ်သားအကောင်မလေးတွေလာပေးကြတယ်ညအချိန်မှတော့ဘေးကဖြူလေးဖော်ဖြစ်လာပြီးတာသမီးချက်တော့လည်းသူတို့ပဲကူချက်ပေးကြတယ်လေအခုချိုးရပါခပ်ပေးကြလို့အားလုံးလာနေရတယ်မင်းဆရာမရဲ့စကားကြောင့်ဥချက်ပေါင်းကောလန်ထောင်းနေ။ဥပယာကြီးကမျက်နှာပြက်သွားပြီ။အိုးဒါတော့အမြဲတမ်းလဲဖြစ်ချင်မှဖြစ်မှာပေါ့ဆံမရဲ့။တို့ကြဘသူမှမကူညီတော့ရင်ဒီမှာကယောက်ျားကြီးပဲနေရ။ဆံမကရေပြန်နေ။ဘာမှစိတ်ကူစရာမရှိပါဘူးဥပယာကြီးရဲ့။ဥချက်ပေါင်းရောမောင်ထွန်းနိုင်ရောစိတ်ရင်ကောင်းကြပါလေ။ကဲပြောကောင်းကောင်းနဲ့ပြောနေလိုက်ကြလား။ဒီချိုးတော့မင်းနေပြီ။ခဏဆောင်တော့ကျမရေသွားချိုးလိုက်အောင်မယ်ဆိုပြီး။အိနောက်ပြေပဲလဲဝင်သွားတယ်ဆံမကရေချာကြီးနဲ့လာထွက်ပြောရဲဆိုတော့ဥပယာကြီးလည်းဘယ်တားလာပါလဲဆံမရဲ့ဝါဝင်းတဲ့ပခုံးသားလေးကိုမြည်ကြည့်ရင်ဒီတိုင်းဘုတ်တုတ်ကြံခဲ့တာဒါကိုဘီနာကလည်းမင်္ဂလာယူနေတဲ့ဥချက်ပေါင်းကကဲမြင်ကြရဲနော်သူလေးခင်ဗျာဘလောက်ပြောနေတယ်ဆိုတာငါရဲ့ပြူစုမှာရစ်မှုပြီးတသက်လုံးမပြန်တော့ဘူးဆိုတာမျိုးလေဖြစ်ကောင်ဖြစ်နေပါဦးမယ်ဟဲ့ဟဲ့လူကန်ဆိုတာကလည်းကြော်ရခက်တာကွာ50ကျော်မှလည်းကန်ကပေါ်ချင်ပေါ်တတ်တာသူ့စကားလည်းကြားရဥပယာကြီးမျက်နှာရေတက်သွားတယ်နောက်ကဘူကူရတန်းကြီးနဲ့ဟိုမင်းလည်းတော့နေမှာလားနေမဲ့နေမဲ့အစားစုငါနဲ့နေမှာပေါ့ငါစီမှလည်းသူပြောတာပဲဥပယာကြီးစကားလည်းကြားရဦးချက်ပေါင်းထားရလိုက်ပြီမတူဘူးလေရုပ်ရှင်ကအစားကွာတယ်ဥပယာကြီးနေရာထိုင်ရခက်သွားတယ်ဦးချက်ပေါင်းကဆက်ပြီးကျင်နာတက်တဲ့မျက်လုံးဂိူနာပါတဲ့အပြုအံ့ဩမင်းသက်ဖွယ်ရရင်နဲ့ဟိုပြောနေရင်ကုန်မှာမဟုတ်ပါဘူးဒါနဲ့မိမိချစ်ကဦးချက်ပေါင်းမေကိုဦးပြိုင်ကသူ့ဣတဲကမိချစ်ကိုထုတ်ပေးလိုက်ပြီးဒီလိုမိချစ်ပဲဒါမဲ့မိစာနေနဲ့တို့တယ်တစ်ခါချစ်တစ်ခါတောက်ပဲဦးပြိုင်ရင်းနေမှသိတယ်ဒါမဲ့ဦးချက်ပေါင်းကဘာမှမပြောတော့အိမ်မော်တက်သွားတယ်သူလည်းသူ့ကြံတဲ့သူမိချစ်ရှားချင်းရောက်ဆောင်ပြီးဒီချိုးနေတဲ့ဆရာမကိုချောင်းမှာဥပယာကြီးလည်းသိတယ်သူ့အိမ်မှာဆရာမနေတော့ကသူလည်းဒီလိုပဲလုပ်ခဲ့တာပဲဒါမဲ့ဒါကသူ့အိမ်မှာမဟုတ်တာချက်ပေါင်းဆိုတဲ့ကောင်နဲ့ပခုံးချင်းဖက်ချောင်းလို့ပြောရမှာလေအတော်ကလေးကြာမှဥချက်ပေါင်းမိဖို့ခံတဲ့ကမျက်နှာညီနဲ့ပြန်ထွက်လာတယ်ယုတ်ကစက်ပြီပြီဖြစ်နေတာကိုတမင်ပြီးထားရဲ့ယုတ်နဲ့ကောင်းကွာမိချစ်ကတော့ယော့ဒီမှာမိမိချစ်ဆိုပြီးဥပယာကြီးစီမိချစ်တလုံးလမ်းပေးလိုက်တယ်။ဥပယာကြီးကမိချစ်ကိုကြည့်အောင်ကြည့်ဆက်ကနေလမ်းယူပြီးအိတ်ရထိုးထည့်လိုက်တယ်။ပြီးတော့မှဥချက်ပေါင်းကကဲမင်းပြန်တော့ငါဆံမနဲ့လုပ်ဆရာရှိသေးတယ်ဆိုပြီးပိုင်စိုးပိုင်ရင်ပြောတယ်။ဥပယာကြီးဘာမှမတတ်နိုင်တော့ဆံမလည်းရှိမှမရှိတာသူ့ကိုလည်းဘယ်သူမှအိမ်မော်ခေါ်တင်မှမဟုတ်ဘူး။နောက်လူကြီးမဟုတ်လားကလေးတွေလိုအိမ်ရှိပေးရနေလို့မှမဖြစ်တာဒါကြောင့်မူကောင်တို့ရထားအောင်ပေါ့ချက်ပေါင်းရဆိုပြီး
အန်ဂျီတန်ကြီးနဲ့ပြောပြီးခြေလှမ်းချက်နဲ့ပြန်ထွက်လာတယ်။သူ့နောက်မှာမှဟာဟာမူကောင်းလို့မို့ရွာတာမဟုတ်ဘူး။ဖြစ်နိုင်မင်းကောင်းပေါ့ကွာမူဂျူပြစ်ချချင်တာ။ဟာဟာမူဂျူရှားတဲ့ကာလာမှုပေါ့ကွာဆိုတဲ့အတန်ဆိုးကြီးကပ်ပါလာတာ။ဒီရွာကပန်းလေးတွေလှတာတော့မှန်ပါတယ်ဆီမဒါမဲ့ဆီမရဲ့အလှကိုတော့မိမယ်မထင်ပါဘူး။ဆီမရဲ့ကိုသိရင်နဲ့ကိုခိုးရှူရှာရင်ဦးချက်ပေါ့ယူဝေပြောတယ်။ဆီမကတော့ပြုံးတွန်းလို့မပြုံးတွန်းလို့နောက်အိမ်မှာဘယ်သူမှမရှိအောင်ဆီမနဲ့နေရအောင်ချန်နယ်လမ်းလျှောက်ရင်းစကားလမ်းကြောင်းနေချင်မှာတကယ်ပါဆီမမိုးကောင်းဝင်ကြီးကလည်းသူ့ကိုယ်သူလှတယ်ပြောမှာပဲစံကြောင်းမယ်ကလည်းသူသာလှဆုံးလို့ဆိုမှာပဲအဲအယောင်အစင်းမရှိတဲ့လေပြေကတော့သူတိုက်ခတ်လိုက်မှတဘာဝတရားကပိုလှပတက်ဝင်သွားတယ်လို့ဆိုချင်ဆိုမှာပဲလေဒါပေမဲ့ဒါရီအလုံးကခံစားသူပေါ်မှာသာမူတည်တာပဲမဟုတ်လားဆီမဆီမကဘာမှမပြောပဲခေါင်းငုံနေတယ်။ဦးချက်ပေါင်ကဟန်ပါပါရှောက်လာရင်ဘေးနာကအပွင့်မပါတဲ့အကင်ခုကိုငုံချွေယူပြီးတဆိုင်မမဲ့နန်းလိုက်တဲ့အနံ့ကနှီးဆူဆူပါ။ဒါပေမဲ့ဆီမရဲ့အစိမ့်နဲ့မှုတတိလေးကိုဖြစ်နေတယ်။အိုက်တင်ကတော့အကယ်ဒမီအိုက်တင်မျိုးသူချိုးထားတဲ့အကင်ကလေးကိုတည်ယူတရခေါင်းနှာထားပြီးစကားပြန်စားတယ်။ဒီလိုပါပဲဆီမကျွန်တော်ရဲ့အစိမ့်ထဲမှာတော့တလောကလုံးဘာပြောပြောဆံမသာအလှဆုံးဖြစ်ကြောင်းသူစကားမဆုံးလိုက်ဘူးချမ်းဝမှာဦးပြားကြီးရဲ့မျက်နှာပြပြားကြီးဘွားကနေပေါ်လာပြီးဆံမနေကောင်းနေတော့ဆိုရဲအော်တိုင်းကြရတယ်သူမျက်နှာကြီးလည်းမြင်အောင်ဦးချက်ပေါင်းဖီးပြက်သွားပြီးဟိတ်ကောင်မင်းဘာလုပ်တာလဲကွာဟေးဆိုတော့ဦးပြားကြီးကယုံပြီးပြီးနဲ့မင်းပြေးလိုက်တဲ့မိချစ်မှန်တယ်လို့လာပြောတာဆိုပြီးဦးချက်ပေါင်းလက်ထက်ကနှာခေါင်းသာတိထားတဲ့ဂိုင်းကိုကြည့်ပြီးဟင်ဟဲ့ကောင်မင်းခွေသေးပန်းရွက်ကြီးနှာခေါင်းသာတိပြီးမလုပ်နေတာလေကွာအဲ့ဒါရှိရင်ကောင်းကင်ပြောက်လို့လားကွာဟေးဆိုတော့ဦးချက်ပေါင်းမျက်နှာရေကနေဖြစ်သွားတယ်သူ့ဂိုင်းကိုအသေးစားပြန်ကြည့်တော့ဟုတ်တယ်သူ့ပစံနဲ့ရောနှာခေါင်းနဲ့ပါကြွကြွလုံနေတာခွေသေးပန်းရွက်မှခွေသေးပန်းရွက်အစ်စ်ဒါကြောင့်ဟိဆဆုဖြစ်နေတာခုနဖီတယ်ဘီဘာကူမအသေးချာကြည့်မိတာဆီမစီကခါခါဟဘေးတန်ကြားရဲဒါကြောင့်သူ့လက်ထဲခွေသေးပန်းရွက်ကိုပြန်မဲစိုက်ထားမလို့ပြစ်ပဲချားမလို့ဖြစ်နေတယ်ဟုတ်တယ်လေကိုတူတီယာနန်လာတဲ့ပန်းကိုဒီတိုင်းပဲပြန်ပြစ်ချရမှာလေဒါပေမဲ့ရွက်ကလည်းခွေသေးပန်းရွက်ဖြစ်နေတော့မပြစ်ချလို့လည်းမဖြစ်ဘူးနောက်ဆုံးကြံ့ရမရတဲ့အဆုံးရှက်လုံးလုံးပြီးကြွကနေတစ်ချက်နန်းကခွေသေးပန်းရွက်ကိုအနောက်ဘက်အခွက်လိုလျွက်ချင်းချွေချနေတော့တယ်။ဆီမကတော့မသိလားမသိပါလားပဲ။ဦးပြားကြီးပဲလှဲ့လို့။ဦးပြားကြီးကအလက်တက်တက်ပဲလားတခြားကိစ္စရောဆိုပြီးလှဲ့မိတယ်။ဒါကိုဦးပြားကြီးကဆိုပါတော့ဆီမရဲ့အလယ်ပဲဆိုပါတော့ဆီမကိုသတိရတာအဓိကပေါ့။ဦးပြားကြီးစကားကြတော့ချက်ပေါင်းမျက်နှာရှုံ့မဲ့သွားတယ်။ဦးပြားကြီးကသာပြုံးပြပြီးနဲ့သူ့ရင်ဘက်သူ့ဖိလို့ညာအိမ်မက်တွေမကောင်းဆီမကြီးဆီမဒီမှာနေရတာအဆင်မပြေဘူးမှတ်နေလို့အဲ့ဒါစိတ်မချလို့ခဏခဏကိုလာကြည့်နေမိကြသူစကားကိုဆီမကခါခါရေးပြီးအဆင်ပြေပါတယ်ဦးပြားကြီးရေဒီမှာလဲမောင်ထွန်းနိုင်လို့အသာပါယူဆကြပါတယ်ကဲနေတော့ပူနေပြီလာလေအင်ကပြင်းမှာစကားပြောရအောင်ဆိုတော့ဦးပြားကြီးမျက်နှာချက်ချင်းပြည်သွားပြီဟုတ်ကဲ့ဆီမဆီမတော်ပါဆီမကြီးဆီမဆူမီဆီမနာကောက်ကောက်လိုက်သွားတော့လေဦးပြားရဲ့အပြုတ်မှုကိုကြည့်ပြီးဦးချက်ပေါင်းရဲ့အရင်နဲ့ချက်ချင်းလက်စားချေချင်းစိတ်ပေါက်သွားတယ်။ဒါကြောင့်ဆီမနဲ့ဗျာကြီးအင်ကပြင်းထိုင်နေတာကိုတော့သူဝင်မထိုင်ပဲဆီမတို့စကားပြောနေကြနော်။ကျွန်တော်ဆီမတို့စားဖို့တခုစီစဉ်လိုက်အောင်ဆိုပြီးအင်းနောက်ပဲလှမ်းဝင်သွားတယ်။ဒါကိုအလိုက်မတီးတဲ့ဦးပြားကြီးကအနာဇီအိတ်ငယ်ချင်းချက်ပေါင်ရာဟီဒီလိုတော့လေငင်ကလေမာသားဆိုပြီးမျက်နှာယူကြည့်နေဝင်ပြောတယ်ဦးချက်ပေါင်ကတော့ဘာမှပြန်မပြောပဲတောက်တဲ့တောက်တဲ့နဲ့အိမ်ပေါ်တက်သွားတယ်အဲ့ဒီရောမှဦးပြားကြီးကဆံမပဲပြုံးပြပြနဲ့လှည့်သွားပြီဆံမဒီမှာနေရထိုင်ရတာအဆင်ပြေလားမပြေဘူးထင်တယ်အမနာနဲ့တော့ကျွန်တော်သိပါတယ်
ဆရာမနေရတာအဆင်မပြေပါဘူးမဟုတ်လားဆိုပြီးပြောတယ်ဒါကိုဆရာမကတပြင်းချပြီးပြေးပါတယ်လို့ပြောနေတာပဲဥပယာကြီးရဲ့ဒီမှာဂိမ်းဆိုင်ကလုံနေလို့တော့အာနာယူနေရတယ်ကျွန်တော်စိုးရင်လို့ပြောတာပါဆရာမရဲ့ဒီချက်ဖောင်းလို့တာဖားဆိုတာကျွန်တော်တို့လူကောင်းတွေမဟုတ်ဘူးဗျာအဟိဟင်ဟုတ်လားဦးချက်ဖောင်းပြောတော့လက်ရှင်ကလူကောင်းမဟုတ်ဘူးလေဥပယာကြီးရဲ့မျက်နှာမဲတက်သွားတယ်သူစကားနဲ့သူကိုဗာပြန်ပြောလို့ပြောရမှမသိဖြစ်နေတယ်။အဲဒီချိန်မှာပဲဦးချက်ဖောင်းကပကံလေးနှစ်ချက်ကင်ပြီးပြန်ထွက်လာတယ်။ရပြီဆရာမကြီးရပြီကျွန်တော်ဆရာမတို့စားဖို့လက်ဖက်ကိုကိုယ်တိုင်တုပ်လာတာဆိုပြီးတို့နှစ်ယောက်ရှိတယောက်တပကံစီချပေးလိုက်တယ်။ဒါကိုဦးပြားကြီးကဟတ်ကောင်ရမင်းရောက်စားဖို့ကိုတပကံနဲ့မလုပ်ပဲဘယ်နဲ့နပကံလုပ်လာတာတော့ဆိုပြီးမေးတယ်။ဒါကိုဦးချက်ဖောင်းကဆရာမပကံကိုဆရာမပဲတို့ကဆရာမကယွန်တက်တယ်ကွာမင်းမဆက်ပုတ်ကြီးနဲ့စားထားတဲ့ပကံသူစားမှမဟုတ်ဘူးဒါကြောင့်ရောက်တဲ့ပကံတုတ်ပြီးတာအဲ့တော့မှဦးပြားကြီးပါစပ်ဖြဲနေဖြစ်သွားပြီဟုတ်တာဆရာမကအိမ်မနေတော့ငါတော့တနေ့ရေသုံးကလောက်ချိုးတာဟာဟာဆိုပြီးလက်ဖက်တစ်စုံကိုဆက်ကနေခက်ကပါစပ်ကြီးဟာကလောင်းထဲလိုက်တယ်နောက်တချက်တစ်ချက်ပဲဝါကအမျက်မျိုးချလိုက်ပြီဟာအကောင်းဟချက်ပေါင်းရမင်းကလက်ဖက်တုပ်တဲ့နေရာမှာလဲပတ်ကားပါရောလားဆိုပြီးနောက်ထပ်တစ်စုံခတ်ပြီးပါစက်ထဲခက်မြန်မြန်ပြစ်ထက်လိုက်တယ်အေးစိတ်နေတာပါပဲလားကွာလက်ဖက်ဆိုတာအဲ့လိုစိတ်နေမှာကွာမြေပဲတော့နိုင်မှုရတယ်နော်ဦးပြားကြီးခေါင်းကိုစိတ်ပါလက်ပါညိတ်တယ်ဟုတ်ပါဟုတ်ပါမင်းကတော့ဒီတခါချီယူတဲ့ဆိုပြီးအာလုတန်ကြီးနဲ့ပြောတယ်။နောက်လက်ဖက်ကိုနောက်တစ်စုံခတ်ပြီးရွှေငနဲ့ဝါပြလိုက်တယ်။ဒါကိုအချက်ကောင်းကစားလာစားဗျာကြီးငါမင်းအတွက်စီစဉ်စရာရှိတာစီစဉ်ရအောင်မယ်ဆိုပြီးအိမ်ထဲလှမ်းဝင်လိုက်တော့ဗျာကြီးကဟာဟိတ်ကောင်ရငါဒီမှာမိတ်တော့ပါဘူး။ငါအတွက်ဘာမှမစီစဉ်နဲ့ဆိုပြီးထားအောင်လေ။ဒါကိုအချက်ကောင်းကပြုံးပြီးမတိပါရကွာအေးစေးစားမှသာစားစမ်းပါဆိုပြီးအိမ်ထဲလှမ်းဝင်သွားတယ်။ဒါကိုဦးပြားကြီးကလက်ဖက်တစုံထပ်ခတ်စားလိုက်ပြီးဆရာမပဲလှဲ့လို့ဒီကောင်ကဒီတခါတော့မိမသားဆရာမရဲ့အကျဉ်းနဲ့ရုပ်ရည်လေးပဲဖြတ်နေတာဟီဆိုပြီးလှဲ့ရပြနေသေးတယ်။ဦးချက်ပေါင်းကတော့ဘာကြောင့်ရမသိဘူး။သူ့အိမ်မှာရှိသည်မြှန့်အားလုံးကိုထုတ်ပြီးမိဖို့ကြောင့်ပဲမှနေတယ်။ကိုလုံးမောမှန်ကြီးပဲလေချလာမချလာမသိဘူး။နောက်ကထုစာရဲ့ပေါ်စာရီရေးနေအလုပ်တွေရှုပ်နေတာသူ့ကိုကြည့်ပြီးဦးပြားကြီးကဟဲ့ကောင်ချက်ပေါင်းငါဒီမှာမိပါဘူးကွာမင်းအခန်းတွေပြင်နေကြမလို့ပါဘူးဆိုတာကိုချက်ပေါင်းကအေးဆေးစွာပဲအေးပါကွာငါတိပါဒါမဲ့မင်းခဏနေလို့ရအောင်တော့ပြင်ထားရတကွာဒါမှအစီအပြေမှာကိုယ်ရင်လာတဲ့ဧည့်သည်ကိုမညှို့ညင်စေချင်ဘူးလေနောက်ပြီးကိုအိမ်မှာကကိုစီကံရှိရနေကိုစီကံတိုင်းလိုက်နာနိုင်မှာကြိုက်တာကလားဆိုပြီးစာရွက်ယူပြီးအနောက်ဘက်ပြန်လှမ်းဝင်သွားတယ်သူ့ကိုကြည့်ပြီးဦးပြားကြီးကဦးမြူပြီးအေးပါကွာငါလဲမင်းရောက်တဲ့အချိန်မှာမင်းစီကံတိုင်းလိုက်နာရမှာပေါ့ဟုတ်လားဆိုတော့ဦးချက်ပေါင်းပြန်ထွက်လာပြီးမင်းတေချာရင်တော့ဆိုပြီးပြန်ထွက်မိတယ်သူ့လက်ထဲမှာလဲဒါဆောက်တုန်းကတုံးခဲ့တဲ့လော့စပီကာကြီးကင်လို့ဒါကိုဗျာကြီးကတေချပါလေကွာမယုံကြည်နေဗျာကြီးစီးနေကန်နေနေတာဒါနဲ့နေပါအောင်ဒီလော့စပီကာကြီးကငါဒီမှာအိတ်ကြောင်အရှိတပင်လှကိုပြင်ညာမလို့လားဦးချက်ပေါင်းကလော့စပီကာကိုတိုင်ပေါ်တက်ချင်ရင်ပြင်ညာတင်တာပြင်ညာပေးရတာပေါ့ကွာဒါပေမဲ့ပြင်ညာရမှာကမင်းပဲဖြစ်လိမ့်မယ်သူ့စကားကိုဗျာကြီးကသွားဖြဲပြပြီဘာကြင်ညာမှာလဲကွာအခုရင်ကြင်ညာပေးရမလားပြောခုတော့မဟုတ်ပါဘူးကွာခဏနေမှာပါအဲကြင်ညာပေးရမှာကငါအိမ်မှာဘလောက်စည်းကမ်းရှိကြောင်းနဲ့မင်းဂရိတီကြောင်းမှာဦးပြားကြီးကသူ့ပေါင်သူပုတ်ပြီးဂရိတီတဲ့နေရာနိုတူပါဦးချက်ပေါင်းတိုင်ပေါ်ကပြန်ဆင်းလာလားခေါင်းတင်းကြီးလုပ်ပြီးမင်းဂရိတီပါရင်တော့ဆိုတော့ဦးပြားကြီးကဘလို့ကြသလိုပြုံးပြီးတီးပါတယ်ကွာတီးပါတယ်ဗျာကြီးကဂရိကမာပါဆိုပြီးသူ့ရင်ဘက်ကိုတပုံပုံထုတ်တယ်
ူချက်ပေါင်းကပြုံးပြီးလှုပ်ပြီးအေးမင်းစကားမင်းမှတ်မိပြီးတာပါပဲလို့ပြောကအိမ်ထဲပြောင်းဝင်သွားတယ်ဒါကိုဦးပြိုင်ကသူ့ရှေ့ပြောင်းနေတဲ့လက်ဖက်ပုဂံကိုကြည့်ပြီးလဲဟဲနဲ့ရေကဒီကောင်ကဒီလိုပဲဆင်မရဲ့ကျွန်တော်ဆိုချစ်တာနှဲ့စိုးဘူးဆိုတာတခါတလေကြတော့လေဦးချောင်ချောင်နဲ့ဘာလို့လျှောက်ပြောမှမသိဘူးကျုပ်တို့ကရင်ချက်တည်ငြိမ်သူတွေဆိုတော့တခါတလေစိတ်နဲ့ခံမတင်တဲ့အခါကြတော့လေငောင်းမိငမ်းမိတာပေါ့ဒီကောင်ကကျွန်တော်ကိုတော့ကြောက်တယ်ဗျပြောရမယ်ဆိုချစ်ကြောက်ယူနေပေါ့ဗျာဂူယူဟာသူ့စကားမဆုံးနိုင်သူ့ဘိုက်ထဲကညီလာတဲ့ဂူတန်ကြောင့်လန့်သွားတယ်နောက်ကျောင်းတောင်နဲ့ပောင်းဝင်ကျင်ဝေးကြည့်တယ်ပောင်းဝင်ကျင်ကအငြိခုနကစကားပြန်ဆက်ရအောင်မယ်ဂူယူဟာသူ့ဘိုက်ထဲကမှသူ့ဘိုက်ထဲကအစ်စ်တီးပြီဒါဝမ်းပြည့်ရင်ဖြစ်တတ်တဲ့အတန်းချစ်ချင်းသူပြန်စင်းစားလိုက်တယ်ဒီနေ့ဘာသာမှန်လေလို့ဘာမှမှန်မင်းကလေးကထမင်းပူလေးနဲ့ချက်ဖို့စီဆိုင်လေးပဲစားလာတာဒါဆိုဦးချက်ပေါင်းချကြတဲ့လက်ဖက်ပကံကိုပြန်ကြည့်မိတယ်ဟာတော့ဒါကြောင့်ခါပါတယ်ထင်နေတယ်ကြောက်စိတ်ကမထင်မှဒုံနေလာဆောင်နောက်အကတ်တက်ကြံနေတဲ့လက်ဖက်ပကံများတခုခုတွေ့နေလို့ဝေရှာကြည့်တယ်တွေ့ပြီလက်ဖက်ပကံတွေကမဲမဲအလုံးကြီးတွေရုပ်ရည်ကြည့်ရင်မြေပဲလေးလိုလိုအသည့်စိတ်ကနှထင်ကိုဒိုင်းနေလာဆောင်ချက်ပေါင်းယုံမှပြီးဂရီတွေနဲ့တူသူ့ဘက်တွေကဂွေကနေအတန်ထက်ကြတယ်ချက်ချင်းမဲ့သူ့နှထင်ကဇောချွေတွေစိမ့်ထွက်လာတယ်ရင်ထဲမှာလည်းပြိုချင်တယ်လို့အံ့ကျင်တယ်လို့ဖြစ်လာတယ်လူကလည်းတောင်းမဲ့ပေးရမလို့မြောက်ပဲပေးရမလို့ဖြစ်နေတယ်ဘဲမှလည်းမပြေဘူးဒီစိတ်ကပြင်းလဲမလွတ်မှန်သူတည်နေဆရာတော်ဖျားကြီးလက်ကင်ထားတဲ့သိပ္ပလေခါစီဆရာတော်ဖျားတော်တခါတခါလူလစ်မှစားတာဒါကြောင့်သူဘယ်မှမထရရင်သူ့ကိုကြည့်ပြီးဆရာမကဘာဖြစ်လို့လဲဦးပြားကြီးဦးပြားကြီးကနှာခေါင်းသာတီးနေတဲ့ဇောချွေကိုဘလောက်နဲ့တုတ်ခဲလိုက်ပြီးလက်ညှိုးကိုတောင်းလို့လို့မြောက်လို့လို့ထိုးကချက်ဖောင်းချက်ဖောင်းအောင်လေးဆိုပြီးထားဩရင်နောက်သူ့ဘက်သူနှိပ်ပြီးချက်ပေါင်းချက်ပေါင်းအင်းသာဆိုပြီးထောက်အောင်ယူရတယ်သူ့တန်လည်းကြာရောဦးချက်ပေါင်းအင်းထဲကနေတလှမ်းချင်းလှမ်းထွက်လာပြီးဘာလို့អော်နေတာလဲကွာသူ့စကားကိုအပြားကြီးကထိုင်ရမလို့ထားရမလို့ ਨੇ သူ့နှစ်ခုကဇောချွေးတွေကိုတုတ်ဖယ်ပြီးဘာអော်ရမှာလဲကွာမင်းဒုက္ခပေးတာမင်းသိတယ်အင်းသာဘာမှလဲအင်းသာဆိုတော့ဦးချက်ပေါင်းကြီးပြုံးလိုက်ပြီးပြန်ပါပါကွာဒါမဲ့မင်းကတိတန်းငါအိမ်ရဲ့စီမင်းစည်းကမ်းကိုလိုက်ရနိုင်မှအိမ်သာကိုပြပေးနိုင်မယ်ဦးပြားကြီးကသူ့ဘက်သူနှိပ်မျက်နှာကိုရှုံ့မဲ့ပြီးဒီချိန်မျိုးမှာဒီလိုစကားမျိုးပြောနေဖို့မလိုပါဘူးကွာဒီစီမျိုးကဘယ်လောက်ထိအစွမ်းထက်တယ်ဆိုတာမင်းသိပါတယ်ချက်ပေါင်းရဦးပြားကြီးရဲ့အတန်ကဖုတ်လိုက်ဖြစ်လာတယ်ဦးချက်ပေါင်းကတော့အိမ်ပေါက်ဝါလေးမှာအေးစစ်စစ်စောင်းချောင်းလေးထိုင်ပြီးငါသိတယ်လေဒါကြောင့်မင်းကိုအတိတောင်းနေတာပေါ့။ဦးပြားရဲ့ကောင်းကိုခက်တွက်ညှိလိုက်ပြီးအေးပါကွာ။ဂရိပေးပါလေကွာ။အာဒီချိန်မျိုးမှာအင်းသာပဲပေးကြည့်ပါလေကွာ။အင်းသာမင်းမြန်ကိုပေးပါကွာ။အာထွက်ဆိုတော့မှဦးချက်ပေါင်းကမင်းဂရိတော့တီးပါလေနော်။တီးပါလေကွာဆိုတော့မှဦးချက်ပေါင်းကဖြည်းဖြည်းလေးထပြီးကဲလာဆိုပြီးအင်းနဲ့လှမ်းဝင်သွားတယ်။ဦးပြားကြီးကဟန်တော့မဆောင်နိုင်တော့ဘူး။လာပါပြီကွာလာပါပြီဆိုပြီးဦးချက်ပေါင်းနောက်ဒီမလေးပြိတ်ပြီးလင်ကျင့်နဲ့ထထွက်သူ့ကိုကြောင်ကြီးကြည့်နေတဲ့ဆံမပဲလှဲ့ပြီးဆံမဂျန်နဲ့ကိစ္စဆိုကျွန်တော်ဟန်ဆောင်နိုင်ပါလေဗျဒါပေမဲ့ဒီကိစ္စတော့အာတော့ခွင့်ပြုပါဦးဒီချိန်မှာဆံမကနံပါတ်1အင်းသာကနံပါတ1ဦးစားပြီးဖြစ်သွားပြီခွင့်လို့အာအောင်မလေးဆိုပြီးဒီမကိုကြည့်ပြီးအိမ်မော်ကိုဒေဝတော်ဘာနဲ့ပြည့်တက်သွားတယ်။သူ့အိမ်မော်ရောက်တော့အိမ်သာတကားဝါမှာဦးချက်ပေါင်းကစောင့်နေတယ်။သူ့ကိုမြင်တာနဲ့ဦးချက်ပေါင်းကအိမ်သာတကားဝါကိုကန်ကြီး။ငါအိမ်မှာငါချမှတ်ထားတဲ့စီကံတန်းလိုက်နေမှာနော်။ဦးပြားကြီးကဇော်ချူရီကိုလုံကြီးနဲ့မတ်တုပ်ပြီးကပုတ်ပယူတန်းကြီးနဲ့အေးအေးပါကွာငါလိုက်နေပါမယ်။ငါကတိပေးပါတယ်တကားခွင့်တော့နော်။အေးဒါဆိုလည်းပြီးရောဆိုပြီးမှဦးချက်ပေါင်းတကားကိုလူတကူစားဟပေးလိုက်တယ်။
ူပြိုင်းလည်းဟထားတဲ့တကားဝါကနေဇောနဲ့ရှစ်ကနေပြေးဝင်လိုက်တော့ဟင်မင်းရတဲ့မြင်ကွင်းကြောင့်ဒူးလန့်သွားတယ်ဒိန်သာထဲမှာဒိန်သာပတ်လည်းကတ်ထားတဲ့ကိုလုံးပေါ်အမှန်ကြီးတွေသူလုံးကြီးမဟုတ်လို့ပြီးမမရဲ့ဖြစ်သွားတယ်ဟုတ်တယ်လေဘယ်သူမှဆိုအင်သာတက်ချင်းရုပ်ပြဆင်ပြရုပ်ကြီးကိုပဲပြန်ကြည့်ချင်ပါလေဒါပေမဲ့ဦးပြားကြီးကတော့မတက်နိုင်ဘူးမကြည့်ချင်လဲကြည့်ရမယ့်အနေထားရောက်နေပြီကိုအနောက်လှည့်ပြီးအင်သာခွက်ပေါ်စောင်းကြောင်ထိုင်လိုက်တယ်အလိုမျက်စိရှိရေးထားတဲ့စာတန်းကိုကြည့်ပြီးလန့်သွားတယ်ရေးထားတာကရှူဒူဒူတဲ့ဝမ်းပြက်နေပါလေဆိုမှဘလူဒူဒူလုလို့ရမှာလေဒီကူကဇော်ချွေးတွေကိုတုတ်ပြီးထိုင်ရမလို့ထားရမလို့ဖြစ်နေတယ်ဒီအချိန်မှာကြားတဲ့ဦးချက်ကောင်အတန်းကဟိတ်ကောင်စာတန်းရေးထားတယ်နော်အဲ့ဒီတိုင်းလို့မလို့ရင်မင်းဘလောက်အတန်ကျဲကြောင်းဆရာမကိုပြန်ပြောပြစ်မယ်ဟေးဟေးဒီဦးချက်ကောင်ရဲ့အတန်ကျတော့ဘူပြာကြီးပူပြီးမျက်လုံးပြူသွားတယ်ဒီကိစ္စဆရာမကိုဘယ်ပြောလို့ဖြစ်မလို့ပြောလိုက်ရင်အချက်ကဖြံဖြံကွဲပြီဒါနဲ့ဘာလို့ရမှမသိဝေးပြီးဝေးကြည့်လိုက်တော့ဟာနောက်စာရင်တခုရေးထားတာကထိရင်ဆန္ဒကိုတိတ်ခါနဲ့ထိမှားတဲ့အဲ့ဒီအချိန်မှာထွက်လာတဲ့ဦးချက်ကောင်အတန်ကဟေးကောင်ဆန္ဒကိုတိတ်ခါနဲ့ထိန်တော့ဟင်းမထိန်လို့ကတော့ဆ iam မနာနဲ့ဆက်ဆက်ကြားစီရမယ်ဦးချက်ကောင်စကားကြောင့်ဦးပြာကြီးကိုငိုချင်သွားတယ်ဒါကြောင့်မူတန်ဝဲကြီးနဲ့ဒီချိန်မှာဆန္ဒကိုတိတ်ခါနဲ့ဘလို့ထိန်ရမှာလဲကွာဒီမှာကဘလို့သူစကားမဆုံးနိုင်ချီတော့ကွာခနဲ့တခုကိုတိုင်ပြလိုက်တယ်လို့ဖြစ်ပြီးငုံကြည့်လိုက်တော့ဟင်းမိုက်ခွက်ကြီးဟုတ်တယ်ချေးမှာခြားလာတယ်ကြည့်ပြီဖြစ်မိုက်ခွက်အစီကြီးဦးပြာရင်ကူကချွေးတွေဒက်ကနေပြန်ကြလာတယ်မဖြစ်ဘူးသူအင်နာတက်လို့မဖြစ်ဘူးသူအင်နာတက်ရင်သူ့တန်ကိုအပြင်ကလော့စပီကာနဲ့တရွာလုံးအတိုင်းကကြားနေရလိမ့်မယ်အခုတော့ပြူပြဲမျက်နှာသူပြန်မြင်နေရပြီလူကအောင့်လည်းမအောင်နိုင်တော့ဘူးဒါကြောင့်အင်နာတက်ကနေဝုန်းနဲ့ခုန်ထွက်ပြီးချက်ပေါင်းတောက်ကျင်းရုပ်လို့အတန်ကြေကြေနဲ့អော်ပြီးအာဆိုတဲ့ညီတဲ့ဆွဲနေတူအိမ်မောင်ကနေဆ iam မကူတော့နှုတ်ဆက်နိုင်တော့ပဲသူ့အိမ်မက်ဒုံဆိုင်ပြေးထွက်သွားတော့တာသူ့နောက်မှာခွေးတွေတစီစီနဲ့လိုက်သွားကြတယ်ဆ iam မကတော့သူ့ကိုတလှည့်လက်ဖက်ပကံကိုတလှည့်ကြည့်ပြီးနားမလည်နိုင်စွာကြံခဲ့တယ်ဦးပြားကြီးခင်ဗျာသူ့အိမ်တော့မရောက်ရှာပါဘူးရန်လိုချောင်းလေးနဲ့ခုံချပြီးကြီးကြီးကြောင်ကြီးနဲ့ဖြစ်နေတော့တယ်လေးနိုင်လောက်တော့ကြားနေပြောတယ်ကမ်းမော်ကခွေးတွေကတော့ညှော်လင့်ချက်တောက်ပါတဲ့မျက်လုံးမျိုးနဲ့သူ့ကိုစိုက်ကြည့်နေကြလေ။နောက်တနေ့မှအပြာကြီးနွမ်းလျရတဲ့မျက်နှာမျိုးနဲ့ဦးချက်ကောင်အိမ်ထဲရောက်လာတယ်။ဒါနဲ့ဆ iam မကိုမြည်ကြည့်ရော။ဆ iam မင်းကလက်ဖက်စားပြီးဝမ်းမသွားဘူးလား။ဆ iam ခေါင်းခါလိုက်ပြီးဟင်းမသွားပါဘူး။ဒေချာကြီးဒါကြောင့်ချက်ပေါင်းသူ့အတွက်တီးတန့်တပကံဆ iam အတွက်တပကံချပေးခဲ့တာ။ဆ iam ဟိုလေဒီကအိမ်ထဲထဲမှာကိုလုံးကမှန်ကြီးရှိလားဆိုတော့ဆ iam မြေမောင်ကျုပ်သွားပြီဟဲပောက်ပြက်လက်ရှိမှာလေဒါဆိုရှူတူတူတို့ဆန္ဒကိုသိခါနဲ့ထိမှာလို့ဆိုရဲစာတန်းရောရှိလားသူ့မျိုးဆ iam ကခေါင်းကိုတွတ်ခါပြီမရှိပါဘူးဘယ်နဲ့ရှိရမှာလဲဒါဖြင့်မိုက်ခရိုဖုန်းရောဟင်းဘာမှမရှိဘူးရှင်မာရီလာမင်းနေတာလေဦးပြာကြီးမျက်နှာကြီးမဲ့လက်တီကြည့်ချက်ပါအောင်ဆုပ်ပြီးတောက်ချက်ပေါင်းတောက်ကျင်းရုပ်ဒီရုပ်တမကောင်ဆိုပြီးသူ့အိမ်မှာခလေးလေးပြန်ချသွားတော့တယ်ဆ iam ကနားမလည်နိုင်တဲ့မျက်လုံးမျိုးနဲ့ဦးပြာကြီးကိုငေးကြည့်ရင်ကြံခဲတော့တယ်ရေပြေကအေးနေတယ်တစ်ပင်ကလေးတွေကနွဲ့နေတယ်ဒေါ်ရန်ကစိမ့်လန်းနေတယ်ဆ iam ကလှနေတယ်ယာတိလူကတာယာနေတယ်ဦးချက်ကောင်နှကောင်ကနိနေတယ်ဦးချက်ကောင်မြင်ရတဲ့ပန်းမင်းတွေကိုမကြည့်နိုင်ဘူးယောက်ျားဆောင်ဥထုပ်ကလေးနဲ့ချွေးလေးတွေစိုးနေတဲ့ဆ iam ကိုပဲမျက်တော်မခတ်တမ်းကြည့်နေတယ်ဆ iam ကဒီနေ့မှသူတို့ရမှာတခါမှမမြင်ဘူးခဲ့ဂျင်းမောင်ကြီးအချက်ကလေးဝတ်ထားတယ်ဒေါ်ရဲတောင်ထဲမှာသွားမှဆိုတော့လှုပ်ရှားရတာလွယ်ကူအောင်ထင်တယ်နောက်ပြီးသူ့လက်ထဲမှာလည်းမှတ်စရာစာအုပ်ကလေးနဲ့မှတ်တာစရာရှိရာတွေကိုမှတ်တာနေတယ်ဦးချက်ကောင်ကတော့ဆ iam လိုချင်တဲ့ပန်းကလေးတွေခုပေးတစ်ပင်ကလေးတွေစိတ်ပေးနေကြည့်ယူနေတာတခါတခါများဆ iam အနာကတ်သွားလိုက်ရင်ဆ iam စီကပြန်ဝင်လာတဲ့ကိုသင်းနှန်းကနင့်ခနဲ့လက်ခနဲ့ဦးချက်ပေါင်ကြီးကတော့အဲ့ဒီကိုသိန်းနှံကိုခိုးရှူရင်နင်းတော့လာကွာဆိုရက်စိတ်ကရင်းနှံကကြလိကြလိဖြစ်နေတယ်
ဒါပေမဲ့တက်ကြီးပြီးပြီဖြစ်ချင်းစိတ်ကိုမြုပ်သိပြီးဆရာမဝေးကြည့်လိုက်တာတော်တလေးလာမှာတော့ဘယ်ခွေမှမစိတ်ဝင်စားတယ်ခွေတိရုပ်လုပ်ပြီးမျက်လုံးကလေးကလေးနေတာသူခင်ဗျားလည်းတက်တက်လုံးအသုံးမချခဲ့တဲ့မျက်ပေတုံးကြီးကိုမှိုင်းကညို့မှိုင်းကညို့လုပ်ဖို့ဆိုတာမလွယ်ဘူးလေအချစ်ဆိုတာဂျုံခဲရအောင်လားမဟုတ်လားအခုဆရာမနဲ့တွေ့မှသူစိတ်တွေဖိုးတုပတ်တာဖောက်ဖောက်လာတာဘယ်သူဖြစ်ဖြစ်ပေါ့ဒီလိုပတ်ဝန်းကျင်မှာဖတ်တာပတ်တာဆရာမနဲ့ဦးရမယ်ဆိုလူတိုင်းဦးချင်းသည်ဦးချက်ဖောင်းကရောဘာသားနဲ့ထူရတာမူလေပင်စင်ထူဘုထုစင်နဲ့ရမယ်ဆိုလို့ကတော့ဒါကြောင့်ဒီနေ့တော့တက်ဖို့တော့ဒါတော့မှမောင်ထွန်းနိုင်လိုက်မယ်ဆိုလို့မင်းနဲ့ပါထုတ်လာတာကလေးရှိကြတော့မောကောင်လေးညောက်ခဲကြတော့ဟိဟိဟုတ်လားဦးချက်ဖောင်းခုနကပန်လီခုပေးပါဦးဆရာမရဲ့တန်ကြောင့်ဦးချက်ဖောင်းတိပြန်ဝင်သွားတယ်။နောက်ဆရာမရဲ့ဦးချက်ဖောင်းဆိုတာကြီးကြောင့်နင်းသွားတယ်။ဟုတ်တယ်လေဦးချက်ဖောင်းဆိုတာကြီးကလှတာပတာမှမရှိရ။ဒါကြောင့်သူတသက်လုံးစိတ်ကူးရင်ခဲတဲ့နာမည်ကိုဖော်ထုတ်ပြီးပြောလိုက်တယ်။ကို့နာမည်ရင်ကဇိုသက်ခိုင်ကဆရာမရဲ့ဒီရွာမှာကအဲ့ဒီလိုနာမည်မျိုးပေးဖို့ဆိုတာကမလွယ်ဘူးလေ။ချက်ဖောင်းနေချက်ဖောင်းအရှက်နေတဲ့မျက်နှာပြားကြီးဖြစ်နေပြားကြီးစသဖြင့်လူလည်းကူခေါ်လိုက်ကြလားဦးချက်ဖောင်းကဗန်လေးခုပြီးဆရာမကြီးလှမ်းပေးတယ်မိမပြုတ်ပြီးပြီနဲ့အမှန်ဆိုရင်အခုလောက်မှဆရာမကကျွန်တော်ကိုကိုစိုးလို့ခေါ်နေရမှာဆရာမကပန်းဝင်းကိုလှမ်းယူပြီးစောက်ထဲမှာမှတ်ဆရာရှိတာမှတ်ကဟုတ်ကဲ့ဦးစိုးလေဆရာမရဲ့အတန်ကြာတော့ဦးချက်ဖောင်းနေသွားတယ်သူကအသားယူပြီးကိုစိုးလို့ချင်တာဘုကဦးစိုးဆိုတော့ဘာထူးမှလဲဒါကြောင့်အေးလေချက်ပေါင်းကချက်ပေါင်းပဲကောင်းပါလေဘလို့ပဲဇိုးသက်ခံပြောင်းပြောင်းနောက်ဆုံးတော့ချက်ပေါင်းကချက်ပေါင်းဝင်ဖြစ်တာပဲမဟုတ်လားဆရာမကလက်မကြည့်ဘူးသူ့လို့သူ့လို့ရင်ဟုတ်ကဲ့ဦးချက်ပေါင်းဒါကိုဦးချက်ပေါင်းကပြောရင်ပြောရင်ဇံဝင်သွားပြီမို့သူ့လိုစင်နာရီကိုဆက်ပြောတယ်အေးဗျာကျုံမလဲချက်ပေါင်းမဟုတ်ဆိုးဘူးဘွားနဲ့နေလာတာသားမောင်တို့နိုင်နှခါလေကြောကြောမိရေဆုံးကလေးကပေါ့အော်ဆရာမကပန်းမွင့်လေးတွေကြီးလာဇာုပ်ပေါ်မှတ်လိုက်လို့ရင်ထောက်ခံတယ်ကြားတော့လေဒီလိုဘွားကြီးညီဝေးလာတယ်ဆရာမကြီးဖုန်းယူလိုက်ပါလိုက်ရင်အေးဆရာမကြီးစကားကြောင့်မဆက်ပြောရမှမသိဖြစ်သွားတယ်သူတိချင်တာကမင်္ဂလာဆောင်ပဲဆရာမပြန်ပြောနေတာကယဟန်ပေါ့ပဲတခြားစီမှာတခြားစီဖြစ်နေတယ်မဟုတ်ဘူးလေဆရာမကြီးကျွန်တော်ဆိုလိုတာကဟိုဘက်ပန်းလေးခုပေးပါဦးသူစကားမဆုံးမိဆရာမကလက်ညှိုးလေးထိုးပြီးပြောတယ်။ဦးချက်ပေါင်းအောင်တက်တက်နဲ့ဗန်းနဝင်ထပ်ခုပေးရတယ်။ပြီးတော့စကားပြန်ဆက်တယ်။ကျွန်တော်ဆိုလိုတာကဒီလိုပါ။ကျွန်တော်တို့အွယ်ကသာသနာ့ဘောင်ဝင်ရမယ့်အွယ်မဟုတ်သေးဘူး။တန်တော်မြန်တော်မဟုတ်ဘူးလား။အွယ်ကလည်းအွယ်ကဥစ္စာဌာနကလည်းလူတီထက်မပိုတော့အလုံးပြည့်စုံနေပြီလေ။အဲမပြည့်စုံသေးတာကအဲဟိုလေဆရာမကသူ့ကိုဝေတော်မကြည့်ဘူး။သူ့လို့သူ့လို့နေမှာဒါကိုအချက်ပေါင်းကလူကြီးတမ်းမဲ့အချက်သေးစွာကိုယ့်လက်တွေကိုခွာပြီးမပြေစုံသေးတာဆိုလို့ကျင်ညာပဲအဲရှိတော့တာဟောကျင်ညာကတခါရပြီလို့ကလေးတွေတောင်အရွယ်ရောက်ခဲ့ပြီမဟုတ်လားဟုတ်အဲမဟုတ်ဆရာမရဲ့ချက်ပြောလိုက်ရဲ့စကားကြောင့်ဦးချက်ပေါင်းကြောင်လုံးအောင်ဖြစ်သွားတယ်ဒီကြားထဲသားတော်မောင်ထွန်းနိုင်ရဲ့ယုံကြည်ပြီးမျက်နှာကြီးကအတွေ့အကြုံဘွားကနေပြန်ပေါ်လာသေးတယ်ဒီချိန်မှာတော့မရတော့ဘူးလေ။ပြီးတယ်မဟုတ်လား။ဒါတော့မောင်မျက်နှာကိုကောင်းနေတာချက်ချင်းခါထုတ်လိုက်ပြီ။ကျွန်တော်ပြောတာအဲ့ဒီလိုမဟုတ်ဘူးဆရာမကြီး။ဒါတကောင်ကြီးမှပိုက်ပြီးဒုနဲ့ရေးရင်ဒုက္ခရတာတော့မှန်ပါလေ။ဒါမဲ့ကျွန်တော်ကအရွယ်ရှိလို့တန်လုံးမြန်လို့မဟုတ်လား။ဒါကြောင့်နောက်တစ်ခါတော့အိမ်အောင်ပြုဖို့ဆရာမကဖြတ်ကနေသူ့ကိုဝေကြည့်တယ်။နောက်မျက်နှာကိုခမမဲ့နဲ့တစ်ဖက်လှည့်သွားတာ။ဒါကြောင့်နောက်တစ်ချိန်အင်အောင်ပြုဖို့ကျမကိုရွေးချင်တာပေါ့ဆရာမရဲ့စကားကြောင့်ဦးချက်ပေါင်းမျက်နှာဝင်းလက်သွားကမလုံးပြူးကြီးနဲ့ဟင်ဆရာမသိနေတယ်ဟုတ်လားဘယ်လိုသိနေတာလဲဦးချက်ပေါင်းရဲ့လော်ဘီကြီးစကားကိုဆရာမကလောင်ရဲရေလိုပြီးသိရပါ့ရှင်ဦးပြားကြီးတုန်းကလည်းဒီလိုပဲပြောတာပဲဟင်ဆရာမရဲ့စကားကြောင့်ဦးချက်ပေါင်းမျက်လုံးပိုပြူးသွားတယ်ဘာဘရားကြီးဆိုတဲ့ကောင်ဒီတိုင်းပဲပြောတယ်ဟုတ်လားအင်းလေသူလက်တီလိုပဲဒေါ်ရယ်ပန်ခူသွားရင်းနဲ့ပြောတာဦးချက်ဖောင်းထက်ဘူတာတာကတော့ဦးပြားကြီးက
ပေါက်ဖက်ကူတော့လက်နဲ့ချိန်ပြီးပြောတာတောက်ဦးချက်ပေါင်းဘူးနုကျွဲခတ်သွားတယ်စဉ်းစားကြည့်လေသူနာမယ်ဆိုလဲနာစရာခေါကောင်ကသူ့ထက်တောင်းပေါက်ဖက်ချိန်ပြီးချစ်စကားကြိုက်စကားပြောတယ်အနက်ကတတင်းတင်းပျော်စီပျော်စီရာကြည့်ရာကြည့်နေဘလောက်ဖီတက်မယ်ဆိုတာစဉ်းစားလာကြည့်တို့ကြတည်တာပေါ့ယာကြီးရဒီကမင်းဥခက်ပြီမဲ့အိမ်အောင်ပြုတဲ့အပိုင်းမှာမင်းမူးစေရမင်းကမှဖြစ်ဖြစ်တဲ့နည်းနဲ့ပြန်ကြောပြမယ်ဆိုပြီးစိတ်ထဲမှာအဲ့ဒီနေ့ကဥချက်ကောင်တယောက်စိတ်ကောင်းဝင်ပြီးရှင်းတကခံတာလေအနောက်တစ်ပင်လှကရှင်းမပြရသေးတဲ့ကလေးအလုံးကိုသူကိုယ်တိုင်ကုန်ကြခံပြီးရှင်းတကခံပြတာအဲ့ဒီလိုလုပ်တာသူ့မှာအကြောင်းရှိရဲ့တည်တယ်မို့လားဥချက်ကောင်မှာအကွက်ကိုရှိရဲ့အကွက်ကတကယ်အကွက်ကောင်ဥပြာကြီးကိုတစ်ချက်တည်းနဲ့အလဲထိုးနိုင်မယ်ကွက်မျိုးသူ့ကွက်ကဒီလိုလေသူကရှင်းတကခံတော့သူ့ရောက်နေတဲ့ဆရာမကိုဖြူတကမှလူလူဘာလူလူနဲ့ရေးဆက်ခွက်ကလေးပေးကင်ပြီးဆွဲစိတ်ထားတာဒါကအရေးကြီးဆုံးချက်ပဲသိတယ်မဟုတ်လားဦးချက်ပေါင်းကဒီဘာကပြိုလေးတရလင်းနောက်လိုက်ရင်တော့အထင်ကန်းကနေလာဆိုပြီးတော့ရှင်းအောင်လဲဝင်ပုံနေတတ်သူအခုဆံမလေးကိုလည်းလှုပ်ရှင်လို့လို့ဘာလို့လို့လှုပ်ပြီးသူထင်ခဲရနယ်လာဆိုပြီးလှုပ်တာခိုင်းဆိုဒါမျိုးဦးချက်ပေါင်းတို့ကသရတာမျိုးမဟုတ်ဘူးအခုမှဇေနာသရတရားတွေယူဖိတ်ပြီးကောက်ကဲ့လှုပ်တာအဓိကကဆံမနဲ့တူရွှေလက်တွေသရချစ်ပွဲဝင်မှုတကယ်အစ်မအတွက်မဟုတ်တာတော့အငွေလောက်ရလူထင်ကြီးနေတာမှတ်လို့ဆိုပြီးတော့လေဟိုငပြားကိုကြောချင်တာကလည်းတချောင်းပေါ်လေသူစီနေတဲ့သူကတော့ကွက်တီပဲတရွာလုံးလေးစားအားကျတဲ့မျိုးလုံးမျိုးနဲ့ကြည့်ကိုကြည့်နေရမယ်ပေါ့တိတယ်မို့လားအချက်ပေါင်းလားသူ့တွေမျိုးထဲမှာတော့ဆ iam ကရေးဆက်ခွက်ကလေးကိုင်သူကမောင်ရင်လောင်းတင်ငန်လေးပိုင်တဲ့ဝတ်တရားချီရွှန်းလဲ့လဲ့မျိုးဝမျိုးနဲ့ကြည့်ကွက်တီပဲဒါပေမဲ့သူ့စီစဉ်ကကွက်တီမဖြစ်ဘူးအနောက်ရှက်ပေါ်လာတယ်နောက်ရှက်သူကတိတယ်မို့လားသူရဲ့မဟာယန္တုဗျာကြီးတိုက်ထိုင်တော့ဒီလောက်ကွတိဖြစ်မှာမဟုတ်ဘူးဖြစ်တာမှတကယ်ကွတိသူလူစားလုံးမယ်ဆိုတော့နေကြမှာဘူဗျာကြီးရဲ့ဒီမှာမိမှုန်လေးတီဗီယောကလည်းဆုံးမလေးရောလားအေးမိမှုန်လေးအတုပခြာမယ်နေကဦးချက်ပေါင်းလူလုံးမယ်နေကွတိဖြစ်နေပြန်တော့ပဲဒါကိုဦးချက်ပေါင်းကလည်းသူမင်္ဂလာယူမယ်နေကိုအာမင်္ဂလာအလုပ်မလုပ်ချင်ဘူးပေါ့နောက်သူတို့မလို့ရင်လည်းလုံမဲ့သူကမရှိဘူးဒါကြောင့်သူတို့နေရမညိမဖြစ်ဟိကြပြန်တာပေါ့ဒီမှာဗျာကြီးအဲ့ဒီနေ့မှာငါကပြီးပြင်မင်္ဂလာယူမလို့ကွာမိတူမှာအမင်္ဂလာလို့မလို့စီချင်ဘူးကွာရွှေလို့ရရင်ရွှေလိုက်ပါဟိကောင်ချက်ပေါင်းဒါနာကြီးကွာတာရင်ဘုံလူတည်ပါတယ်ဆိုမှရွှေတေးအောင်မလားကွာလုံမအောင်တိတ်ပဲမရှိဘူးအေးရွှေချင်းရွှေရင်မင်းရဲ့မိင်္ဂလာကိစ္စလာရှုပ်ပြီပါဟာရေရှုပ်လို့ရမလားကွာငါကရွာလုံးကျုပ်ဖြူလို့တာအားလုံးကလည်းပြောထားပြီးပြီဆရာတော်ကလည်းရှောက်ထားပြီးပြီဘလို့မှရှုပ်လို့မဖြစ်နိုင်တော့တောက်ငါတည်တယ်နော်ဗျာကြီးမင်းငါရှုပ်ဘူးနောက်ရှက်ချင်လို့မင်းတူမကိုခါတော်မူတည်ခိုင်းလိုက်တာမဟုတ်လားခေကောင်မင်းစကားပြောရင်စင်ရင်ပြောလူတွေတာကိုဟိုနှစ်တည်ပါဒီနှစ်တည်ပါရေရှုပ်ပြီသေးခိုင်းလို့ရတာမဟုတ်ဘူးကွာသူ့ဥစားသူဒီနေ့စီရနေသေးတာပဲအေးမင်းမှတ်ထားမှာကမင်းလူပွဲနှောက်ရရုံနဲ့ငါတို့မအောင်သေးခိုင်းဘူးကွာအခုတယောက်ချာမင်းသားပြုတ်အတိခင်ဗျာဘလောက်တောင်ခံစားနေရမယ်ဆိုတာစဉ်းစားလာကြည့်ဟုတ်တယ်ဦးပြာကြီးတူမမိမုံယောက်ချာအတိကဒီဘာသာမဟုတ်ဘူးအထက်ညာတောင်းဝင်ဘက်ကရွာတေရွာကဆိုလာမယ်သူကဒီဘာရောက်လာတော့ထူးဆန်းတယ်ရဝလာကရဲဇက်ဖွဲ့တစ်ဖွဲ့နဲ့ပါလာတာအဲဒီဇက်ဖွဲ့ထဲမှာအတီကလူချမ်းလူလူလူရှင်တော်လူလူနှဲသမားလူလူပါလာတာအဲဒီတုန်းကလည်းမှတ်မိသေးတယ်သူတို့ကရဲဇက်ထုပ်ကရေငန်ပိုင်းတခင်ဥရှင်ကြီးဇက်ထုပ်အဲဒီမှာအတီကရေငန်ပိုင်းဥရှင်ကြီးရဲ့စီးတော်ကြားလို့ရတာအဲဒီဇက်ထုပ်ကရင်ကကြားလို့တဲ့အတီကိုမိမုံကဂျုံတစ်ကောင်လို့ကြိုက်တာကျဇတ်တို့ဘာလို့မှလဲပါတာပေါ့ဇက်စကားနဲ့ပြောရရင်ကာဆွဲကြောက်ရရဲနောက်လိုက်စသဖြင့်ပေါ့ဒါကြောင့်သူကမင်းသားပြုတ်အတီးလို့ခေါ်ကြတာပေါ့အဲ့ဒါကမှမိမုံက
အသားတုံပြီးသွားမိဆက်ရကအတီးကတခါလဲခုပ်ပြေးသွားတာခုပ်ပြေးတာကဝေးမဟုတ်ဘူးဦးပြားကြီးအိမ်ရောက်ဝှက်ချံကိုရင်းမနေ့ကြာမှမရောက်တာဝှက်ရင်းနဲ့ပြပွားနေတာတွေ့တာဘာမှမတတ်နိုင်တော့ဘေးစားလိုက်ရတာအခုတော့မိမုံလေးဆုံးပြီဆိုတော့သူကမြကြီးပါမှာဆွေမရှိမျိုးမရှိနဲ့တယောက်လည်းကြံခဲ့ရတော့မှမင်းကိုချင်းစတင်မှနဲ့ချက်ပေါက်ရငါတို့မှလည်းဘလောက်ပူဆွေးနေရမယ်ဆိုတာစဉ်းစားကြည့်ပါမင်းလူကွယ်ကရက်ရွှေလို့ရပါလေကွာအူပြားကြီးစကားကြောင့်ချက်ပေါက်ပြန်ပြီးလှုပ်လှချက်ချဖြစ်သွားပြီးအိုးလူပွဲကဘလို့လို့ရွှေလို့ရမှလဲငါတရွာလုံးနဲ့တိုင်နေပြီးလှုပ်လာတာရွာနီးချောဆက်ကလည်းအရင်နေမှလာဖို့အလုံးကိုဖိပြီးနေပြီငါဘလို့လို့ရွှေရမှလဲရွှေချင်ရွှေမင်းကတော့ရွှေပေးရမှာအတူပါရဲ့ဆိုတာရွှေလို့ရပါလေကွာတချို့ဆိုဆွေမျိုးစောင့်နေတာနဲ့နေတပတ်လောက်ထားကြသေးတယ်ခုကပဲဆွေမျိုးစောင့်နေရရှိလို့လေမိမုံဘက်ကဆိုငါတို့ဆွေမျိုးစုံပြီအတီကြတော့လေဆွေမရှိမျိုးမရှိဒါကြောင့်အဲ့ဒီလေညချဖို့လောက်သာရှိရတာငါဘက်ကတော့မရွှေနိုင်ဘူးဘုရားကြီးစကားကြောင့်ဦးချက်ပေါင်းကနာမင်းကြီးဖြစ်သွားပြီအေးအဲ့ဒီလိုတော့မလုပ်ပါနဲ့ကွာမင်းမြေချခြင်းငါအလှပြီးနောက်နေ့မှချပါလားအဲ့ဒီလိုရက်ရွှေပင်မင်းတူမကအလှဆုံးမင်းသမီးရှုံအောင်ပြင်ပေးပါမယ်ကွာတချို့ဆိုရင်ဒေပြီးပြစ်ထားတာပြီးမှပြန်ရှင်လာတာလည်းအများကြီးရှိရဲ့ကွာစေပညာရဲ့ချွင်ချယ်တွေပေါ့ကွာနော်ထားကြည့်ပါဦးကွာဟဲ့ကောင်ဒေပြီးမှတော့ဘာမှလုပ်စရာမလိုမင်းမလိုပဲပြင်ပြင်ဘလောက်ပဲလှမလို့လို့ခိုးကပြန်ရှင်လာမှာမဟုတ်ဘူးအဲ့ဒီတော့ငါဘက်ကတော့ရေမွှေ့နိုင်ဒါပဲဦးပြားကြီးစကားကြောင့်ဦးချက်ပေါင်းလည်းတင်းသွားပြီအေးငါဘက်ကလည်းရေမွှေ့နိုင်မင်းမြင်ပြုတ်ချင်မင်းမသာမင်းလာပြုတ်ဦးပြားကြီးမခုမခန့်ရေလိုက်ပြီဒါတော့မင်းတော်ပဲလေငါဘက်ကတော့ဘလို့မှမလျှော့နိုင်ဒါပေမဲ့ကိုလုံတော့ကိုလုံရမယ်နော်မလုံရင်ဆရာတော်ကြောင့်တိတယ်မဟုတ်လားဆရာတော်တန်ကြတော့ဦးချက်ပေါင်းမျက်လုံးပြကလက်ပြကလက်ဖြစ်သွားတယ်ဒါကြောင့်တောင်းမန်တန်လေးနဲ့လုပ်ပါကွာညာကြီးရမင်းဒီတစ်ခါတော့အလျှော့ပေးပါနော်ငါအဲ့ဒီနေ့မှမင်္ဂလာယူမှာမဟုတ်ပါသူ့စကားကိုဦးပြကြီးမခုမခန့်ပြုံးလိုက်ပြီးနှလုံးချင်းပြောတယ်လုံးဝမလျှော့နိုင်ဘူးဟာလျှော့ချင်ရင်လျှော့ညာကြီးကတော့လုံးဝမလျှော့နိုင်ဘူးဒါပဲဟာဟာဆိုပြီးချိန်လန့်ကြဲကြီးနဲ့ဒါဟာရင်ထွက်သွားတယ်။သူ့နောက်ကျောကိုကြည့်ပြီးဦးချက်ပေါင်းလက်တီကိုကြည့်ကြည့်ပါအောင်ဆုပ်ပြီးတွေးကြသေးတာပေါ့ဗျာကြီးရ။မင်းမစွမ်းနိုင်မလားငါပဲစွမ်းနိုင်မလားဆိုတာကြည့်ကြသေးတာပေါ့ကွာ။နောက်မှဖင်ကြားမှာရင်နာတာကိုထင်ရှားတဲ့တက်တေတော့မကြည့်မိစေနဲ့ငါကတော့ဆိုပြီးတယောက်တည်းအန်ကျိတ်ကျင်းကြံခဲ့တော့တယ်။တကယ့်အလှပွဲဖြစ်တဲ့နေ့ကျတော့နေ့ရက်လုံးဘယ်သူမှအလျှော့မပေးဘူး။ဦးပြားကြီးကလည်းသူ့လာသားတွေနဲ့သူ့တူမမိမှုန်လေးအလောင်းကိုတဲလာတယ်။ဦးချက်ပေါင်းကလည်းဒါမျိုးဘယ်ကြောခံလိမ့်မလို့ဒီဘက်ကန်ထိတ်ကဦးစီဘုံပေါင်းတွေနဲ့စောင့်နေတယ်။မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာနှုတ်ခွန်းတော်ဆက်ဂါရဝထားအနန္တ၅ပါးဦးထိတ်ပန်ကဦးစီတန်လေးဘေးဘေးမတန်ကြီးဟိုကလည်းအတုပါကြီးတဲလာပြီးဒီဘက်ကမင်္ဂလာပါဆိုတဲ့အတန်းကြီးနဲ့ကြာရောအားလုံးကြောင်သွားကြတယ်နောက်မှမိမုံလေးယောက်ျားဇသမအတီကဗျဲကနေကိုချလိုက်ပြီးအမလေးမိမုံရဲ့ထားကြည့်စမ်းပါဦးထားကြည့်စမ်းပါဦးဟီးဇသမမရမှုအိုးစီနဲ့ပူကြတာလားကွယ်ရို့ဟီးဟီးဆိုပြီးထန်ကိုရဲသူတမယောက်ျားကိုကြည်လိုက်အိုးစီဖွဲ့ကိုကြည်လိုက်နဲ့ဥပြားကြီးတင်းသွားပြီးဦးချက်ဖောင်းနာပြေးသွားကခိတ်ကောင်ချက်ဖောင်းမင်းပါလုတာလေကွာဒါနောက်ဆရာမဟုတ်ဘူးကွာသူ့ကိုကြည့်ပြီးဦးချက်ဖောင်းကရင်ကောက်ကငါဘာလုပ်လို့လဲကွာဗျာကြီးကဘာလုပ်ရမှာလဲကွာငါတို့ကဒီမှာအတုပနဲ့ဝန်နေပြီးတက်လာတာမင်းကဘာလို့ဦးစီဘုံပေါင်းတီကခုန်ကြီးဂျူနီယာတာလဲဦးပြားကြီးစကားကိုဦးချက်ဖောင်းကဟာမင်းတို့ကြိုတာမဟုတ်ပါငါဘာသာငါရှင်းတကားခံရလို့အပြော်လွန်ပြီးဦးစီတီဗီကနေလာမင်းတို့နဲ့မဆိုင်ပါဘူးကွာမဆိုင်လို့ဖြစ်မလားကွာငါတို့ကံပေါ်တက်လာတာမြင်မှမင်းတို့ထတီးတာလူတိုင်းသိတယ်ဒါတိုက်ဆိုင်သွားလို့ပါကွာမင်းတို့ကြီးရွယ်တာမဟုတ်ပါဘူးတိုက်ဆိုင်မှုရှိရင်ခွင့်လို့ဦးချက်ပေါင်းစကားကြောင့်ဦးပြားကြီးလည်းဘာမှမတတ်နိုင်တော့
တိုက်ဆိုင်သွားတယ်ဆိုတာကိုဒါကြောင့်မချေနှက်ပေမဲ့မပြောတာတော့အေးဒါဆိုလည်းငါတို့သွားမယ်မင်းတို့ဘာမှလိုက်မနောက်ရှက်နဲ့ဆိုပြီးသူ့လူတွေကိုလက်ပြလိုက်တယ်အဲ့ဒီတော့မှအလိုမြေစန်းစန်းနဲ့ကံမတက်လာကြတယ်အဲ့ဒီအချိန်မှာထွက်လာတဲ့အတန်ကြီးကမင်္ဂလာပါခင်ဗျာမင်္ဂလာပါနှုတ်ခွန်းတော်ဆက်ကရဝထာအနန္တ၅ပါးဥထိပ်ပန်းကဩဇီတန်လေးဘေးမတန်ကြီးဆိုတာနဲ့ဥရှေယောကမိမှုန်လေးယောက်ျားအတီရှိကပြေးတယ်ကိုကောင်းကလည်းစသမာမူလာမသိဆိုင်းတန်ကြတော့ရောင်ပြီးကာမီမလူဖြစ်သွားတယ်နောက်မှတရိယာသွားပြီးအမလီမိမှုန်ရဲ့မင်းသိလို့ငိုချင်းတော့ကောင်းကောင်းမချရတဲ့ဘောကဩဇီတန်နေနဲ့ဆိုမောင်ကြီးတီဘလို့ငိုလို့ဖြစ်မှာတော့ဟီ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 ဆိုပြီးငိုကြီးချက်မှနဲ့ထားအောင်လေသူတူမယောက်ျားကိုကြည့်ပြီးဗျာကြီးဒီမခံနိုင်တော့ဘူးဥချက်ပေါင်းမဲ့ချက်လို့ခေတောင်ချက်ပေါင်းမင်းလုံလုံလာပြီနော်မင်းတို့ပြောတာလည်းပြောဖို့ဒါမဲ့ငါတို့နောက်ကတော့လိုင်မနောက်ရှက်တင်ဒါနာရေးกว่าဦးပြိုင်စကားကိုဥချက်ပေါင်းကမြေမောင်ကြုံပြီးငါတို့ဘက်မှာလိုင်နောက်ရှက်လို့လဲกว่าမင်းတို့အိုးစီဝိုင်းနဲ့ကပြီးငေါင်းနောက်လိုက်နေတာလိုင်နောက်ရှက်တာဘောกว่าဦးပြိုင်ရဲ့ဒေါ်သာတကြီးစကားကိုဥချက်ပေါင်းကမျက်နှာရှုံ့မဲ့လိုက်ပြီးမင်းတို့နောက်လိုက်တာမဟုတ်ပါဘူးငါတို့ဘာသာငါတို့ဒီလန်အတိုင်းရှင်အောင်လှဲ့တယ်မင်းတို့နောက်လိုက်ဖို့များဝေးသေးဆိုတော့ဥပ္ပယကဘာမှမတတ်နိုင်တော့ဘူးရွာလန်းကဒီတလန်းရှိတာရှူလှဲ့လဲဒီလန်းအတုပလှဲ့လဲဒီလန်းမဲ့လေဒါကြောင့်လက်တီကိုကြည့်ကြည့်ပါအောင်ဆုပ်ပြီးတောက်မင်းတို့လာကွာဆိုပြီးစောက်နဲ့ထွက်ချသွားတော့လေအတုပထဲမှာဒီအတုပအစည်းဆုံးနဲ့ပြောစရာအကောင်းဆုံးလို့ဆိုရမယ်ဒီတဲ့လူဒီမှုတ်တဲ့လူမှုတ်ကားတဲ့လူကားနဲ့ပြောစရာကြီးခုနငိုတဲ့လူတွေတောင်ကြောင်စီစီနဲ့ဦးစီဒုဘဝိုင်းသွားပြီးငွေရမကိုမိပြီးကချင်တယ်လို့လို့ခုံချင်တယ်လို့လို့ရွာစီရွာစီဖြစ်လာတယ်။ဒေဒီနဲ့တိုက်ရိုက်ပတ်သက်တဲ့အတီကခေါင်းမိုက်ဆိုင်ချပြီးအန်ကျိတ်လာတာ။ဒီလိုနဲ့ရွာလမ်းရောက်ရောဦးစီဝိုင်းတစ်ချက်နားတဲ့အချိန်မိဘုံယောက်ျားအတီကရှစ်ခနဲ့ဂျုံပြစ်ကလေးဘက်ထောက်ကြီးနဲ့ဝေါင်းဆိုထားအော်တယ်။နောက်ဘိုက်ဖြဲပြီးဟိုလူကိုဝင်ကိုက်မလို့ဒီလူကိုဝင်ကိုက်မလို့နဲ့ယောက်ရက်ကိုခဏရောလာ။နောက်ဂျာဂျာနဲ့အော်ကနောက်ကျုံပြတယ်။တိတဲ့လူအလုံးတိတယ်။အတီကြားဝင်သွားပြီ။လူတွေအလုံးနဲ့အတီကိုကြည့်ပြီးလန့်ကုန်ကြတယ်။အတီမျက်လုံးကလည်းနီးရဲနေတာ။သူ့မိမစုံနာကိုမထီမဲ့မြင်နဲ့လိုင်းနောက်နေလို့မကျေနပ်လို့ကြားစီပေါက်ပြီးလိုက်ကြိုက်ပြီးမှတ်ကြတာကို။ဒါကြောင့်အတီကြားဝင်သွားပြီ။အတီကြားဝင်သွားပြီ။ဟာလုံးကြပါဦးအတီကြားစိတ်ဝင်သွားပြီဆိုပြီးအလောင်းပြစ်ချပြီးထားပြရတော့မလို့ဖြစ်နေတယ်အတီကတကယ်ကိုကြောက်စရာကြီးဒီလူဝင်ခဲတော့မလို့မှန်ပြီနေတယ်ဂရာဂရာကြားရကောင်လို့ကိုဘက်ခုံလိုက်ဒီဘက်ခုံလိုက်နဲ့လူတွေကိုလှက်ပတ်ကြည့်နေတယ်နောက်ဘက်ခနဲ့ဆိုနောက်ကျုံပြစ်တယ်လူတွေကလည်းသူ့ကိုဆွန်းလို့လို့ငါ့ကိုဆွန်းလို့လို့နဲ့တွတ်တုတ်ကိုလှုပ်ရဲဘူးဘောင်းအတီရဲ့အော်တန်ကြောင့်ခုနမြေကြာနေတဲ့မက်ဆေ့မြေရေစာဒေးပါဖြန်းနေထွက်ကြတယ်အဲ့ဒီတော့မှအတီကချက်ချင်းမတက်ရပြီးမြေရေလေးငွေအောင်တန်းလာမိမုံမြေကြိုက်ပါတယ်ဆိုတော့ဂျာကလေးမောင်ကြီးကပြနေတယ်ထားကြည့်ပါဦးမိမုံရဲ့ဟောဒီလိုဟောဒီလိုမောင်ကြီးနောက်ကျုံပြစ်တာမြေကြိုက်ခဲ့တယ်ဆိုတ мян လေးကနေမကောင်းလို့ကိုတီရဲ့ဂျာကလေးကပြပါအောင်ဆိုတော့မောင်ကြီးကမင်းနေကောင်းမှကားပြမယ်ရေရွှေမိတယ်။မောင်ကြီးတီနောင်လာရလို့မဆုံးပါဘူးမိမုံရဲ့။ထားကြည့်ပါဦးမိမုံရဲ့။မင်းဆွဲလန်းခဲ့ပါရဲဆိုတော့ဂျာကလေးဆိုပြီးမတားကိုခွာပြီးနောက်ကျုံတွေပြပြနေတော့ဥပြားကြီးလည်းတင်းသွားပြီးဟာဒီကောင်ကလည်းဒီမှာဒူမသေးလို့စိတ်ညစ်နေပါရဲဆိုမှအင်းဟာဆိုပြီးအတိဖင်ကိုဖုံးပြီးနဲ့ကန်ထလိုက်တယ်။ဒီတော့မှအတိရုပ်ရဲ့ကြောင်ကြီးရက်သွားတယ်။ပြီးမှဒီကနေ့ကိုချလိုက်ပြီးအောင်လီမိမုံရဲ့နင်ကြိုက်တဲ့ကြားကငါတသက်လုံးကလာတာနင်သိပါတယ်ဟာဒီတစ်ခါပဲပရိသတ်ကဖင်ထကန်တာကြုံရတယ်ဟီဟီကံများနှိမ့်လိုက်ပြောပါလေမယားကလည်းဆုံးကျုပ်ကျုပ်ပရိသတ်ကလည်းဖင်ပိတ်ကန်တဲ့ဘယ်ဘွားကအကုသူပါလိမ့်နော်ဆိုပြီးထန်းကိုတော့ဥပြာကြီးပူတင်သွားပြီးပရိသတ်မဟုတ်ဘူးကွာနစ်မေလင်းကွာနစ်မေလင်းတဲလီငါထတ်လုပ်လိုက်ရမကောင်းရှိရမယ်မတရှိဂျုံပြစ်ပြနေရတယ်လို့ကိုင်းဟာဆိုပြီးနင်းအုပ်ဖို့လုပ်နေလို့မင်းနဲ့တားနေရတယ်အတိတ်ခင်ဗျာလဲ
နေလုံးလေးကလေးကလေးနဲ့ဂျုံပြည့်ရတော့ဘူးဦးချက်ဖောင်တို့ဦးစည်းတန်ကတော့ပျော်ရွှင်စွာနဲ့ဆူညံနေလို့ဒီလိုနဲ့တင်ညာရောက်လာရဆိုတော့တင်ညာရောက်တော့အဒီကတစ်စက္ကန့်ထလာပြန်တယ်အလောင်းမြေချကန်ကြီးဂျိုးတွေပါတဲ့ဆိုင်ကြီးမှာအောင်ကလေးမိမုံရဲ့လောကလယ်မှာမောင်ကြီးတယောက်ပဲထားခဲ့တော့မှလားမောင်ကြီးဒီလောကလယ်မှာမျက်စိတငယ်နားတငယ်နဲ့နေခဲ့မိမုံရဲ့မှုန်နဲ့လိုက်တည်မယ်မှုန်နဲ့လိုက်တည်မယ်ဟီးဟီးဆိုပြီးအလောင်းကိုမလွတ်တမ်းထက်ပြီးမူတော့တာသူ့ကိုကြည့်ပြီးကျန်တဲ့လူတွေကမမြင်ရတော့ဘူးအားလုံးမြေလေးစန်းစန်းနဲ့မူကြီးချက်မတွေဖြစ်ကုန်ကြတယ်ဟုတ်တယ်လေသူတို့လင်မယားဘလောက်ချစ်ကြရဲဆိုတာတရားလုံးတီးမိမုံကမောင်ကြီးတည်ရည်ဆိုတနခါပါသွေးမိတာအဒီကမိမုံကိုအဒီလောက်ချစ်တာအခုမိမုံလေးဆုံးပြီဆိုတော့ဘလောက်ခံစားမယ်ဆိုတာစဉ်းစားကြည့်ဒါကြောင့်နောက်ဆုံးကြေးလွတ်လပ်လပ်မူပါစီဆိုပြီးလွတ်ထားလိုက်တာအောင်လေးမိမုံရဲ့မိငုံမောင်ကြီးရချိန်မွေးမိမလားလက်မွေမိမလောင်ထားခဲ့ရတဲ့ဘာလို့လူလောကကြီးကအစိုးရထက်သွားတာလို့မင်းမရှိမောင်ကြီးမနေဘူးနင်းနေတူမောင်ကြီးလိုက်ခတ်မယ်အဟီးဟီးအလုံးသူ့ကိုကြည့်ပြီးတဖို့ဖွဲငူကြတယ်အနောက်တပင်လှဘူးစီပိုင်းကပါသူ့ကိုကြည့်ပြီးမနေနိုင်တော့ဘူးနှဲဆရာကိုပါကြီးကတော့မူတန်နဲ့လိုက်အောင်ဆိုပြီးမြောက်မြင့်ဥဒံမှုတ်ပေးလိုက်တယ်မူတန်ကလည်းအပြည့်နှဲတန်ကလည်းအလွမ်းကိုစဉ်းစားလို့မူဘီနာကကြည့်နေတဲ့အရှိတမင်လာကမဲဆင်းဆိုအတိကိုကြည့်ပြီးအလွမ်းလုံပြီးတက်သွားလို့ခြေမကိုချုံရတယ်။အတိကတော့ဂိမ်းဆိုင်နိုင်ဘူး။သူဘလောက်ချစ်ကြောင်းသူဘလောက်လွမ်းရမယ်ဆိုတဲ့အကြောင်းကိုပြောပြောပြီးငိုနေလို့အောင်မလေးမိမုံရဲ့မောင်ကြီးရဲ့မှာလွမ်းနေပြီးတောက်နေတာမှုန်လေးထားကြည့်ပါဦး။မှုန်လေးရဲ့အင်းမှုန်လေးမရှိရင်မောင်ကြီးဘယ်သူနဲ့နေရမှာလို့မောင်ကြီးမနေဘူးမှုန်လေးနဲ့လိုက်ခဲ့မယ်။မှုန်လေးနဲ့လိုက်ခဲ့မယ်အဟိမောင်ကြီးရင်ထဲမှာအလွမ်းမိုးတွေရွာနေပြီမှုံရဲ့လူကလည်းမင်းသားပြုတ်ဆိုတော့ဟုတ်တာရောမဟုတ်တာရောစုံလို့စုံလို့ဒါပေမဲ့အလုံးကတော့အဒီရဲ့မန်နဲ့ထန်နဲ့ငိုတန်ကြားရင်နေကိုမနေနိုင်ပါဘူးအင်မတန်စိတ်ခိုင်ပါတယ်ဆိုတဲ့ဥပြားကြီးကခေါင်းပေါင်းဖြုတ်ပြီးနှက်တုံနေရတယ်မှုံရဲ့မောင်ကြီးတီနေခဲ့ဘူးတိလာမှုံရဲ့အနာတပွားမှမခွာရာဒီလည်းပြောင်းငွေနှောင်းမှထနောင်းလဲကျွေချစ်ရရှိမောင်မနေချင်ဘူးမှုန်ရယ်ဆိုပြီးအခေါင်းကိုဖက်ပြီးငိုတော့တာအတီကတော့မရက်တော့ဘူးကြာတော့ဘီနာကကြည့်နေတဲ့ဦးချက်ပေါင်းကကဲငိုတာလဲငိုတဲ့တဲ့လူကလည်းတင်းနေပြီပဲဘလောက်မြေချအောင်ဟာဆိုပြီးသတိဝင်ပေးတယ်ဒါကိုအတီကမင်းသားဟန်နဲ့ဦးချက်ပေါင်းကိုလဲကလေးချီပြီးအဲ့ဒီလိုမြေဆက်ပါနဲ့ငွေမှုန်လေးကိုဒီမမြုပ်လိုက်ပါနဲ့ဗျာကျွန်တော်နဲ့တူထားပါဦးရဲ့အဟီးကျွန်တော်တောင်းဝင်ပါတယ်ဗျာတာလီတောင်းဝင်ပါတယ်ကျွန်တော်လွန်လာရှိဝန်နာမိပါဦးလို့ရဲ့အဟီးဆိုတော့ဦးချက်ပေါင်းကဟာကောင်ရဒီတိုင်းထားလို့ဖြစ်မလားကွာဒီတိုင်းထားရင်တေသူကပြန်ရှင်လာမတဲ့လားသူ့အစင်လာတိုင်းလိုရမှာပဲသူ့ကိုလည်းနေဝိုင်းဆွဲထားကြလောင်းမြေချအောင်ဆိုတော့ဂျန်နဲ့ဦးတွေကပါဟုတ်တာဒီရဲ့တေသူကတေပစ်ခဲ့ပြီပဲဒီတိုင်းထားလို့ပဲဖြစ်မှာလဲကဲပါကွာလာပါလာဆိုပြီးအတိကိုဝိုင်းဆော်ပြီးမိမုံလေးရဲ့အတက်မဲ့ခန္ဓာကိုညှိချဖို့လုပ်တော့မလုပ်ကြပါနဲ့ဗျာဖယ်ကြပါကျုပ်ကမဆွဲကြပါနဲ့မိမုံလေးကိုညှိချရင်ကျုပ်ကပါချပါဗျာကျုပ်မိမုံနဲ့လိုက်သွားမယ်မောင်ကြီးလိုက်ခဲ့မယ်မိမုံနဲ့အတူကျုပ်ကပါမြေမြုပ်လိုက်ကြပါကျုပ်ကပါမြေမြုပ်လိုက်ပါဟီးဟီးဆိုပြီးအတင်းယုံကြီးညှိချင်းဆင်းဖို့လုပ်တယ်တကူဘေးနာလူတွေကအတင်းဝိုင်းဆွဲပြီးမလုပ်ပါနဲ့ဒီရဲ့အစင်လာတိုင်းလုပ်ပါကွာ။နောင်ဘွားကောင်းတာဆူတောင်းပေးလိုက်ပါကွာ။ဟုတ်တာဒီရဲ့ဒါကယူပစ္စည်းပဲ။ချစ်ချင်တာဖြစ်ပြက်ချင်တာပြက်ခဲ့ပြီပဲ။ဗတ်တနိုင်ဦးမှလည်းလာပါကွာလာပါ။မင်းမိမုံဘလောက်ချစ်တယ်ဆိုတာငါတို့သိပါတယ်ကွာ။ချော့လေဒီကရောင်းတက်လေလေမရဘူး။ခင်ဗျားတို့တည်တာနည်းနည်းလေးပါဗျာ။မိမုံနဲ့ကျွန်တော်ကတည်တူချင်းမကွာ။နေပြမယ်လို့ဂရီပြူထားခဲ့ကြတာဟောဒီကျုပ်ရင်ဘက်မှာမှုံဆိုတဲ့ဈေးမင်းဟာမှုံကိုဆွဲလန်းမှုပြရုပ်ပါဗျာမိမုံလေးတင်ကျုပ်လိုက်တင်မယ်မိမုံလေးကိုပြေမြုပ်ရင်ကျုပ်ကိုလည်းမြုပ်လိုက်ကြပါဆိုပြီးအတင်းဂျင်းနှင်းဆင်းလို့လူ၄၅ယောက်ကမြေစန်းစန်းနဲ့လိုက်ဆွဲနေရတယ်မလုပါနဲ့ဒီရဲ့ဒါမျိုးကအဖန်900ငါးကဘာလေကွာမလုကောင်းတာမလုပါနဲ့ကွာဟုတ်တာဒီဟာဒေသူကဒေသွားပြီကွာ
ဘဝချသွားပြီမင်းလိုက်တယ်လို့ပဲဖြစ်မလဲကွာဆိုပြီးလူလင်း၅ယောက်လောက်ကနားချပြီးအတင်းဝိုင်းဆော့ကြတယ်ဒါကိုဒီကယူရီကြတဲ့အတင်းယုံထွက်ပြီးငူကြီးချက်မှနဲ့ခင်ဗျားတို့ကိုချင်းစာကြပါဗျာကျုပ်ဤမုံလေးကိုဘယ်လောက်ချစ်တယ်ဆိုတာခင်ဗျားတို့သိတယ်ရုပ်ပစ္စည်းမကလို့ဘာဖြစ်ဖြစ်ကျုပ်မနေဘူးမိမုံနောက်ကိုပဲလိုက်မယ်မုံလေးမောင်ကြီးတီလိုက်ခဲ့မယ်မောင်ကြီးတီလိုက်ခဲ့ပါစေကွယ်ဆိုပြီးဝိုင်းစောတဲ့ကြကအတင်းယုံကန်ပြီးမြေချင်းနဲ့အတင်းဆင်းဖို့လုပ်တယ်ဘယ်သူမှဆွဲလို့မရဘူးလူကြီး၄-၆ယောက်ဆွဲထားတာအားလုံးကုန်နေပြီအဓိကယုံစဲဂျာတော့ဦးချက်ပေါင်းနဲ့တီးမခံနိုင်တော့ဘူးထင်တယ်တပင်းကိုချပြီးကဲဒီလောက်တော့ဖြစ်နေရင်လဲသူ့ဆန္ဒကိုဖြည့်ဆည်းပေးလိုက်ပါကွာမိမုံနောက်ကိုသူလိုက်ချင်တယ်ဆိုရင်လဲလိုက်ပါစေချိန်နဲ့တိတ်မရှိတော့ကဲကဲသူ့ကိုပါကျင်းနဲ့တွန်းချပေးလိုက်နေရာပေါင်းပြီးမြေဖို့ပေးလိုက်ကြအောင်ဆိုပြီးလူအလုံးဖဲ့ပြီးအတီကိုမြေကျင်းနဲ့တွန်းချလိုက်တယ်။ဝိုင်းဆွဲမဲ့လူကလည်းမရှိတော့မြေကျင်းနဲ့ရောင်းမှအဓိကသူ့မိမမိမုံကိုတလက်လူတွေကိုတလက်ကြီးက"ဟင်"ဟင်"ကျွန်တော်ပြောတာအဲ့ဒီလိုမဟုတ်သေးဘူးလေ"ဆိုပြီးမြေကျင်းနဲ့ကပြန်တက်ဖို့လုပ်တယ်။ဒါကိုချက်ပေါင်းကဂိမ်းဆိုင်ပဲ"ကဲကဲနေရာလုံးကိုမြေဖို့လုပ်ကြပါအောင်ကွာ"ဆိုပြီးမြေကြီးတွေကလော်ပြီးအတိမျက်နှာပေါ်ပြစ်ထလိုက်တယ်။မြေကြီးတွေသူ့မျက်နှာပေါ်ဖြန်းကနေမှန်တော့မှအတီလေသူ့ကိုမြေတကယ်ဖို့မယ်ဆိုတာသိပြီဟာဟာဟာမလို့မလို့ကြပါနဲ့ကျွန်တော်ပြောတာအဲ့ဒီလိုမဟုတ်ဘူးအဲ့ဒီလိုမဟုတ်ဘူးလေအားလို့အော်ရင်ဂျင်းမော်ကိုကုတ်ကပ်ပြီးပြန်တက်လာတယ်ဒါကိုအချက်ပေါင်းကသူ့ကိုခေါ်ပြားနဲ့ပြန်တွန်းချလိုက်ပြီးကဲကဲကဲမြန်ဖို့ကြပါရှေ့နှောင်းတော့မယ်တို့လည်းအလှူလို့သွားအောင်ပါဆိုပြီးမြေကြီးတွေဝိုင်းဖို့တော့မှအတီကဒေဗီဒာသူ့မိမမိမုံမျက်နှာကိုကြောက်လန့်နေကြကြည့်ကဟာဟာအဲ့ဒီလိုမလုပ်ကြနိုင်လေကျွန်တော်ပြောတာအဲ့ဒီလိုမဟုတ်ဘူးလေကျွန်တော်ရှင်းပြပါရစေကျွန်တော်ရှင်းပြမယ်နော်လို့ဘလို့မထွေးအော်ပြီးကျင်းမော်ပြန်တဲ့ဦးချက်ပေါင်းကဩဒီမသားကလည်းညီဖို့တာညီညီမနေဘူးဆိုပြီးခေါ်ပြားနဲ့ပြန်တွန်းချလိုက်တယ်အဲ့ဒီတော့မှအတီသူ့မိမမိမုံပေါ်မောက်ရဲ့အလဲကဒေဗီဒာသူ့မိမမျက်နှာကိုအနီးကပ်မြင်ပြီးအာကျောင်းမန်နေဂျာအော်ဒန်နဲ့ဂျီနဲ့အော်ပါဂျင်းနဲ့ကပြန်ရက်တက်ဖို့လုပ်တယ်မေလုံကြီးပြူမျက်နှာကြီးပြက်ကပါဇက်ကလည်းမဟုတ်ပါဘူးဗျာမဟုတ်ပါဘူးကျွန်တော်ပြောပြမယ်အပေါ်ရောက်ရင်ပြောပြမယ်ကျွန်တော်ပြောတာအဲ့ဒီလိုမဟုတ်ပါဘူးကျဲကျွန်တော်ကိုမသားနဲ့အတူမိမဖိုးလိုက်ကြပါနဲ့ကျွန်တော်ကြောက်လို့ပါဆိုပြီးဂျင်းနဲ့ကမျက်နှာငယ်လေးနဲ့အသေးအတန်ပြေးတက်လာတယ်အိမ်တော်မှာချက်ကောင်ကကော်ပြကိုမြည်ထောက်ပြီးကဲပြောမင်းမိမုံနဲ့လိုက်တယ်ဦးမလားဒီမှာဆုံးကပြန်တွန်းချပေးမယ်ဟင်းဟင်းကျွန်တော်မသိချင်သေးဘူးကျင်းနဲ့တော့ပြန်တွန်းမချပါနဲ့ကျွန်တော်တရေကြောက်လို့ပါဆိုရင်ဒေဗီဒာသူ့မိမမျက်နှာကိုတလဲကြည့်လာဦးချက်ပေါင်းကိုတလဲကြည့်လိုက်နဲ့တောင်းပန်နေဒါကဦးချက်ပေါင်းကျင်းမပေးမတတ်သေးပဲဒါဆိုမင်းခုနကဘာလို့လိုက်တယ်မယ်လို့ပြောတာလဲဦးချက်ပေါင်းမင်းကိုအတီကမျက်လုံးလေးကလေးကလေးနဲ့ဟိုးဟိုးဆွဲမဲ့လူရှိလို့ပါအတီးရဲ့အဖြေကြားမှာဦးချက်ပေါင်းတပြင်းချပြီးအေးဒါဆိုနောက်မလုံနဲ့တက်ဆိုပြီးဂျင်းမော်ပြန်ဆွဲတင်လိုက်တယ်အဲ့တော့မှအတီးကြောင်စီစီနဲ့ဂျင်းနှခံပြီးစောင်းကြောင်နေထိုင်တာကိုကြည့်ဒီကြီးနဲ့ဖြစ်နေတယ်သူကများချစ်လာပါတယ်ဆိုတော့သူ့မိမကိုကြည်လိုက်ချက်တီမွန်ညင်းနဲ့ထားလိုက်သူ့မိမကိုကြည်လိုက်ကြောက်လိုက်နဲ့ဖြစ်နေတယ်အားလုံးမြေဖို့ပြီးတဲ့အတီးကိုငိုလဲမငိုတော့ဘူးဝင်လဲမကင်တော့အလုံးပြည်စီသွားလို့လူအလုံးပြန်သွားမှအတီကသူ့မိမမှတ်တိုင်လေးကိုကြည့်ပြီးမောင်ကြီးတီသွားတော့မယ်နော်တတဖလိုက်ကစ်ဆိုပြီးဖလိုက်ကစ်လုပ်ပြီးနှုတ်ဆက်တယ်ဒီတော့မှအစာကလေးကအမြင်ကပ်နေတဲ့ဦးပြားကြီးကဘာမှမပြောညာမပြောနဲ့ခင်ပိတ်ကန်လိုက်တယ်အတီကဘာမှပြန်မပြောပါဘူးလှက်လည်းမကြည့်ဘူးဒါမျိုးဘသူလုပ်မယ်ဆိုတာသိပြီးသားပဲဟာခေါင်းငိုင်းဆိုင်ငိုင်းဆိုင်နဲ့ခက်လေးလေးပြန်ချသွားတယ်တောက်ဦးပြားကြီးရဲ့တောက်ခတ်တနာကျဲတယ်သူကမြဘလောက်ဒေါသထွက်နေတယ်မသိဘူးမျက်နှာကနီယိုမကဘူးမဲပါမဲတက်နေတယ်ချက်ပေါင်းချက်ပေါင်းဒီကောင်မကိုကြော်ပေါင်းများပြီးကွာသူ့ရဲ့မချီတင်တဲ့စကားကိုဘေးကကြည့်နေတဲ့လက်လက်ဆက်ဆက်မုတ်ဆုပ်ဖို့ဒီကဟုတ်တယ်ဦးလေးဒီလူကြီးဦးလေးကိုနာနုဖြိုက်တာကြာပြီကျွန်တော်တို့ကလည်းတခါဒရာဆောက်တို့ကလည်းတခါခုလည်းကြည့်ပါလားဆ iam မလေးနဲ့ရှူလက်တော်နေပြန်ပြီ
ဒီတိုင်းဆက်ရိုက်ခံနေရရင်ဦးလေးလည်းနှာယုံမရှိတဲ့သူဘဝနှာတူဘဝအနုဘဝရောက်တော့မှနော်ဒါမကောင်းရင်တရောင်စားဖြစ်အောင်ဖြစ်နိုင်တယ်အတိစကားကြောင့်ဦးပြာကြီးသူ့ရဲ့ဗျာကကနှာခေါင်းကိုပြန်ဆန်းမိတယ်နောက်မှအတိပြန်ဝင်သွားပြီးတဲဒီကောင်ကလည်းတမောက်ဒီမှာဒီကောင်ဘလို့လက်စားချရမှမသိဖြစ်နေရတဲ့ကြားရင်ငါဖင်ပိတ်ကန်လိုက်ရသူစကားကြောင့်သူ့ဘီနာကလဲရင်တပဲ့ဝက်ကလေးကလွယ်ပါတယ်ဦးယာလွယ်ပါတယ်အခုသူတို့ရှင်ပြီပွဲအရှိတပင်လာကိုရောက်နေပြီပဲအဲ့ဒီတည်းမှာသူချစ်ဆုံးသားတော့မောင်ထွန်းနိုင်လည်းပါတယ်လေဦးပြာရဲ့မျက်မှောက်ကျုပ်လိုက်ပြီးသူ့သားပါလာတော့ငါကဘာလို့ရောက်မှာတော့ဝက်ကလေးကငြင်းငြင်းကြီးပြုံးလိုက်ပြီးဒီလိုလေဦးလေးရဲ့သူတို့အလှပွဲပြီးလို့ပြန်တဲ့အခါမောင်ထွန်းနိုင်ကိုကျန်တဲ့စကားတွေကိုတော့ဝက်ကလေးဦးပြာရဲ့နာနာကပ်ပြီးဘယ်သူမှမကြောက်ပြောလိုက်တယ်ဝက်ကလေးရဲ့စကားဆုံးနဲ့ဦးပြာရဲ့မျက်နှာရည်ထီပန်းလိုလန်းဆန်းသွားတယ်။အေးနိဖဆိုတဲ့အတိုင်းကရင်ကောင်းတဲ့ရင်နဲ့မို့အတော်အားပါတယ်လို့ဆိုလို့ရတယ်။ခြူပွဲပြီးတော့ဦးချက်ကောင်းတို့အဖွဲ့ပြောတပြုံးပြုံးနဲ့လှေစိတ်ပြင်ဆင်လာကြပြီ။လှေစိတ်ပြင်ဆင်လာတော့ဦးချက်ကောင်းကသူ့တမောင်ထွန်းနိုင်ကိုတော့မခေါ်တော့ဆယ်မလေးသာလှေပေါ်တွေ့တင်လိုက်တယ်။ဇောကနေတဲ့မျက်နှာကပြုံးပြပြကြီးနဲ့ခြေပေါ်ကိုဆက်မလေးတက်လိုက်။ဒါကယောက်ျားလေးပဲကွာ။ဂျုံရခြေနဲ့လိုက်ခဲ့။ခြေမရရေကူးပြန်လို့ရတာပဲဟုတ်ဘူးလား။ဟာဟာဆိုပြီးအရှုံးဖောက်လိုက်သေးတယ်။ဒါကိုအဖေအကြောင်းသိတဲ့ထွန်းနိုင်ကရပါတယ်ဖေ။ကျွန်တော်နောက်လေတွေနဲ့လိုက်ခဲ့မယ်ဆိုပြီးပြန်ပြေးလိုက်တယ်။အေးရောမှချက်ပေါင်းကအေးဂျေဇူးပဲငါသား။ဂိုင်းဒါဆိုသွားကြမယ်လို့သူ့လူတွေကိုချက်ပြပြီးသူ့လေကိုရှေ့ဆုံးကဦးဆောင်ကြီးကျော်ထွက်သွားတော့တယ်ထွန်းနိုင်ကတခြားလွတ်နေတဲ့လေကိုရှာနေတော့မှပဲချွတ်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 မောင်ထွန်းနိုင်သူ့နာခက်လို့ခေါ်တင်ကြတော့ဟင်သူနဲ့မလက်မကန်းဘရောက်ဝင်ချေးမှာသူ့ကိုလက်ရက်ခေါ်နေတဲ့ဝက်ကလေးသူမင်းငော့ပြီးဘာလဲဆိုပြီးအတန်တိတ်ညီလိုက်တယ်ဒါကိုဝက်ကလေးကအတန်မထွက်ပဲလေတန်လေးနဲ့ပြောလိုက်တယ်တော်ရခိုင်းလိုက်လို့ဟင်တော်ရဆိုတဲ့အတန်ကြတော့ထွန်းနိုင်မြေကုန်းကိုမြင့်တက်သွားတယ်။နောက်ဘေဘီဝေးကြည့်ပြီးဝက်ကလေးရှိရာဘရောက်ပင်အောက်ကိုပြေးကပ်လိုက်တယ်။ဝက်ကလေးကသူ့လက်ကိုဆွဲပြီးတော်ရခိုင်းလိုက်လို့ခုချက်ချင်းသူ့စီကိုလာခဲ့ပါတဲ့။ဝက်ကလေးစကားကြောင့်ထွန်နိုင်မျက်မှောင်ကျုပ်လိုက်ပြီး။ဘာရည်ကြီးတဲ့ကိစ္စတွေလဲ။ဝက်ကလေးကလက်ကပြပြီးအတန်တိုးတိုးနဲ့အားတော့ကမသိဘူး။ဒါဆိုသူ့ဖေဦးပြားကြီးရောဦးလေးကဖုန်းကြောင်းမှတရွာလုံးဖုန်းကြောင်းမှကဲဒါဆိုလည်းသွားရအောင်ဆိုပြီးဝက်ကလေးလက်ကိုဆွဲပြီးရွာထဲဝင်ဖို့အပြင်ငါမလိုက်တော့ဘူးလေထွန်းနိုင်မြင့်မောင်ကျုပ်သွားပြန်တယ်ဘာဖြစ်လို့လဲငါလိုက်လို့ဘာဖြစ်မလဲကွာသူ့ဖေဦးပြားကြီးကငါခုလိုအောင်လို့လုပ်ပေးတာသိရင်ငါတတ်မှာပေါ့အဲ့တော့ထွန်းနိုင်တို့ပေါက်သွားပြီးကဲဒါဆိုကျွန်တော်သွားမယ်ဆိုပြီးအရှိတပင်လာရွာလေခတ်တုတ်တုတ်လှမ်းဝင်သွားတယ်အရှိတပင်လာမှာဒီနေ့ရွာလုံး၆ကညီတက်နေတယ်။ထွန်းနိုင်ပြောက်တာလူမြင်မှာဆိုလို့ခုံချောင်ချောင်ခြေလမ်းမျိုးနဲ့လှမ်းလာပြီးမယ်။သူ့ကိုကြည့်မဲ့လူတယောက်မှမရှိဘူး။ပထမတော့ဇွေဇွာဖြစ်နေပြီးမယ်။နောက်တော့တရွာလုံးခုံချောင်ချောင်နေတယ်ဆိုတဲ့အသည့်နဲ့၆ချာစိတ်တွေပြန်ညီတက်သွားတယ်။ဒါမှမဟုတ်တိရမဟုတ်လားစိတ်ကမလုံလေ။မတော်စတရားများမြင်သွားခရင်ခေါင်းနဲ့ကိုဦးစား꿰သွားနိုင်တယ်။ဒါကြောင့်ခြေလမ်းကိုလူတီထက်ဘူးတွက်လိုက်ပြီးဥပြားကြီးတို့အိမ်မက်လှမ်းဝင်လိုက်တယ်။တော်ရာအတန်ကိုတိတ်ကြဲကြဲနဲ့မထွက်ရဘူး။တော်ရာထွက်လာလို့နဲ့လှမ်းအောင်လေ။အိမ်ထဲမှာလှုပ်ရှားတဲ့ရေရောင်ဘာမှမမြင်ရဘူး။တော်ရာကြီးအိမ်ထဲကအရေးတစ်ခုမြင်ရတယ်။နောက်အဲ့ဒီအရေးကလေးအိမ်ရှိထွက်လာတယ်။တော်ရာထွန်းနိုင်ကိုမြင်တော့တော်ရာအံ့အတင်းသွားတယ်။သူလက်ထမင်းချက်နေတဲ့တလန်နဲ့ထားလာလို့ထင်ပါရဲ့။လက်ထမလေးရောက်မှဤတလန်နေတော်ရာကိုတွေ့ရတဲ့ထွန်းနိုင်ကအိမ်ပေါ်ပြေးတက်သွားတယ်။ဟင်ကိုထွန်းနိုင်ရွာတယ်ဘာလုပ်တာလဲဟင်ဘာလာလုပ်တာလဲဆိုပြီးအိမ်ရှိပြေးထွက်လာတယ်။တော်ရာရဲ့စကားကြောင့်ထွန်းနိုင်မျက်လုံးပြူသွားပြီးဟင်တော်ရာပဲအိမ်လာခဲ့ဖို့မှားလိုက်တယ်ဆိုတော့တော်ရာပါအာအတင်းသွားပြီးဟင်တော်ရာဘူးကူမှမမလိုက်ဘူးဟင်သာဆိုထွန်းနိုင်ရဲ့စကားတော့မဆုံးနိုင်ဘူးကြားတဲ့အတန်ကြီးကဟိတ်ဟိုမှာ
ဟိုကောင်မိပြီဟိကောင်ပြင်းနေဆိုတဲ့အတန်းနဲ့အတူချမ်းနှန်းကဘူပြားကြီးခေါင်းဆောင်ပြီးထွက်လာတဲ့ရှစ်တပင်လာရွာသားများလက်ထဲမှာလည်းဒုတ်တွေဓာတ်တွေကိုစီမြဲရုပ်ပြည့်ဖြစ်လာတဲ့အချိန်တွေကြောင့်နေရာလုံးမလုပ်လို့ဘာကံရမှမသိပဲတယောက်တစ်ယောက်ကြောင်ကြီးကြည့်နေကြတယ်ဟိကောင်မိငါများငါသမီးကိုပိုင်ဆိုးပိုင်နေနဲ့လွတ်လိုက်စမ်းဟိကောင်ဘူပြားကြီးရဲ့ဒေါ်တာတကြီးအော်တယ်အဖေမှားမယ်အဖေတော်ရရဲ့တောင်းပန်စကားတိတ်ဆန်းခွေသမီးနေဖဲလိုက်အဒီကောင်ကိုဖမ်းလိုက်ကြစမ်းဦးပြားရဲ့အမိန့်ပေးတဲ့နဲ့ရွာသားတွေကထုံနိုင်ကိုဝိုင်းဖမ်းလိုက်တယ်အဖေအဲ့လိုမတရားမလုပ်ပါနဲ့မလုပ်ပါနဲ့တော်ရရဲ့အော်တန်ဦးပြားကြီးခါထောက်ပြီးရေးလိုက်သည်ဟာဟာချက်ပေါင်းသားနဲ့ပတ်သက်လိုက်မတရားတာမရှိဘူးခေကောင်ကဒီကောင်ကိုကြိုးချီထားလိုက်ကြစမ်းဟိုကောင်မကိုလည်းဆွဲထားကြပြောရရင်လုတ်တဲ့ရွာသားအလုံးကထွန်းနိုင်ဒီကိုလုံးကြိုးတုပ်လိုက်တယ်။သောရာကိုလည်းဝိုင်းဆွဲထားကြတယ်။သောရာကရွာသားတွေလက်ကယုံကန်ပြီးအဖေအဲ့ဒီလိုမလုပ်နဲ့ကိုထွန်းနိုင်မှာဘာမှအပြစ်ရှိရမဟုတ်ဘူး။သောရာစကားကြားရတဲ့ဥပြာကြီးမျက်နှာချက်ချင်းခက်ထန်သွားပြီးအပြစ်မရှိဟုတ်လား။အခုဒီကောင်ငါခုပြချက်မရပဲအိမ်ထဲဝင်လာတာအပြစ်ပေါ့ကွာ။ဒါပိုင်နဲ့ကျူးလွန်မှုဟာဟာဒီလောက်ကြီးကျယ်တဲ့အပြစ်ရှိုံမလား။ဟိကောင်လည်းမလွတ်စင်နဲ့ဒီကောင်ကိုပိုင်နဲ့ကျူးလွန်မှုနဲ့ထောင်ထဲပို့မှာဟာဟာဥပြိုင်းစီကအောင်မြင်မှုအတွက်ဂုဏ်တော်အတန်ဒေါ်ရာကသူ့ကိုဆွဲထားသူများလက်ကယုံကန်ပြီးအဖေရဲ့အဲ့ဒီလိုမလုပ်ပါနဲ့ကိုထွန်းနိုင်တာထောင်ထဲရောက်ရင်တမီးရင်ခွဲရမှာအဖေရဲ့ဥပြိုင်းကသူ့တမီးကိုချက်ခနဲ့ကြည့်တယ်ရင်ခွဲမယ်ဟုတ်လားနေမသားနဲ့ရင်မကလို့ဘာပဲကွက်ကွက်ငါတော့ငါ့ကိုတသက်လုံးအဆက်ခွဲလာတဲ့ချက်ပေါင်းသားကိုထောင်ထဲထည့်ရမှကျေနပ်မယ်။ခဲဟိဒီကောင်ခဏချုပ်ထားလိုက်။ငါမျိုးကဂတ်ကိုသွားဖို့စီစဉ်လိုက်အောင်မယ်ဆိုပြီးခြေလမ်းကျဲကြီးနဲ့အိမ်ပေါ်တက်သွားတယ်။ရွာသားအလုံးကတော့ထုံနိုင်ကိုတနာတဲ့မျိုးလုံးလား။မကျေနပ်တဲ့မျိုးလုံးလားတော့ခွဲခြားမသိနိုင်တဲ့မျိုးလုံးမျိုးနဲ့စိုက်ကြည့်နေကြတယ်။တော်ရစီကမူရှိုက်တန်ကြားနေရတော့ခဏကြာတော့တော်တာမြေရီတုပ်လိုက်ပြီးလူကြားတွေကထွက်သွားတာတွေ့လိုက်တယ်။လူတွေကသူ့ကိုဂိမ်းဆိုင်နိုင်တဲ့ခံလို့သမှုခံထားပြီးအကုလုံးကျူးတုပ်ခံထားတဲ့ထုံနိုင်ကစိုက်ကြည့်နေကြတယ်။ထုံနိုင်ကတော့လူပုံလည်းဒူထောက်လျက်တိတ်မကြခင်မှာဥပြာကြီးအာလုံးပြင်ဆင်ပြီးအိမ်ပေါ်ကဆင်လာတယ်။ကဲနေမဆောင်ခင်ဒီကောင်ကိုကတ်တယ်ပို့ရအောင်။သောရကိုဆောင်းချဖို့အိမ်မှာမိန်းကလေးတွေနေခဲ့ကြဆိုပြီးလူပဲဝေကြီးကဒါနဲ့သောရရောအာလုံးတယောက်မျက်နှာတယောက်ကြည့်ကြတယ်။နောက်ပြီးသောရကိုဝေ့ရှာကြတယ်တော်ရကိုညှို့ကြတယ်မတွေ့ရတော့ဘူးခုနကတော်ရအိမ်မက်ပြန်တက်သွားတော့တွေ့ရတာပဲဝက်ကလေးအတန်းဥပြိုင်းချက်ချင်းအိမ်ပေါ်ပြန်တက်သွားတယ်တော်ရသမီးတော်ကဘမလဲအိမ်ထဲကထူးခြားမကြရအဲ့ဒီအချိန်မှာပဲရွာထိပ်ကပြေးလာတဲ့လူတယောက်တော်ရမျက်စိကနေဟိုဘက်ရွာကိုတယောက်တည်းလှေလွှတ်သွားတာတွေ့လိုက်တယ်အလုံးမျက်လုံးပြူသွားတယ်အလုံးထဲမှာအချောက်ချဆုံးကဥပြားကြီးပေါ့ဟေးဟေးလိုက်ကြစမ်းလိုက်ကြစမ်းမျက်စိမှာမိလောက်သေးတဲ့ဆိုပြီးအလုံးမျက်စိကိုပြေးစင်းတော့အနောက်သစ်ပင်လကံပေါ်ပြေးတက်သွားတဲ့သောရကိုတွေ့လိုက်ကြရတယ်အနောက်သစ်ပင်လရွာထဲသို့မူကြီးချက်မနဲ့ပြေးဝင်လာတယ်ဥပြားကြီးတမီသောရကိုမြင်တော့အလုံးအံ့အတင်းသွားကြတယ် Now ဘာဖြစ်လို့လဲဆိုတာသိချင်လာတယ်သူနောက်ပြေးလိုက်လာကြတယ်သောရကတော့ဘယ်သူမှဂိမ်းဆိုင်နိုင်မဲဦးချက်ပေါင်းအိမ်ထဲသာပြေးဝင်သွားတယ်။ဆ iam မကေပေါင်းဆ iam မရဲ့ဆိုပြီးအော်တယ်။သူ့အော်တန်ကြောင့်အိမ်ထဲဝတ်စားလဲနေတဲ့ဆ iam မနဲ့အိမ်သုံးဖို့ရေခတ်နေတဲ့ဦးချက်ပေါင်းတို့ပြေးထွက်လာပြီးဟေးဘာဖြစ်လို့လဲ။ဘာဖြစ်တာလဲတော်တာ။တော်တာကိုမြင်တော့နေရာလုံးအာတင်သွားတယ်။ဟာဂျိုင်းသမီးတော်တာဘာဖြစ်တာလဲ။သူတို့နေရာရဲ့အလော်ကြီးမေးတော်တာကခီးကနေငူချလိုက်တယ်။ကိုရုဏိုင်ကိုဖေတို့ဖမ်းထားလိုက်ကြပြီ။ဘာလို့ဒေါ်ရရဲ့စကားကြောင့်မင်းရောအာအတင်းသွားကြတယ်။နောက်မှဦးချက်ကောင်ဒေါ်တာတကြီးနဲ့ဒီကောင်ကငါ့တာကိုဘာလို့ဖမ်းလိုက်ရတာလဲ။ဦးချက်ကောင်ရဲ့အမေကိုဒေါ်တာကမျက်ရည်တွေတုပ်ပြီးကိုရုဏိုင်ကသမီးတို့အိမ်ထဲဝင်လာလို့တဲ့။အဲ့ဒါပိုင်နဲ့ကျူးလွန်မှုနဲ့တရားစွဲမယ်ဆိုပြီးမြို့ကဂတ်တယ်ကိုပုံမလို့တဲ့။ဘာကွာငါတောက်ဒီကောင်ကပိုင်နဲ့ကျူးလွန်မှုနဲ့တရားစွဲမလို့ဟုတ်လား
ဒီထုံးနိုင်ဆိုတဲ့ကောင်ကအဲ့ဒီအိမ်ထဲဘယ်လိုရောက်သွားတာလဲသမီးချင်းလို့တဲ့သမီးလည်းမချင်းရပါပဲနဲ့တောက်ဒီကောင်ကွက်ဆင်းပြီးဗျာကြီးတမင်အကောက်ကျန်ဌာနပြည်မှန်ဒီလိုက်ရပြီအခုသူသားဗျာကြီးလက်ထံမှာဆိုတော့ဗတ်တနိုင်ဦးမှာလေဒါကြောင့်တပြင်းကိုချပြီးကဲဒါဆိုဘယ်လိုလုပ်ကြမှာလဲဒီလိုပါဦးရဲ့သမီးကိုဦးတို့ပိုင်တဲ့အချင်းတို့မှုနဲ့ပြန်ဖန်ထားလိုက်ပါအေးတော်ရစကားကြောင့်ဦးချက်ပေါင်းမျက်ခုံးစုံမြင့်တက်သွားတယ်ပြီးတော့အပြူအဲ့ဒီနေ့ကရန်လိုချောင်းမှာလူစီစုံလို့ပြောလို့ရမယ်ဖြစ်ရှင်တော့ရန်လိုချောင်းကလည်းတောင်ကြီးတွေနဲ့တဝဝဖြစ်နေတယ်ကန်းနှက်မှာတော့အရှိတပင်လာရွာသားနဲ့မနောက်တပင်လာရွာသားကြီးကိုကံမက်ကနေကိုအစင်းနဲ့ပြင်ထားကြတယ်သူတို့တွေရဲ့ရှိမှကျွတ်တုတ်လျက်ထားသောထုံးနိုင်နဲ့တော်တာထုံးနိုင်ကဥပြားရက်ထဲမှာတော်တာကဥချက်ပေါင်းတဲ့ထဲမှာခေကောင်ချက်ပေါင်းမတမီကိုပြန်လှုပ်လိုက်စမ်းပြန်မလှုပ်ရင်မင်းရောမင်းသားကိုပြန်ပြီးဆုံးနဲ့ထောင်နဲ့ထရလိုက်မယ်ဥပြားရဲ့အော်တယ်ဦးချက်ပေါင်းကအောင်းမအောင်းမတခိုးကပဲတခိုးအော်နေသေးတယ်အေးမင်းသားအောက်ကျန်ပြီးငါသားကိုဖမ်းလာတာငါသားကိုလှုပ်ပင်မလှုပ်ပင်မင်းသမီးကိုပိုင်တဲ့ကျူးလွန်မှုနဲ့ငါကိုယ်တိုင်ထောင်နဲ့ထရလိုက်မယ်အောင်းမတခိုးကလူကိုဟစ်လို့မင်းသားကကလင်ကြည့်မြင်နဲ့ငါသမီးကိုစီးယုံထားတာမင်းသားခိုးကြောင်ခိုးဝဲနဲ့ငါအိမ်နဲ့ခိုးရတာလူတိုင်းသိခေကောင်အမှုကြီးအောင်မပြောနဲ့ငါသားမင်းအိမ်နဲ့ခိုးဝင်လာတာမဟုတ်ဘူးမင်းသားသမီးချင်းနဲ့ဆိုပြီးတစ်ဖက်လက်နဲ့ခြံထဲဝင်မှာဖန်တာဒါမျိုးမလုပ်ကောင်းပါဘူးဗျာကြီးအားမင်းကပြောတော့ဖရားတကခေါင်းထဲမှာကလင်ကြည့်ငင်ရင်းပဲဦးချက်ပေါင်းစကားကြောင့်ဦးဗျာကြီးအနာပေါ်ဒုကြသွားသလိုဆက်ဆက်ခါနာသွားပြီးဟေကောင်တိတ်ဆန်းကလင်ကကျစ်အစ်ကမမင်းမမင်းကွာငါသမီးကိုတော့ဘလို့စီယုံပြီးခေါ်ထားတယ်မသိဘူးဘယ်မလဲငါသမီးကိုချက်ချင်းလှုပ်ပေးစမ်းချက်မပေးလို့ကတော့ငါကြောင့်မင်းတိမြင်မှဟာဟာယာယီယာချက်ဖောင်းကိုယူလို့လို့ဘေးရမှာလဲကွာငါတော့လည်းမင်းပြန်လှုပ်ပေးလိုက်စမ်းမမင်းလှုပ်ပေးလိုက်မင်းသမီးကိုငါလက်ဖြားနဲ့တော့မထိပဲပြန်လှုပ်ပေးလိုက်မယ်ဟေကောင်မင်းစကားမယူဘူးကွာငါသမီးကိုအရင်လှုပ်ပေးလိုက်။မင်းသားငါသမီးကိုလှုပ်ပေးလိုက်ရင်မင်းသားကိုငါလည်းအလိုမရှိပါဘူးနော်။ချက်ချင်းပြန်လှုပ်ပေးမှာပါ။ဟာဟာဒါမျိုးရမလားကွာ။ငါမင်းသမီးကိုလှုပ်ပေးပြီးမှငါသားကိုတရားစွဲ။ဒါပဲမဟုတ်လားငါပြ။ကဲတော့ကြပါတော့ရှင်။တို့ရဲ့အငင်းကုန်ကြားလေးဝင်လာတဲ့တို့ရဲ့တဲကျော်ဆရာမ။ဒီမှာကပဲဂျာဝင်ဆုံးဖြတ်ပြရစီ။ရှင်တို့လုံးပုံကြောင့်ကလေးနှစ်ယောက်ဒုက္ခရောက်နေကြပြီရှင်တို့ရဲ့ပြန်ဆိုင်မှုတွေကြောင့်ကလေးတွေကိုတစားခံမလုပ်ကြပါနဲ့ရှင်ဆ ्याम ရဲ့စကားကြောင့်နှစ်ယောက်လုံးလှုပ်ရှားရှားဖြစ်သွားကြတယ်ဆ ्याम ကပဲဆက်ပြီးရှင်တို့နှစ်ယောက်ပြန်ကြည့်ရမဟုတ်တာကိုမာနထားပြီးပြန်ခဲ့ကြတယ်အဲ့ဒီဂျိုးမဲ့ပြန်ဆိုင်မှုတွေကြောင့်ဘာကောင်းကျိုးတွေများဖြစ်ခဲ့လဲဟောဒီဓာတ်ကိုပဲကြည့်ဆ ्याम ကခဏလေးခဏနဲ့ဖြစ်နေတဲ့ဝါတစ်ဖက်ဂျိုးတစ်ဖက်တရားကိုလက်ညှိုးထိုးပြတယ်အလုံးကဘယ်တော့မှအကောင့်တိုင်းဖြစ်မလာနိုင်တဲ့ဒရာလေးကိုငေးကြည့်လို့အခုလည်းရှင်တို့ရဲ့ပြန်ဆိုင်မှုအတွက်ကလေးတွေမနစ်မှုစေပါနဲ့ရှင်။ဒါဆိုကျွန်တော်တို့ဘယ်လိုလုပ်ရမှာလဲ။ဦးချက်ပေါင်းနဲ့ဦးပြားကြီးရဲ့ဂျိုင်းနေမိတဲ့ဒါကိုဆရာမကပဲရှင်တို့နှစ်ယောက်လက်ထဲမှာရှိနေတဲ့ကလေးနှစ်ယောက်ကိုဂျိုင်းနေလွတ်လိုက်ပါ။သူတို့နှစ်ယောက်မိဘတွေစီပြန်လာကြပါစေ။ဦးချက်ပေါင်းရဲ့ဦးပြားကြီးရောခေါင်းငှက်ဆိုင်ကြတော့လေ။သူတို့ပြန်ဆိုင်မှုကရှုံးမွေးမရှိသေးရဖြစ်သွားပြီ။ကဲတရားမှတ်စင်ရေးပေးပါရည်နေတဲ့အချိန်မှာပဲကလေးတွေကိုကြိုးဖြည့်ပေးကြပါတုံးပြေတာနဲ့ကလေးများကိုဟောဒီဒရာလေးပေါ်ကမိဘရိစီဖြည့်ပြန်ကြပါစေဆ ्याम ရဲ့အော်တန်ဒါကုနှစ်ဖက်ရွာသားတွေအားလုံးဘလို့သဘောပေါက်ကြတယ်မသိဘူးရှိရှိသမျှအားလုံးတိုင်ပင်လိုက်အော်ကြတယ်တဲ့သူတို့ရဲ့အော်တန်တွေကရွာထဲသားမကရွာပြင်တော်လို့ဟိန်ထွက်နေတယ်နဲ့သူတို့ရဲ့လက်ထဲဓာတ်တွေလှန်တွေချပြီးလက်တွေကိုလေတဲ့ဝေယံနေကြတယ်သုံးရေတံဆုံးလာနဲ့ဦးချက်ပေါင်းနဲ့ဦးပြာကြီးကလေးတွေကိုဒုစကိုစီဖြေပေးပြီးဂျိုင်းလူလွတ်လာကြတယ်ဒရာလေးဘောကမြောက်သားမျက်နှာချင်းဆိုင်လမ်းလျှောက်သွားကြတယ်သူတို့ဝတ်ဆင်ထားတဲ့အဝတ်အစားတွေလေတဲ့လွင့်ပြန်နေတဲ့အပြင်ရန်လူချောင်းရဲ့ရေရှည်ကြောင့်ဒရာလေးနဲ့အတူခနာကုန်တစ်ခုလိုရင်းရိုက်နေတယ်
နဖက်ရွာသားများမြေတောင်မခတ်အကြတမ်းင်းမကြသူတို့နှစ်ယောက်ကိုငေးဆိုင်ကြည့်နေကြတယ်သူတို့နှစ်ယောက်ဤတဲ့ဘူနီးလာကြပြီကြည့်နေကြတဲ့လူတွေစိတ်ထဲမှာတီးချင်စိတ်ဝေခွက်မရတဲ့အရေးအယောင်တွေနဲ့ငြိမ်သက်စွာငြိမ်နေတယ်ကြည့်နေစမှာပဲဂျိုနက်ဝါဆက်ထားတဲ့နေရာမှာနှစ်ယောက်သားညနေချင်းဆိုင်ဆုံကြတယ်သူတို့ချိန်လမ်းတွေတန့်သွားတယ်အားလုံးတီးချင်စိတ်တို့လည်းတဆန့်ဆန့်ဖြစ်ကုန်တယ်ချိန်လမ်းကိုမဆက်ပဲတယောက်တစ်ယောက်အကြာကြီးစိုက်ကြည့်နေကြတယ်ရွာသားအားလုံးလည်းတီးချင်စိတ်နဲ့သူတို့ကိုစိုက်ကြည့်နေကြတယ်လေတွေကတုံတုံတိုက်ခတ်နေတော့သူတို့ရဲ့အုတ်တွေကလေတွေကတဖြည်းဖြည်းနဲ့သူတို့ခြေလမ်းတွေမရွေရှာသေးဘူးလူတွေမျက်လုံးတွေကလည်းလုံးဝမရွေသေးဘူး Now မျက်လုံးလက်ကလေးတွေကံပေးကြတယ်တယောက်တစ်ယောက်ဆုပ်ကန်လိုက်ကြတယ် Now မျက်လုံးဒရနဘေးကိုမျက်နှာမူလိုက်ကြတယ်ဟင်ပါတမီအမေရိကန်များထွန်းနိုင်နေတော့တာတယောက်လက်ကိုတယောက်ကိုင်းရင်ကျန်လူချောင်းလဲဝုံနဲ့ခုန်ချလိုက်ကြတယ်ဟာလုံကြပါအောင်လုံကြပါအောင်သားရည်နဲ့ခုန်ချသွားပြီတမီတမီတမီဦးပြိုင်းနဲ့ဦးချပေါင်းကြီးကစိုးရင်တည်းများနောက်ဆ iam မပါဝင်သူတို့တို့ရောက်တရားပေါ်ပြည့်တဲ့သွားကြတယ်နောက်ကျန်တဲ့ရွာသားတွေကိုစိုးရင်စိတ်နဲ့တရားပေါ်ပြည့်တဲ့ဖို့လို့တော့ဟေးတရားမထက်ကြနဲ့လူများကြီးဆိုတရားကြိုးကြလိမ့်မယ်ဟုတ်တယ်ဟေးဒါကသူတို့တုံရောက်ဖြတ်တာတော့နိုင်ချင်မှနိုင်ပါအေးဟေးကမ္မောကပဲကြီးကြအောင်ဒါမြင့်တံများနဲ့တူရွာသားအလုံးတရားပေါ်မတက်ရဲပဲကမ္မောမှာကြံခဲ့ကြတယ်ဟိုတုံရောက်ကတော့အစိုးရကြီးနဲ့ခုနထွန်းနိုင်နဲ့တော်တာခုံချသွားတဲ့ဒုရဒအဆုံနာပြေးသွားကြတယ်တရားလည်းလည်းရောက်ရောဟာသွားပြီကျွန်တော်တမီးလေးတော့သွားပါပြီဆရာမရဲ့ဆိုပြီးဦးပြားကြီးကသူတို့နှစ်ယောက်လည်းမှရောက်နေတဲ့ဆရာမကိုဖန်ကန်ကြီးမိုးတံဝဲကြီးနဲ့ပြောတယ်ဒါကိုဦးချက်ပေါင်းကလည်းအားကြမခံသူ့ဘက်ရောက်နေတဲ့ဆ iam ရဲ့အလက်ကိုဖြတ်ကနေဆွဲပြီးလုပောင်းဆ iam ရဲ့လုပောင်းကျွန်တော်သားလေးတော့တည်ပြီးထင်တယ်ဆိုပြီးမိုးတော့မရောမျက်နှာပြေးလေးနဲ့ပြောတယ်ဘယ်လိုလုပ်ရမလဲဆ iam ရဲ့ဘယ်လိုလုပ်ကြမလဲကျွန်တော်တမီလေးတမီလေးကုပောင်းဆ iam ရဲ့ဟီးဆိုပြီးကြားလာတယ်မြည်ရဘူးသူ့လက်နဲ့တော့မတုတ်တော့ပဲဆ iam လက်ဖမိုးလေးယူပြီးတုတ်လိုက်တယ်။ဒေါင်မြင့်တော့ဦးချက်ပေါင်းကလည်းကဲပေါင်းဆ iam ရဲ့ကျွန်တော်မှဒီသားလေးတယောက်ပဲရှိရ။ဒီသားလေးမှမရှိရင်စားထိုးဖို့မရှိတဲ့ကျွန်တော်ကဘလောက်ထိကျမယ်ဆိုတာဆ iam သာစဉ်းစားကြည့်ပါဗျာ။အဟိဆိုပြီးမြေကြီးတုတ်တယ်လို့ဆ iam လက်ဖမိုးကိုဆွဲယူပြီးသူ့နှာခေါင်းကြီးနဲ့ရှုပ်ခနဲလုပ်လိုက်တယ်။ဒေါင်မြင့်လိုက်တဲ့ဦးပြားကြီးကအနိုင်မခံရှုံးမပြေးပဲဆ iam ရဲ့ကျွန်တော်မှဒီသမီးလေးတယောက်ပဲရှိလားဒီသမီးလေးမှမရှိရင်ဆ iam ကဲမရမယ်ဘွားပါဆ iam ရင်ကံကြမ္မာရဲ့ရက်ဆက်လိုက်တာဟင်းဆိုပြီးဆ iam လက်ဖမိုးလေးပေါ့သူ့မျက်နှာကြီးမှောက်တင်ပြီးရှိုက်နေတော့တာဆ iam ကတော့ကလေးတွေကိုစိတ်ပူတဲ့ဇော်နဲ့လက်လော်အဖြစ်ပြက်တွေကိုမိနေတယ်ထင်ဦးပြားရဲ့အပြုမူကိုမြင်တော့ဦးချက်ပေါင်းကနေမလားဟင်းကျွန်တော်မှဒီသားလေးတယောက်ရှိတဲ့ဆ iam ရေအခုဒီသားလေးမှမရှိရင်ကျွန်တော်ဘယ်သူနဲ့နေရမှာတော့ဆ iam ကူကြီးမှသားလေးတယောက်ပြန်မွေးရမှာပါဗျာအောင်မလီချက်ပေါင်းမင်းဖြစ်ဆိုလာကြည်လားအာဟာဟီဆိုပြီးမိုးချင်းရောက်ဆောင်ပြီးဆ iam ပခုံးတစ်ဖက်ကိုဖဲ့ပြီးသူ့မျက်နှာကြီးကိုဆ iam ပခုံးပေါ်မှောက်တင်လိုက်ပြီးတတိမ့်နေလုံနေတော့တာဆ iam ခင်ဗျာလဲဟိုကလေးနေရာကိုရည်ရည်လိုက်ရှာနေရတော့သူ့ဇော်နဲ့သူ့ကိုမတိပြီမဲ့အခုတော့တိပြီသူပြောမလို့လုံမိလို့မှာပဲဥပြားကအောင်လီဆ iam ရဲ့ကျွန်တော်တမီဘလောက်လိမ်ပါတယ်ဘလောက်ချစ်စရာကောင်းနေဆိုတာဆ iam တိပါတယ်ဗျာဒီလိုကလေးမျိုးကဆ iam နဲ့ကျွန်တော်နဲ့ပေါင်းပြီးပြန်မွေးမှရမယ်ကလေးမျိုးပါဗျာတော်ရည်တမီလေးနောက်ဘဝရောက်မှဆ iam ပိုက်တယ်ပြန်ဝင်စားတော့ကွအဟိတမီလေးတော်ရည်ဆိုပြီးသူလဲဆ iam ရဲ့အကုန်းကိုမိပြီးငိုချလိုက်တယ်။ဂျာရောဆ iam လည်းတီးမခံနိုင်တော့ဟုတ်တယ်လေ။ကလေးတွေရေးတဲ့ခုံချလို့ဘာဖြစ်လို့ဖြစ်မှန်းမသိလို့စိုးရိမ်နေရတဲ့ဂျာတွေ။ဒါကြောင့်မျက်နှာမှမှန်နေပဲမစီမဆိုင်မိချလိုက်တယ်။ကဲရှင်တို့ညကျွန်မကိုတကယ်ချစ်လား။ဆ iam ရဲ့အမေကြောင့်မင်းအောင်လို့ခေါင်းထောင်သွားတယ်ပြီးတော့မျက်နှာလေးမဲ့ငိုချင်အောင်ဆောင်ပြီး
ချစ်တာဘောဆရာမရေဒိချစ်တာဘောဘလောက်ထိချစ်လဲဆိုပြောမပြတအောင်မှာပဲဆရာမရေဘလို့မိလိုက်တာဆရာမရေကျွန်တော်စိတ်ကူးရဲမှာခုလေးတွေခုံချသွားတဲ့ကလေးပြန်ဝင်စားလို့ဒီရွယ်တော်ပြန်ရနေပါပြီအဲ့ဒီလောက်ကိုချစ်တာဘောဆရာမရေသူတို့ညောင်ဖြစ်စကားကြားပြီးတာနဲ့ဆရာမမယောင်လုံးကိုဝေးကြည့်လိုက်တယ်ဒါဆိုရှင်တို့ညောင်လုံးကျမကိုတကယ်လက်ထပ်ချင်လားဆရာမစကားကြောင့်ညောင်လုံးမျက်လုံးများတောက်ပသွားတယ်ပုံကဝမ်းသာသွားတယ်ပုံဒါပေမဲ့ယုတ်တိရှိအောင်မျက်နှာချက်ချင်းပြောင်းအောင်ချလိုက်ပြီးတိမ်ငယ်တဲ့အတန်လေးနဲ့လက်ထပ်ချင်တာပေါ့ဆရာမရေဆရာမသာခွင့်ပြုမယ်ဆိုအခုတော့တက်သေးခေါ်ပြီးလက်ထပ်လိုက်ချင်ပါတယ်မှန်တမ်းပြောရရင်အတိတက်သေးတော့မလိုပါဘူးဆရာမရေဒီနေ့နားလည်မှုရှိရင်အခုတော့အကျဉ်းလည်းများဖြစ်လို့ရနေပြီပဲရှင်တို့ရဲ့ကလေးတွေကိုရောမေ့လို့ရမှာလားမယောက်သားနှစ်တချင်းချုံနဲ့မေ့လို့တော့ဘယ်ရမှာလဲဆရာမရေဟင်ဟင်ကလေးဆိုတာကိုစူးစမ်းရင်စူးစမ်းတယ်လို့ဒါတွေကအပရိကတွေပါသူတို့နှစ်ယောက်လည်းစကားကြောင့်ဆရာမခေါင်းတဆဆက်ညိတ်တယ်ပြီးမှအင်းဟုတ်ပြီလေရှင်တို့ညအောင်လုံးကျမကိုလက်ထပ်ချင်တယ်ဆိုတာသိရလို့ဝမ်းသာပါတယ်ရှင်ဟုတ်ကဲ့ကျွန်တော်လည်းဝမ်းသာပါတယ်ရှင်အဲ့လေဗျာဝမ်းသာလှပါပြီဆရာမရေဆရာမကမျက်လုံးတတောက်ကြီးနဲ့ငိုချင်ချောင်ဆောင်နေတဲ့ညအောင်လုံးကိုဝေးကြည့်လိုက်တယ်ပြီးမှအေးစိစိဆက်ပြောတယ်ဒါပေမဲ့ကျမကမြန်မာအမျိုးသမီးဖြစ်တဲ့အတွက်ညအောင်လုံးကိုလက်ထပ်လို့မရဘူးဒီတော့တယောက်ကိုပဲရွေးပြီးလက်ထပ်ရမယ်ဆရာမစကားကြောင့်နေရလို့ခေါင်းလေးထောင်ရင်တွေမောက်တက်လာပြီဒါဆိုကျွန်တော်ကိုပဲလက်ထပ်ပါဆရာမဆရာမကိုတင်းအောင်တင်းနဲ့ထားနိုင်တာဒီကဘာမှာကျွန်တော်တယောက်ပဲရှိတယ်တယောက်စကားကိုတယောက်အားကြမခံစွာဘယ်ဟုတ်မှလဲဆရာမရဲ့လူမအကျင့်သိခါကဘေးကြီးဆုံးဆရာမယူမယ်ဆိုရင်အကျင့်ကောင်းပြီးရုပ်ချော်တဲ့ကျွန်တော်ကိုပဲယူကျန်တဲ့လူမစင်စားနဲ့အောင်ပါမိင္ကများအကျင့်ကောင်းတယ်လေရုပ်ချော်တလေးနဲ့ရုပ်ကတော့တင်းလာမှာဘယ်ခွေမမစိတ်ဝင်စားတဲ့ခွေဝဲစားရုပ်မျိုးဟဲ့ကောင်မင်းကရောတင်းအောင်တင်းနဲ့ထားနိုင်နေဆိုရင်တော့ဘယ်လူငွေနဲ့ကြွေးချင်သေးလို့လဲနေရတာညီးစရာမရှိထမ်းကြည့်နေကြသေးတယ်ဒါကိုဆရာမကပဲကြားဝင်ပြီးတော့ကြပါတော့ရှင်ရှင်တို့နှစ်ယောက်တည်းကတယောက်နောက်မဆုံနိုင်ဘူးလားနေရလို့ရီမောက်တက်လာပြီးကျန်တဲ့လူဆိုကျွန်တော်ရှော့ချင်ရှော့မယ်ဒီကောင်းနေရတော့ကျွန်တော်မလျှော့နိုင်စရာမဘယ်လျှော့နိုင်မှာလဲငါကမှန်ကန်ကြီးဆိုတော့မင်းဘက်ကဈေးတင်ရမှာပေါ့ဟိကောင်မင်းကဘာမှန်ကန်နေလို့လဲပြာသူလာမှာတော့ဘယ်ကြောင့်မှမစိတ်ဝင်စားတယ်ကဲတော်ကြပါတော့ရှင်ကျမစိတ်ရှုပ်လာပြီဆရာမကဖြတ်တာပြန်တယ်ဒီမှနေရာလုံးကိုကြည့်ပြီးရှင်တို့နေရာလုံးလုံးဝမလျှော့နိုင်ဘောမလျှော့နိုင်လုံးဝမလျှော့နိုင်အေးဒါဆိုကျမမင်းအလိုလက်ထပ်လို့မဖြစ်ဘူးဟင်ဟင်ဒါဆိုဘယ်လိုမှလည်းဆရာမမင်းအလိုမျက်လုံးပြူကြီးနဲ့အလိုတကြီးမိတယ်ဒါကိုဆရာမကောင်းကင်ကိုမော်ချီလိုက်ပြီးကျမတို့ဒီဘွားအိမ်အောင်ပြုဖို့မဖြစ်နိုင်တော့ဘူးပေါ့ဟင်ဟာဆရာမရဲ့စကားကြောင့်မင်းအလိုတရားမျက်နှာတရားကြည့်ကြတယ်အဒီနောက်ဘွားရောက်မှပဲကျမတို့ပြန်ပြီးရွေးချယ်ကြတာပေါ့ဟင်ဘလို့ကျမတို့ကလေးနောက်လိုက်သွားရအောင်ခမညာဟင်ဆမိုင်းစကားကြောင့်မင်းအလိုအံ့အတင်းသွားကြတယ်ဒါကိုဆရာမကပဲဆက်ပြီးရှင်တို့နေရာကျမနဲ့အတူအသက်မဆုံးမှုလားဟင်အသက်ခမညာအသက်ဆုံးရမယ်အေးလေရှင်တို့နေရာကျမကိုချစ်တယ်ဆိုဟုတ်ချစ်ပါတယ်ဆရာမအဲ့ဒါတော့ညာတာမဟုတ်ပါဘူးဆရာမရေတကယ်ချစ်တဲ့ဆိုကျမနဲ့အတူအသက်စွန့်ရရမှာပေါ့ဆရာမရဲ့စကားကြောင့်မင်းအလိုခြေခံရမလို့ခေါင်းခံရမှုဖြစ်သွားတယ်။နောက်မင်းအလိုဆက်ပြီးပြီဖြစ်သွားပြီ။ဟုတ်လေအသက်မစွန့်မဲ့အိမ်တော်ပြုလို့ရတဲ့နည်းလမ်းများမရှိတော့ဘူးလားဆရာမရဲ့။ဟုတ်တာဆရာမရဲ့ဒီဘဝမှာနေမယ်ပြုရအောင်နော်။နော်လို့ဆိုပြီးဆက်ဖြစ်ဖြစ်နဲ့ကတ်ချွဲတယ်။ဒါကိုဆရာမကမင်းအလိုကိုမျက်နှာမမာနဲ့ကြည့်ပြီးတကယ်တမ်းကျတော့ရှင်တို့ကျမကိုတကယ်ချစ်တာမဟုတ်ဘူးအမျိုးသမီးတယောက်ကိုကြောက်ရရကြံ့ကျင်ကြတာပါတကယ်ချင်းကျမနဲ့အတူအသက်ဆုံးဖို့ရည်ရမှာပေါ့သူစကားကြောင့်မင်းအောင်လို့မျက်နှာပြန်မှန်သွားကြပြန်တယ်နောက်ဦးပြားကြီးကစပြီးစုံမှာလဲဆရာမနဲ့ဆိုအသက်မကဘူး
ငရေ၈ထပ်ထိအောင်သွားချင်ပါတယ်။ဥပြိုင်းစကားကြောင့်ဥချက်ပေါင်းမန်တင်နီဒီလိုကောင်မျိုးတော့အသက်ဆုံးဝင်ကျွန်တော်လူမျိုးစွမ်းကဘာလို့မဆုံးဝင်ရမှာလဲဆရာမ။ဒီကောင်နဲ့ပတ်သက်လာရင်လုံးဝအကြောမခံ။သေနာတရက်စုံပြီးသေပြစ်မယ်။သူတို့စကားကြတော့ဆရာမမထီတီပြုံးနေ။ပြီးတော့နေရာလုံးကြည့်ပြီးကောင်းပြီလေ။ရှင်တို့နေရာလုံးကျွန်မအတွက်တကယ်အသက်ဆုံးဝင်နေဆိုတာသိတော့ကျွန်မဝမ်းသာပါတယ်။တကယ်ဟုတ်မဟုတ်ကြည့်အောင်ဆိုပြီးဆရာမဒရာအဆုံးကိုချက်သွားတယ်။ခုနှစ်ယောက်ကလည်းဆရာမညီဘူး။ဆရာမပေတစ်ဖက်တစ်ချက်စီမှာရက်နေတယ်။ဆရာမကသူတို့နှစ်ယောက်ရဲ့လက်တစ်ဖက်စီကိုလှမ်းကင်တယ်။လေတွေကလည်းတဖြည်းဖြည်းတိုက်ခတ်နေတယ်။ဆရာမစပင်လေးဆိုလေတဲ့လွတ်နေတာတိတ်ကြီးကောင်းအူပင်ကင်းတဲ့သူ့မျက်နှာဝင်းဝင်းကလေးကဝိညာဉ်ဆန်နေတယ်။ကမ်းမောက်ကလူတွေကဒရာဘောမတက်ရဲပဲသူတို့ကိုပဲအံ့ဩတကြီးနဲ့ကြည့်နေကြတယ်။သူတို့ခလန်လန်ကကြည်နေတော့ရုပ်ရှင်ပိတ်ကားပေါ်ကြည်နေရတယ်လို့ပဲမှုန်ဝါနဲ့ခပ်ပပါလေးမြင်ရတယ်။တိရကလေးလွင့်လာပြီးဆ ्याम ကောင်းမှလာကတ်နေတယ်။ဆ ्याम ရဲ့မျက်နှာအူပင်ကင်းသလားဦးချက်ပေါင်းနဲ့ဦးပြားကြီးတို့မျက်နှာတွေမမှန်နာတွေနဲ့ခက်ထန်နေတယ်။ဆ ्याम ကသူတို့နှစ်ယောက်ရဲ့လက်တွေကိုခတ်တင်နေဆုပ်ကိုင်လိုက်တယ်။ကဲကျမတို့နောက်ဘဝမှာဆုံးကြရအောင်ဆ ्याम ရဲ့အတန်ကတူတူရေရေလေးဆ ्याम ကနေရာလုံးကိုပြုံးပြီးဝေ့ကြည့်လိုက်တယ်။အဲ့ဒီပြုံးမှနေရာလုံးအရေးပြောကုန်တယ်။တစ်နှစ်သုံးစုပြန်ပြီးခုံချလိုက်ရအောင်နော်။ဆ ्याम ရဲ့အတန်ပြောပြောလေးနေရာလုံးခေါင်းလည်းမညိဘူးခေါင်းလည်းမခါဘူး။လှပတဲ့ဆ ्याम မျက်နှာဝင်းဝင်းလေးကိုပဲငြိကြည့်နေကြတယ်။ဆ ्याम ရဲ့ခေါင်းပေါ်မှာတရွက်လေးတွေလွင့်ပြန်နေတယ်။ချလိုက်တာလေးလေးလေးတွေဆ ्याम ရဲ့ဆံရွယ်စားလေးတွေကိုခွေးယူနှမ်းဆိုင်လို့ချလိုက်တာတဲ့ဆ ्याम ရဲ့ဗန်းနူရောင်နှုတ်ခမ်းကထွက်လာတဲ့အတန်ညောင်းအားလုံးရှိကိုပြန်လှည့်ကြတယ်။နဲ့ဆ ्याम ရဲ့အတန်တူတူလေးသုံးယောက်လုံးတရားမျက်နှာပြန်ကြည့်ပြီးပြုံးကြတယ်။ဆ ्याम ကသူတို့နှစ်ယောက်ရဲ့လက်ကိုအရှိဘက်ကပ်ပြီးလက်လီကြောင်ပူလိုက်တယ်။ဟိုနှစ်ယောက်ရဲ့လက်တွေကိုပိုတင်းကြအောင်ဆုပ်ကန်လိုက်တယ်။သူတို့ရဲ့စိတ်ထဲမှာပိုအာရှိတဲ့အောင်ထင်ရတယ်။၃ဆိုရက်ရေတံနဲ့အတူသူတို့နှစ်ယောက်လက်တွဲရကြီးခုံချမိတယ်။ဟာ။ဟင်။နှစ်ယောက်လုံးလက်တွဲရကြီးနဲ့ကြောင်သွားတယ်။ရေတဲ့ပြုတ်ကျနေရဲ့တန်လန်တရာဘောကျန်နေတဲ့ဆ ्याम ကိုပြန်မော့ကြည့်ပြီးရက်ကန်ရက်ကန်နဲ့ဟာဆ ्याम လာလေဒီလူခုံချမယ်လေဆ ्याम ဟင်ဆ ्याम ကြံခဲ့ပြီခုံချလိုက်လေဆ ्याम ခုံချလိုက်ဆိုပြီးဘလုံးမထွေးအော်ရင်ရေထဲမှာတယောက်မျက်နှာတယောက်မြင်တော့အာအာတယောက်မျက်နှာတယောက်နေရာလုံးထိုင်ကကြောက်ရွံ့ကြအော်စံကြားတယ်ရေစီးကကျန်တော့ဒေါ်ယုံနဲ့ကူလို့မရဘူးကန္နာရောက်တော့လက်ပန်းကြကုန်ပြီအဲ့ဒီအချိန်မှာဖြတ်ကနေပေါ်လာတဲ့လက်ကလေးတစ်ဖက်ဦးချက်ပေါင်းမောကြည့်လိုက်တော့ဗျာကြီးသမီးတော်တာဦးဗျာကြီးကိုလက်ကမ်းပေးနေသူကချက်ပေါင်းသားထွန်နိုင်မာနကြီးပြီးလက်ကိုမဆွဲပဲနေလို့မဖြစ်နိုင်တော့ဒီလက်ကိုမှမဆွဲရင်ရန်လူချောင်းနဲ့တေးလူဖြစ်ပြီးနောက်လုံးကန်စားပေါ်ခြေပြေလက်ပြေထိုင်ဟိုက်နေကြတယ်နောက်မှတယောက်တစ်ယောက်ပြန်မြင်ပြီးဟိကောင်ဗျာကြီးမြင်းသမီးငါလက်ထဲမှာကွာငါလက်ထဲမှာမင်းကူတော့ဗာတနိုင်သေးလေဦးချက်ပေါင်းစကားကိုဦးပြားကြီးကလည်းဟာဟာတိတ်လေကုန်မနေနဲ့အောင်ကွာမင်းသားကလည်းငါစီမှာဘာလို့ချင်းလဲပြောစမ်းဟင်ဒါဆိုမင်းသမီးနဲ့ငါသားဒဲဒဲချင်းပြန်လဲမယ်မင်းလည်းငါသားကိုလက်ဖြားနေတော့မတို့နဲ့အောင်ပါမင်းသွေးပိုင်ဗျာကြီးတို့ကယုံလို့မတို့တာကွာမင်းသားငါသမီးသားမထီနဲ့ဖွေးမင်းသမီးကိုလာငါထိမှာ၊ကိုင်းပြောနေကြတယ်။ဘလို့ပြန်လဲမလဲဆိုတာသာပြော။နေရာလုံးအတန်တိတ်သွားကြတယ်။တန်ကြာမှဦးပြားကြီးက"အေးဒီမှာလေးရှိလားဟိကောင်း"အေးရှိတယ်မင်းမရော"အေးရှိတယ်။အဲဆိုငါသမီးကိုမင်းလေးပေါ်တင်ခတ်မင်းသားကိုလည်းငါလေးပေါ်တင်ခတ်မယ်။ရန်လူချောင်းရဲ့နေမည်သတ်မှတ်ထားတဲ့နေရာမှာဒါနဲ့သမီးချင်းလင်းမယ်။ကောင်းပြီ"မင်းကဂရီတီပါစေ။သိမ့်မကြလိုက်ဘူး။
ရန်လုံချောင်းရဲ့တစ်ဖက်တစ်ချက်စီမှာလီနစီမျက်နှာချင်းဆိုင်ထွက်လာတယ်။တစ်ဖက်လေပေါ်မှာဦးချက်ပေါင်းကတော်တာကိုတင်လာတယ်။တစ်ဖက်မှာကဦးပြိုင်ကထုံနိုင်ကိုတင်လာတယ်။လူလေးယောက်လုံးကရေတွေနဲ့ရွှဲနေတယ်။ဒါပေမဲ့သူတို့ကဒါကိုဂိမ်းမပြူအောင်ရှေ့ကလေးကသာဂယူဒီဇိုင်းလောက်ခတ်လာတယ်။ဒီလိုနဲ့ချောင်းလေးရဲ့အလဲမှာလီနစင်ကဲ့ရဲ့ဆုံကြတယ်။သူတို့နှစ်ယောက်လည်းမျက်နှာချင်းဆိုင်ပြန်ဆုံတယ်။ဂိုင်းခလီချင်းလည်းမယ်။မင်းသမီးကိုမင်းလေပေါ်ခေါ်တင်လိုက်ဦးချက်ဖောင်ရဲ့စကားဒါကိုဦးပြားကြီးကငါသမီးကိုအရင်လေကူခိုင်းလို့ဖြစ်မလားကွာမင်းသားကအရင်ခေါ်တင်လိုက်ဆိုပြီးပြန်ပြောတယ်ဦးချက်ဖောင်ကမျက်နှာရှုံးမဲလိုက်ပြီးမင်းသမီးကိုမင်းစိုးရင်တလို့ငါသာလဲငါစိုးရင်တာပဲရေတွေပြုတ်ကျသွားရင်ဘယ်နဲ့လုပ်မလဲအောင်မဆမရှိမှပြောတော့ကလေးဆိုတာကိုကြိုးစားရင်ကြိုးစားတယ်လို့ရတယ်ဆိုအခုမှဟုတ်လို့ဒီလိုလိုလုပ်နေနဲ့မင်းသားအမင်းပြန်ခေါ်ဦးပြိုင်စကားကြောင့်ချက်ပေါင်းရှူးရှာရှာဖြစ်သွားပြီးအိုးဒါစကားဖြစ်ပြောတာကွာမင်းသားဆရာမကိုရမယ်ဆိုရင်တော်တာလိုကလေးမျိုးအတွဲလိုက်ပြန်မွေးလို့ရတယ်ဆိုအတီးပြောခဲ့တာလေအဲ့ဒါကြောင့်ဟိုကမင်းကိုရေးတယ်ကန်ချခဲ့တာဖိတ်ကောင်ကန်ချခံရတဲ့လူချင်းချင်းအတူတူပဲဘာမှရှာရှိမနေနဲ့ကဲကလေးတွေအခုဘယ်လိုလဲမှလဲသူတို့စကားကိုထုံနိုင်ကြပဲကြားဝင်ပြီးခဲခဲဒါဆိုကလေးချင်းလဲဖို့စိတ်မချဘူးဆိုရင်လဲလူကြီးချင်းပဲလဲလိုက်ကြပါဖေးရဟုတ်ဘူးလားထုံနိုင်စကားကြောင့်နေရလို့ညင်သွားတယ်ဦးချက်ကောင်ကလူကြီးချင်းကဘယ်လိုလဲမှလဲအဖေဒီဘက်လေးလာလိုက်လीဒါဟိုဘက်လေးသွားလိုက်မယ်ထုံနိုင်စကားကိုနေရလို့ရောင်းလာတော့တယ်အေးအဲ့ဒါကောင်းတယ်အေးဒါမှန်တယ်ဒီလိုပဲဖြစ်ရမှာဆိုပြီးဦးချက်ကောင်ကဦးပြားကြီးလေးပေါ်ဖက်ကနေခုန်တက်လိုက်တယ်။ဒီတော့မှထွန်းနိုင်ကတော်ရတယောက်လည်းရှိတဲ့လေးပေါ်ကိုဖက်ကနေခုန်တက်လိုက်ပြီ။တော်ရလျှော်တဲ့ပြည်စမ်းဆိုပြီးလော်တဲ့ကိုယူတော်ရကိုတင်ပြီးလေးကိုလော်တော့တာဒီတော့မှခုနှစ်ယောက်လေးတစင်းပေါ်မှာမျက်နှာချင်းဆိုင်ဖြစ်နေပြီ။အာအာတဲမျက်နှာတယောက်ကြည့်ပြီးနေရာလုံးအလန့်နကြာထအောင်လေ။နောက်အန်အတင်းစွာတယောက်ကိုတယောက်ပြညုံထိုးပြီးဟိတ်ကောင်မင်းမင်းအေးငါငါအဲ့လေဟိကောင်မင်းဒီလီဘောဘလို့ရောက်နေတာလေအောင်ပါမင်းကပြောရတယ်ရှိသေးတယ်မင်းမဲငါလီဘောခုန်တက်လာပြီတော့ဘမလဲကွာငါသမီးဟိကောင်အဲ့ဒါငါမေးရမှာကွာဘမလဲငါသားဆိုပြီးတော်ရနဲ့ထွန်းနိုင်လှော်သွားတဲ့ခြေကိုကြည့်ပြီးဟာဟိုမှာပြေးပါဟာလိုက်လိုက်ဆိုပြီးနေရာလိုမျက်နှာချင်းဆိုင်အားကိုလော်ကြတယ်အားကညီတော့လေကဘယ်ကူမှမသွားဘူးထွန်နိုင်တို့လေကလေးသာတရွရွနဲ့ဝေးသွားပြီအဲ့ဒီတော့မှတယောက်မျက်နှာတယောက်ကြည့်ပြီးအာအာတယောက်မျက်နှာတယောက်ကြည့်ကလက်အောင်ချပြန်တယ်နောက်မှသတိရသွားပြီဟာခေကောင်ဒီလိုမျက်နှာချင်းဆိုင်လျှော်နေလို့ကတော့လေကဘယ်မှရောက်မှာမဟုတ်ဘူးမင်းဟုတ်ပဲလက်စံအောင်မှာဘာလို့လှက်ရမှာလဲမင်းပြောတိုင်းကလှက်ရမှာလားလှက်ရင်လှက်မင်းလှက်လိုက်စမ်းပါမလှဲ့ဘူးကွာမင်းကြောင့်ငါမသိတာမှတ်လို့ငါလှဲ့လိုက်ရင်မင်းငါနောက်ကျော်ကနေမဟုတ်တာစဉ်းစားနေမှာမဟုတ်လားဒီချမ်းမျိုးကငါလုလာတာယိုးနေပြီလှဲ့ချက်လှဲ့မင်းလှဲ့ဘာလို့လှဲ့ရမှာလဲကွာမင်းချင်းငါမသိတာမှတ်လို့ငါလှဲ့လိုက်တာနဲ့မင်းမကောင်းကြံတော့မယ်ဆိုတော့ငါသိတယ်မလှဲ့နိုင်မင်းလှဲ့မလှဲ့နိုင်ဘူးကွာအေးငါလည်းလှဲ့နိုင်ဘူးကွာအေးအဲ့ကောင်းတယ်ဒီတိုင်းလှော်ဆိုပြီးမြတ်တာတရားကိုတရားအရှုံးမပေးပဲမျက်နှာချင်းဆိုင်အာရပါရလျှော့နေကြတယ်။သူတို့လေကနေရောက်အာညီတော့ဘယ်ကူမှမသွားဘူး။ထွန်နိုင်တဲ့တော်ရာရဲ့ခလီကလေးသာသူတို့ခလီနဲ့ဝေ၍ဝေ၍နေလုံးကြီးကအနောက်ဘက်တောင်စွဲမှာနေနေပြီ။သူတို့နှစ်ယောက်ကတော့တရားကိုတရားအရှုံးမပေးပဲခလီကိုမျက်နှာချင်းဆိုင်လျှော့ခတ်နေတော့တရားကိုတရားအရှုံးမပေးခလီကလည်းလက်တယ်လက်တယ်နဲ့ဘယ်မှမရောက်သေး။အဲ့ဒီနေ့ကတပင်လာရွာမှာအစည်းအဝေးဆုံးမဲ့တင်နေ။ဘာလို့လဲဆိုတော့တပင်လာရွာရဲ့လူအဆုံရွာနေရွာဆက်သွယ်ထားတဲ့ရံမြူတရာကြီးပြီးလို့ဆံမလေးလဲမြို့ပြန်တဲ့နေလေ။ရံမြူတရာကိုလည်းထွန်နိုင်တဲ့တော်တော်တို့လင်းများနဲ့ဆံမတို့ဦးစီးပြီးကွန်ကရစ်တရာကြီးအဖြစ်ဆောက်လို့ပြီးစီးခဲ့ပြီပဲ။အဲ့ဒီတရာကြီးကိုပြီးစီးသည့်အထိဦးစီးဆောင်ရွက်ပေးခဲ့တဲ့ဆံမလေးကိုလည်းတရွာလုံးကကျေးဇူးတင်ကြတယ်။ဟုတ်တယ်လေဒီရာရှိတော့
တပင်းလာရွာလေးရဲ့ရောင်းဝယ်ဖောက်ကားမှုတွေနဲ့ပိုးစီရခဲ့ပြီမဟုတ်လားရွာရဲ့ယာယီတကြီးအဖြစ်ထွန်းနိုင်ကိုတောင်းပေးကြတယ်လေတကယ်တကြီးအစ်အမှန်ကတော့မွေးမမွေးသေးတာထွန်းနိုင်ရဲ့တော်တော်မွေးမဲ့ဒါကူမှနှစ်ဖက်ဖိုးများကတကြီးတောင်းပေးမယ်နောက်ပြီးအဲ့ဒီကလေးကိုပဲနင်းအောင်လို့နိုင်မခံရှုံးမပြီးပဲနမီတခုပေးထားတယ်ချက်ပြားတဲ့ထားတော့ဆံမပြန်တော့အလိုမြေလေးစမ်းစမ်းနဲ့နှုတ်ဆက်ကြတယ်အရှိဆုံးကမြေတဝိုင်းနဲ့ကတော့ဥချက်ပေါင်းနဲ့ဥပြားကြီးတို့ပေါ့သိတယ်မဟုတ်လားသူတို့ကအကယ်ဆုံးလေဆံမဆံမရင်တကယ်ပြန်တော့မှလာရင်ဟောရီချက်ပေါင်းနဲ့တပင်လာရွာကိုထားခဲ့ပြီးသွားတော့မှလာဗျာကျွန်တော်အစိမ့်မကောင်းလိုက်တာအဲ့ဒါကျွန်တော်ပြောရမယ့်စကားပါဆံမရင်ဒီလိုကောင်မျိုးနဲ့ဒီစကားကျွဲသူကြီးနဲ့ဘလဲပတိလူဘလို့မှလမိုင်းမကပ်ဘူးများတကယ်စိတ်မကောင်းဖြစ်ရတာဟောဒီကဗျာကြီးပါဟောဒီကဆံမရဲ့ဗျာကြီးရဲ့ပါဘောဒီလိုချိန်မျိုးမှာဟန်ဆောင်ကောင်းတဲ့ကျောင်းသူတော်ဖျားတကအနာမှရှိနေသေးတယ်ဆံမရဲ့သူမို့သူပါဇက်ပုတ်ကြီးနဲ့မဟုတ်မဟုတ်တူပြောထွက်သေးတယ်ကျွန်တော်မှတော့ဆံမမျိုးပြောင်းမယ်ဆိုလို့ကြိုးပြီးလွန်လိုက်ရတာကျွန်တော်မြင်ကြောင်းဟောဒီတပင်လာရွာကဗမ်းမင်တွေအားလုံးစိတ်လန်းနေတာပါအဲ့ဒါမြေကြောင့်မဟုတ်ပါဘူးဒီကောင်တော်ထဲမှာရှက်ပတ်ပြီးရှုပေါက်ခဲလို့စိန်နှန်းတာပါဟေ့ကောင်မင်းလွန်လာပြီနော်ကော်ဖီနဲ့ကိုလူများစကားဝင်မရှုပ်နဲ့ငါရှုပ်တာမဟုတ်ဘူးကငါပြောမယ့်စကားတွေမင်းဝင်ပြောနေလို့ဖြတ်ပြောတာအေးလေပြောချင်းကိုဘသားကိုစာအုပ်ဖတ်ပြီးစကလုံးရွေးလေခုဟာမြောက်သားညှိနေကြပြန်ပြီဒါကိုဆရာမကပဲပြုံးပြီးဒေတော်ကြပါတော့ရှင်တော်ကြပါတော့ရှင်တို့နေရာကဘရောမတက်မှာမဟုတ်ဘူး။ဟော၊ကားလည်းထွက်တော့မယ်နဲ့တူတယ်။ကျမကိုတော့ခင်ပြပါဦး။တကယ်သွားတော့မှလားဆရာမ။ကျွန်တော်တို့စီပြန်မလာတော့ဘူးလားယင်။ဆရာမဟာတပင်းလာရဲ့မိရှုတိုင်းမှာဆရာမရဲ့။လာလေပါအောင်ဆရာမရဲ့။ဒီတစ်ခါလာလေရင်အပြီးလာတယ်နော်။ဆရာမသာတပင်းလာရဲ့နှက်ပြူမှာပါဆရာမရဲ့ဆိုပြီးပြောသေးတယ်။ဒီတော့မှဆရာမကဟုတ်ကဲ့ကျမလာလေပါမယ်။ဒါမဲ့အခုတော့မဟုတ်ဘူး။ဆရာမရဲ့စကားကိုနေရာလုံးကမျိုးလုံးတွေရောင်တောက်ပြီးအလိုတကြီးနဲ့ဘယ်တော့လဲဆရာမဘယ်တော့လဲသိမကြမဟုတ်လားဆရာမကပြုံးလိုက်တယ်သိမကြပါဘူးကျမမျိုးမှာကျမချစ်သူနဲ့လက်ထပ်ပြီးတဲ့အခါနေရာလုံးကလည်းမှာပါအမ်ဒီနေရာလုံးချက်တင်သေးသွားတယ်ဦးချက်ပေါင်းဆိုချက်ကောင်ထိသွားလို့ချက်တင်သေးုံနဲ့မကဘူးဖောင်းနေတဲ့ချက်ပါပိန်ပြီးပြတော့တလားပဲဦးပြားကြီးလည်းဘာထူးမှလဲငါပြားနေတဲ့မျက်ခွက်ကြီးကမုံပြားတက်လဲလို့ခွက်ပြီးတော့ပြက်သွားတာ။နောက်ကြောင်တော်နဲ့တယောက်မျက်နှာတယောက်ကြည့်တာလန့်ပြီးအားကနေအော်ကြတယ်ဟုတ်တယ်လေ။သူတို့တယောက်မျက်နှာတယောက်ကြည့်ပြီးလန့်နေကြတာ။အဲ့တော့မှဆ iam က"ကဲမောင်ထွန်းတို့တမီတော်တာတို့ဆ iam ပြန်တော့မယ်။မင်းအောင်လည်းလာလေကြအောင်။ဟုတ်ကဲ့ဆ iam ကျွန်တော်တို့ဘွဲယူရင်မြို့ကိုလာခဲ့ရအောင်မှာစိတ်ချပါဆ iam ရဲ့ကျမတို့လာခဲ့ပါအောင်မယ်။ဆ iam ကျေစုလည်းတသက်လုံးမမေ့ပါဘူး။"မဟုတ်တာကွယ်ဆ iam ကမင်းတို့ကိုကျေးဇူးတင်ရမှာပါကဲကဲဆ iam တော်တော်မယ်ကွယ်ဆိုပြီးခုနှစ်ယောက်ပဲလှက်လို့ဦးချက်ပေါင်းနဲ့ဦးပြာကြီးကျမပြန်လိုက်အောင်မယ်ဆိုပြီးနှုတ်ဆက်တယ်ခုနှစ်ယောက်စီကဘာစကားတမ်းမှမကြောက်ဘူးပါဇက်လေးဟာပြီးကြောင်နေတယ်ခဏနေတော့ဆ iam ကိုတင်ဆောင်သွားတဲ့ကားလေးသူတို့ရွာကနေရွရွဝေးกว่าသွားတယ်တရွာလုံးကဆ iam လေးရဲ့ကားမြင်ကွင်းကပြက်ကွယ်သွားသည့်အထိလက်ပြကြတယ်လက်မပြနိုင်ဘူးနေရောက်ကတော့လေစာကြိုးစားလေးရဲ့အကြည့်တော့အဆုံးထိနားဆင်ပေးခဲ့လို့အရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ခဲ့ပေးကြပါအောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်